တရားနာပိတဲ့များနဲ့တကွာစေကြဝဠာနဲ့လည်းမှရှိကြတဲ့လူနဲ့မြန်မာတတော်အားလုံးကိုရောစိတ်ပါကျမ်းမှချမ်းသာကြပါစေလို့နှုတ်ခွန်းဆက်မေတ္တာပို့သရင်ဒီနေ့2019ခုနှစ်ဧပြီလ4ရက်ရန်ကုန်မြို့ရွှေကုန်းစီရွေမြကြီးရဲ့ခြေတော်ရင်ပြည်သူ့အင်ရင်ပြည်သူ့ဥယင်ဓမ္မသဘင်မန္တလေးပြည်သူ့မြန်မာနိုင်ပြည်သူ့တမန္တမြန်မာနိုင်ငံတော်သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကကြီးမှုကျင်းပါတယ်နေပြည်တော်ဒက္ခိဏသီရိမြို့နယ်ရာဇသင်္ဃဟလန်ကံကောမန်ဝိုင်းအဝိုင်းအနီရောင်မြင်ကုန်းတော်၌ထာဝရရင်ဉာဏ်ဤစီရီတော်တည်ထားကိုွယ်ခြင်းအထိတ်မှန်ထာဝရရင်ဉာဏ်ဤစီရီတော်မှာကိဝတ်စံပေတော်မူမယ်ဗုဒ္ဓရုပ်ဘတော်နှစ်ဆုနှင့်တကွာရွှေတိတော်ငက်မြနာတော်စေဘူးတော်တို့ကိုရွှေကုန်းစီရီတော်မြတ်ကြီးရဲ့ဆံတော်ရိပ်ဓာတ်တော်ရိပ်မေတ္တာရိပ်ဓမ္မရိပ်မှာခိုးလုံပူဇော်ခြင်းအထိတ်မှန်ဓမ္မဒါနတရားအလှအမတ္တဒါနအမြဲနိဗ္ဗာန်အလှထာဝရဉာဏ်ကြီးဤဓမ္မသဘင်မှာမေတ္တာလွန်မှငြိမ်းချမ်းမယ်လို့မြည်ပေးထားတဲ့တရားတို့နဲ့ဓမ္မဒါနတရားလှပေးလို့မှဖြစ်ပါတယ်တရားလှရှင်နေတဲ့တရားလှမပေးလို့ခင်တရားလှခံပုဂ္ဂိုလ်များအနေနဲ့တရားလှမခံယူခင်တရားပိုင်ရှင်ဖြစ်တော်မူတဲ့သဗ္ဗညုမြတ်စွာဘုရားရှင်ကိုထိုဘုရားရှင်ရဲ့အရဟံဂုဏ်တော်ပွားများခြင်းဖြင့်ရှိဦးစွာအရှိခိုးပူဇော်ကြရအောင်အလုံးမဲ့လည်းဝိရှင်းပြီးတော့လိုက်ဆိုကြပါအရဟံဂုဏ်ရည်အတိပဲ၃မျိုး၁မျိုးကိုတစ်ခေါက်စီတိုင်ပေးပါမယ်ဥစဉ်တစ်ခေါက်တိုင်ပေးပြီးတိုင်း၃ခေါက်ညီညီညာညာပွားများကြပါမယ်အရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအရဟံစိတ်ကိုရာရနိုင်ပင်မကောင်းမှုကိုပြုတော်မူသောမြတ်စွာဘုရားအရဟံပူဇော်သူကိုခံယူတော်မူထိုက်သောမြတ်စွာဘုရားသောဗျာရှင်ရဲ့အရဟံဂုဏ်တော်ပွားများပူဇော်ပြီးဖြစ်တဲ့အတွက်လက်ဥချီထားတာလေးချထားပြီးတော့မေလုံးလေးတွေမိတ်မထားပဲဖွင့်ထားပြီးတော့ထိုင်နေရပုဂ္ဂိုလ်လေးပုံစံတစ်မျိုးညောင်းရင်ပုံစံတစ်မျိုးပြောင်းပြီးတော့တက်တာတဲ့ဣရိယာပုနဲ့ချမ်းသာစွာတရားနာယူနိုင်ကြပါပြီဒီနေ့ဟောမယ့်တရားကောင်းစဉ်ကဘာလဲလဲမေတ္တာလွှမ်းမှငြိမ်းချမ်းမယ်ငြိမ်းချမ်းတဲ့လူဖွဲ့စည်းတစ်ခုဖြစ်ဖို့အတွက်အဲ့ဒီလူဖွဲ့စည်းမှာပါဝင်တဲ့လူတယောက်ချင်းတယောက်ချင်းရဲ့စိတ်မှာမေတ္တာလွှမ်းနေဖို့လိုအပ်ပါတယ်မိတ်ဆွေဖြစ်တဲ့လူနှစ်ယောက်ပေါင်းသင်းဆက်ဆံနေကြတယ်ဆိုရင်လည်းပဲအဲ့ဒီလူနှစ်ယောက်ဟာလူအဖွဲ့စည်းတစ်ခုပါပဲလူနှစ်ယောက်ကနေစပြီးတော့မိသားစုလို့ဆွေမျိုးစုလို့ရက်ွက်ကြီးရွာတို့မြို့နယ်ပြည်နယ်တို့နိုင်ငံတို့ကမ္ဘာတို့စသဖြင့်ဖြင့်လူဖွဲ့စည်းအကြီးအသေးသာကောင်းမယ်အားလုံးဟာလူဖွဲ့စည်းတွေကြီးပဲတယောက်တည်းနေတယ်ဆိုရင်တော့မှကိုယ်ပမာညမမမြင်ရတဲ့နတ်ဒီပြိတာတွေတရိစ္ဆာန်တွေစသဖြင့်ဟောတရိစ္ဆာန်ကတော့မြင်ရတာပေါ့လေတရိစ္ဆာန်တွေရှိမှမမြင်တဲ့နတ်ဒီပြိတာတွေရှိကြတာပဲအဲ့တော့လူဖွဲ့စည်းလို့ပြောတော့လူလိုပဲပြောမှာပေါ့လူဆိုတာတူတယောက်တည်းတီးကြရက်တီလို့ရတာမဟုတ်တဲ့အတွက်အများနဲ့ပေါင်းသင်းဆက်ဆံပြီးတော့နေကြရတယ်အဲ့ဒီအခါမှာလူဖွဲ့စည်းဆိုတာဖြစ်ပေါ်လာတယ်လူတယောက်ချင်းလူတယောက်ချင်းရဲ့စိတ်မှာမေတ္တာဓာတ်တွေလွှမ်းနေမှသာအဲဒီလူတယောက်ချင်းတယောက်ချင်းနဲ့ပေါင်းဆက်ဖွဲ့စည်းထားတဲ့လူဖွဲ့စည်းဟာငြိမ်းချမ်းပါလေမေတ္တာလွှမ်းမှငြိမ်းချမ်းမယ်မေတ္တာလွှမ်းမှလို့ပြောလိုက်တော့မေတ္တာလို့ပြောလိုက်တဲ့နေ့ဒီပိုင်းနဲ့တတဝါအာလုံးချမ်းမှချမ်းသာရပါစေလို့မေတ္တာပို့တဲ့မေတ္တာတွေလွှမ်းနေရမှာလားလို့အဲဒီပို့တဲ့မေတ္တာတွေလွှမ်းနေရမယ်လို့ပဲတွေးမိတတ်ကြတာများတယ်
မေတ္တာလွှမ်းမယဉ်ရမ်းမေကျမ်းမှာချမ်းသာကြပါစေလို့ပို့တာတဲ့မေတ္တာတည်းလွှမ်းဒီမှာယဉ်ရမ်းမေလို့ဒီလိုအသိပေယူဆကြလိမ့်မယ်မေတ္တာကပို့မေတ္တာရင်ပြီးမေတ္တာရင်လို့နှမျိုးရှိပါတယ်တတဝါအလုံးကျမ်းမှာချမ်းသာကြပါစေလို့မေတ္တာပို့တာကပို့မေတ္တာမကျမ်းမှာမချမ်းသာသေးတဲ့ဒီကိုကျမ်းမှာချမ်းသာအောင်တကယ်လည်းဒီကိုကြီးဆောင်ရှောက်တာကျမ်းမှာချမ်းသာပြီးတာပို့ကိုတတဝါတွေကိုလည်းပဲ ကျမ်းမှာတဲ့ကျမ်းမှာချမ်းသာတဲ့ချမ်းသာအောင်တကယ်လက်ပြီးကိုကြီးဆောင်ရှောက်တာကိုကြတော့ပြီးမေတ္တာလို့ခေါ်ပါတယ်မေတ္တာပို့ခြင်းဆိုရင်ပို့မေတ္တာတစ်ခုတည်းလွှမ်းယူနေလူဖွဲ့စည်းကြီးမရင်ချမ်းနိုင်ပါဘူးကိုတိလိုက်အောင်လှုပ်ထိပ်ပဆိုင်ရောက်ကိုနဲ့နှုတ်နဲ့သူတော်ဘာကြီးလိုချက်ကိုတကယ်လက်ပြီးဖြည့်ဆည်းပေးတယ်ပြီးမေတ္တာမှာလွှမ်းမှာလူဖွဲ့စည်းငြိမ်းချမ်းနိုင်ပ
တချို့ကိစ္စတွေကိစ္စတွေမှာကြတော့မေတ္တာပို့ယုံတသက်နဲ့ပဲလူဖွဲ့စည်းကိုပဝင်းခြင်းရင်းညံသွားတာမျိုးရှိတယ်ဒါအားလုံးလည်းသိကြပြီလားပဲဒီတယဟန်တော်900တော်ရမှာသွားပြီးတော့တရားထုတ်ကြတယ်နေ့ဒီကကြောက်လန့်ဘွေရအာယုမျိုးမျိုးနဲ့နှောင့်ရှက်ကြတယ်ရဟန်းတော်တွေတရားထုတ်လို့ဘယ်တော့မှမရကြတော့ဘူးနောက်တော့မြတ်စွာဘုရားစီကြောင့်မြတ်စွာဘုရားကနိလန်ပြလိုက်တဲ့အတွက်မေတ္တာတို့ယူပြီးတော့မေတ္တာဘာဝနာပွားများကြတယ်မေတ္တာပို့ကြတာပေါ့ပို့မေတ္တာလေးနဲ့မေတ္တာလေးပို့လိုက်တဲ့တပိုင်းနဲ့လက်ဒီစိတ်ဒီစိတ်တိုင်းပြောင်းလဲသွားပြီးတော့အရင်လိုမနှောင့်ရှက်ကြတော့ပဲနဲ့ကုညီဆောင်ရှောက်ကြတယ်မေတ္တာပို့ယုံတဲ့တဲ့နဲ့ပို့မေတ္တာလို့ခေါ်တဲ့မေတ္တာတက်ကလေးလွှမ်းသွားယုံတဲ့တဲ့နဲ့ပဝင်းခြင်းငြိမ်းချမ်းသွားတယ်ပဝင်းခြင်းမှာရှိတဲ့တသိပုဂ္ဂိုလ်တော်ဘာတွေငြိမ်းချမ်းသွားတယ်ဒါအလုံးလေးဒီပိတာဝိနာခမတိဒီကိုခင်မှာဆိုရင်လည်းပဲအဲ့ဒီအချိန်မှကမေတ္တာကမ္မထံကိုအဓိကစီးချမ်းတဲ့ပုဂ္ဂိုလ်မေတ္တာကမ္မထံကိုအချိန်ခံပြုတ်ပြီးတော့ပဲရဟန္တာဖြစ်ခဲ့တဲ့ပုဂ္ဂိုလ်ပဲအဲ့ဒီအချိန်မှကလိလတဲ့တိန်တရောပြီးတရောပြီးတရောပြောင်းပြောင်းပြီးတော့တရင်သုံးနေတခါတော့လိလပြီးလို့နောက်တရောပြောင်းမယ်ကျန်တဲ့အချိန်မှတသမီးကလာတောင်းမှန်းလာလीတခြားတော့ကိုမပြောင်းဘူးဘာကြောင့်လဲဆိုတော့ဒီတော်ထဲမှာရှိတဲ့နတ်တွေဟာအရင်ကတယောက်နဲ့တယောက်ဆင်းလိုက်ဆိုးလိုက်ကျင်းလိုက်မောင်းလိုက်ကျဲလိုက်နဲ့လိုက်ရန်ဖြစ်လိုက်နဲ့အမြဲတမ်းငင်းချမ်းနေလို့ကိုမရှိဘူးဒီတော့မှရှိတဲ့တက်တွေဟာအမြဲတမ်းရန်ဖြစ်ပြီးတော့ဒီတော့ဟာငင်းချမ်းရေးစိတ်သုံးနေခဲ့တယ်ပူလောင်နေခဲ့တယ်အရှင်မြတ်အရှင်ဖျားရောက်လာတဲ့အချိန်ကစပြီးတော့အရှင်ဖျားရဲ့မေတ္တာတက်ကြောင့်ဒီတော့မှငကူကမတည့်တဲ့တက်တွေအကုန်လုံးတည့်ကုန်ကြတယ်တယောက်တည်းကမေတ္တာသက်ဝင်ချစ်ခင်ပြီးတော့စီလုံးညီညွတ်သွားကြတယ်ငင်းချမ်းသွားကြတယ်အရှင်ဖျားဒီတော့ဒီကြောင့်မှတရင်သုံးနေရင်ဒီတော့ဒီကြောင့်ပဝင်းခြင်းတစ်ခွန်းလုံးဟာငင်းချမ်းရပါတယ်ငင်းချမ်းရရပါတယ်ဗျာဒါကြောင့်တခြားတော့တခြားကြောင့်ကိုမပြောင်းပါနဲ့လို့ရှောက်ထားခဲ့တယ်အဲ့ဒီတိုင်းပဲအရှင်မြတ်ကလည်းပဲလ ీల ကခန်းဒီလ ీల ပြင်းနေပြန်လာကိုလို့အဲ့ဒီတော့မှပဲတစ်လုံးတရင်သုံးလိုက်ရတယ်လीမေတ္တာပို့ယုံတသက်နဲ့ကိုပဲကိုပဝင်ခြင်းမှရှိတဲ့မမြင်ရတဲ့နတ်တွေတရားနဲ့တရားချစ်ခင်ညီညွတ်သွားကြပြီးတော့ငြိမ်းချမ်းသွားတယ်ဒါကတော့ပို့မေတ္တာတသက်နဲ့ပဲပဝင်ရင်အဖွဲ့စည်းတက်ရှိအဖွဲ့စည်းပေါ်လေကိုတိတဲ့လူကြီးကမဟုတ်တော့တက်ရှိအဖွဲ့စည်းလို့ပဲပြောအောင်ပါပဝင်ရင်တက်ရှိအဖွဲ့စည်းငြိမ်းချမ်းသွားတယ်ဤသို့ရောဒီဝိဝိစရံခရီးတက်တော်ဘုရားရှိစံလုံးကလည်းဒီလိုပါပဲဆရာတော်ရဲ့အကြောင်းမြင်မဲ့ယွာမှာယွာလန်းထဲမှာနွားနှကောင်ခွေနေရတယ်ဒီကောင်နဲ့လည်းကောင်ဒေါသနဲ့တဲကြီးမဲကြီးခွေရတာသူထက်တန်ယူပြီးဖြစ်ပြန်လာရင်ကျွန်တော်တို့ရေယူစီတိုင်းရာလေးနဲ့ရအောင်ပေါ့ဒီကောင်ကနိုင်တယ်ဆိုတော့ဒီကောင်ကထွက်ပြေးထွက်ပြေးတဲ့ဒီကောင်ကထားတလေပြန်နိုင်ရနောက်ဒီကောင်ကထွက်ပြေးတဲ့နောင်းနှကောင်ပြန်လာခွေရင်းနဲ့နာတော့နဲ့ခါကျတော့ထွက်ထွက်ပြေးကြတာပြင်းပြင်းပြင်းနဲ့ယွာတဲ့ကနေယွာလန်းတစ်ချောင်းပြင်းပြင်းပြင်းနဲ့နောက်ဆုံးတော့ဆရာတော်ဖျားကြီးရဲ့ကျောင်းဝင်းနဲ့ရောက်လာတယ်ဝိဝိဆရာဖျားကြီးကျောင်းဝင်းနဲ့လည်းရောက်ပြီးတော့နောင်းနှကောင်ကလုံးဝမခွေကြတော့ဘဲနဲ့တယောက်ရဲ့မျက်နှာကိုတယောက်ကရှာလေးနဲ့ရက်ပြီးနေရတယ်ဒီအိမ်ထဲမှာကိုပွင့်လိုက်လို့ကိုချိုးချောင်းဆက်သွားတဲ့ထိုင်ရရှာလေးနဲ့ရက်ပြီးထွက်လေတဲ့သူကြီးကြီးရှာလေးနဲ့ရက်ပြီးနောင်နှကောင်ငြိမ်းချမ်းရရသွားကြတယ်ကြီးစရချင်းဝင်ဝိဆရံခဲရဲ့မေတ္တာတက်ဆရာဘရဲ့တပည့်ယဟန်သာမဏေရဲ့မေတ္တာတက်ယောဂီကရောစီရဲ့မေတ္တာတက်ဒီကြောင့်လည်းကိုလာရောက်ပြီးတော့ကုသကောင်ကိုပြုကြတယ်မြေကောင်သာဂျိုးကောင်တို့ရဲ့မေတ္တာတက်ဒီပဝင်းရမှာလွှမ်းနေတဲ့အတွက်ကြောင့်မလို့ဒီမေတ္တာတက်လွှမ်းတဲ့ဝိညာဉ်ကိုရောက်လာတဲ့တရိษံနေတောင်မှပဲငြိမ်းချမ်းရရသွားကြတယ်။ကြောင်းပြန်ပါမှာတော့ဒေါသလည်းကြီးနေတယောက်နဲ့တယောက်ရန်ဆောင်ရန်ဆောင်နေမကောက်ဘူးလေ။နာကျင်အောင်ခွင့်ပြရတာပဲခွင့်ပြရတာပဲ။ဒီကြောင်းဝင်နေလေကြတော့မေတ္တာတက်နေထိတွေ့လိုက်တဲ့အတွက်ကြောင့်ရန်မချစ်ကြတော့ဘဲနဲ့တယောက်ပေါ်ကနာကျင်အောင်မလုပ်ကြတော့ဘဲနဲ့ချစ်ခင်တဲ့မေတ္တာတက်ဒီဆက်သွားကြတယ်။မေတ္တာတက်တွေ့ရန်မချစ်အောင်တက်တယ်မကောက်တော့ဘူး။ကဲငါမင်းကိုခုနဒေါသကြီးနဲ့လိုက်ဝင်ပြီလားခုနပါကွာလို့အပြန်အတန်းမှနေသလိုတရားနဲ့တရားနဲ့ကျင်းဆိုင်ပြီးတော့တရားမင်းလာတရားရှာလိနေရက်ပြေးရကိုကြောင့်ထွက်တဲ့သူတွေရှာလိနေရက်ပြေးနေကြတယ်ဒါကတော့
မေတ္တာလွှမ်းမယဉ်ကျေးမယ်ဆိုတဲ့ပုမေတ္တာလို့ခေါ်တဲ့မေတ္တာတက်ကလေးလွှမ်းယူနေပေပတ်ဝန်းကျင်ယဉ်ကျေးသွားတယ်လူဖွဲ့စည်းယဉ်ကျေးသွားတယ်တက်ရှိအဖွဲ့စည်းယဉ်ကျေးသွားတယ်ဒါလူတွေနေတဲ့နေရာမှာလူဖွဲ့စည်းလို့ပြောတာပါကိုပတ်ဝန်းကျင်မှာမမြင်တဲ့နတ်ဒီကျိတ်တာတွေနဂါးတွေဂလုံးတွေဂုံမှန်ရက်ခါစရိယာချင်းမမြင်တဲ့တက်ရှိပုဂ္ဂိုလ်တော်တွေအများကြီးရှိတာပဲနေရာတိုင်းမှာရှိတာပဲအဲ့တော့မိတ္တာကျေနပ်ပို့တော့နေမယ်ဆိုရင်ကိုပဝင်းရေကိုအေးထက်တည်ဖြန့်နေတာဖြစ်တဲ့အတွက်ကြောင့်ပဝင်းရေမှာရှိတဲ့သက်ရှိတဲ့ပဲကြီးအာလုံးကြီးချမ်းရတယ်သက်ရှိတဲ့ပဲကြီးလူကြတော့တပ်မရပါဆိုင်လေးချင်းနေဦးမယ်နော်တပ်ပဲလည်းမိတ္တာကျက်ကိုခံယူတတ်ပါလေအဲ့တော့မိတ္တာကျက်လွှမ်းတဲ့ပဝင်းရေမှာရှင်သန်ရတဲ့သက်ပင်နဲ့မိတ္တာကျက်မလွှမ်းတဲ့ပဝင်းရေမှာရှင်သန်တဲ့သက်ပင်လုံးဝကွာခြားပါလေမိတ္တာကျက်ကလွှမ်းတဲ့ပဝင်းရေမှာရှင်သန်တဲ့သက်ပင်ဆိုရင်ဒါပြပြချင်းကြီးရှင်သန်ခွင့်ရလို့အပင်လည်းပဲရှင်သန်ကြီးထွားတယ်ရွက်ဒီခတိဝဝေဆာဆာကွင့်နေသည့်ဒီဝဝေဆာဆာပေါ့မေတ္တာလွှမ်းမှာညီချမ်းပဲမေတ္တာဆိုရင်ဒီမှာပို့မေတ္တာလည်းလွှမ်းရပါမယ်ပေးမေတ္တာလည်းလွှမ်းရမယ်အဲ့တော့မေတ္တာပို့ခြင်းကလည်းအမှန်တန်ရည်ကြည်ပါတယ်တွေးကြည့်လိုက်လို့ဆိုရင်မေတ္တာပို့တယ်ဆိုတဲ့ကိစ္စဟာအမှန်တန်အဝတ်စရာကောင်းတဲ့ကိစ္စပဲပို့လို့ဘုံလို့ခနဲ့လူပြောက်ကိုအာရုံပြုပြီးတော့လူပြောက်ကိုတည်ရပြီးတော့ဘယ်သူပဲဝါကျမ်းမှန်ချမ်းသာပါစေဒီပြည်ကြည်လူလည်းနဲ့စဉ်းစားကြည့်ပါဘယ်သူပဲဝိုင်းတမချမ်းသာပါစီလို့မိတ္တာပို့တယ်တခွန်နဲ့ကြမ်းမချမ်းသာပါစီတခွန်နဲ့ဆိုတော့30ကလန်းတော့ကြာတာပဲထပ်ကတည်းကပို့ရင်10စက္ကန့်15စက္ကန့်စသည်ပေါ့ကိုလုံးမဲ့အလုပ်ကိုမလုပ်ခွင့်နဲ့သူများကိုတတိယနဲ့ကောင်းကျိုးရပါစီအဆင်ပြေပါစီချမ်းသာပါစီဆိုတဲ့သဘောစိတ်ချမ်းသာပါစီကိုချမ်းသာပါစီဆိုတဲ့သူတို့ကကောင်းကျိုးရဖို့အတွက်ကိုအချိန်ကုန်ခံပြီးတော့ကိုယ့်အလုပ်ပြက်ခံပြီးတော့ဆူတောင်းမနေရဲဆိုတာအမှန်တန်အောင်စရာကောင်းတဲ့လူပဲတုံတန်လူပဲလုပ်နိုင်ပါမလဲအမှန်တမ်းစိတ်တွေစိတ်ထားကြီးညက်တဲ့ပုဂ္ဂိုလ်တွေကလုပ်နိုင်တဲ့လူပဲအဲကြောင့်မေတ္တာပို့တယ်လို့ဟာကြီးညက်တဲ့လူအဲကြောင့်သူတော်ဘာကိုမေတ္တာပို့ပြီးတော့တဏှာကြီးကိုမေတ္တာပို့ပြီးတော့နေလာလူပဲတက်ဆတ်တဲ့ရှင်ကမေတ္တာတို့မှာဇမဝိဟာရကြီးညက်တဲ့နေခြင်းညက်သောနေခြင်းလို့ပြောတာမေတ္တာပို့တဲ့ဆမတော်30စက္ကန့်တော့နေလို့ရတာ10စက္ကန့်နဲ့ဘယ်လိုမှပို့လို့မရပါဘူးအဲတော့3-5စက္ကန့်ကိုတော်မယ်လို့ခဏဘေးဖယ်ထားပြီးတော့ဆုံးပြဖို့သုံးဖို့လည်းတဏှာအာရုံကိုပေါ့သုံးဖို့လည်းကိုပို့ခြင်းနဲ့အစုအဖွဲ့တွေကိုမေတ္တာပို့တာရဲ့အလုပ်ဟာအမြဲတမ်းလည်းအံ့ဩစရာကောင်းနေကိုနေလည်းဘာမှမဆိုင်တဲ့ကိစ္စကိုသူတို့ဘာရဲ့အကျိုးကိစ္စကိုသူတို့ဘာရဲ့အကျိုးစွာပြည့်စုံအောင်လို့တောင်းတနေတဲ့စိတ်ကလေးဖြစ်နေရတယ်ဆိုတာအမြဲတမ်းမြင့်မြတ်တဲ့စိတ်ဓာတ်ပဲမြင့်မြတ်လောကကြီးရဲ့ဉာဏ်ကိုပဲဒီမေတ္တာတတ်ဟာအဟိတ္တအငြင်းတတ်ပဲအဲ့ဒါမေတ္တာပို့တာနေမယ်ဆိုရင်တိကျဘောင်းကတော့ကိုယ့်ရဲ့စိတ်ကလေးကိုယ်ရဲ့ဘာဝဉာဏ်မှာလည်းအေးအေးတက်တည်ပြန့်နှံ့နေတယ်အေးအေးတက်တည်ပြန့်နှံ့နေတယ်ဆိုတော့ဒီအေးအေးတက်တည်ထိတွေ့တဲ့သက်ရှိပုဂ္ဂိုလ်တွေလည်းပဲကာယဝိသနာကြီးရကြတာပေါ့ဒါမေတ္တာနှောင်းမှအေးရမယ်ဘာဝဉာဏ်မှာမေတ္တာကြီးနှောင်းနေမှာမေတ္တာနှောင်းနေလို့ပြောရတာကုသပိုင်းနေဆိုင်ပြုလို့ပြုမှာဆိုရင်ဒါတိတုညဉ့်ညံနေဒီလိုညံနေ900တောင်ကျော်သွားတယ်ဒီလိုညံနေ300ကျော်တယ်ဆိုပေမဲ့အန္တရာယ်များတာပေါ့300နဲ့900ကြာဒီရတဲ့300နဲ့900တိလို့ပြောကြတာပေါ့နော်အဲ့တော့300နဲ့900ရစံတောင်းပဲလူကိုဆိုးကျိုးတွေဖြစ်စေနိုင်တယ်အနာရောဂါတွေဖြစ်စေနိုင်တယ်ခုတော့ဒီလိုညွှန်းပြတာ900ချက်တောင်ကျော်သွားပြီအန္တရာယ်အဆင့်တကကျော်တော်သွားရဲ့ဆိုတော့အမြဲတမ်းဆိုးကျိုးဖြစ်စေနိုင်တာပေါ့အဲ့တော့ဒီလီပဲလူလူထဲမှာပဲဆိုးကျိုးပြီးစေတဲ့ဓာတ်တွေနှွမ်းသွားတဲ့အခါကျတော့ဒီလီလူကိုရှူဆဲတဲ့လူတွေမှာဆိုးကျိုးဖြစ်ကြတယ်ဒါကညောင်ကြီးညာလုံးအကြီးသွားလို့လားညဉ့်ညံ့မှုတွေလွန်ကဲသွားလို့အကြီးလို့လားအကျိုးနောက်ပေါက်မှာအခက်တွေကလည်းစားရည်တွေကလည်းပိုက်လေးပုံပွားလေးတွေကလည်းပြောတာဒါတော့ဤသည့်ရေလူညဉ့်ညံ့မှုမဖြစ်ဘူးဆိုရင်လည်းကိုယ်ပေါ်ဝိညာဉ်မှာကတော့မမြင်ရပေမဲ့လို့ညဉ့်ညံ့တဲ့ဓာတ်ကြီးဆူဆူပြီးနေတဲ့ဓာတ်ကြီးကတော့ဒီလူတွေမှာလွန်နေတာပဲဒါခုဒီပေါ်ဝိညာဉ်မှာဆိုလို့ရှိရင်ဒါမျက်စိနဲ့ကိုယ်နေဆိုင်မျိုးလေးလို့ဟောင်းနေဟောင်းနေမြင်မနေရပါဘူးဒါပေမဲ့လို့လည်းပဲဒီလူတွေမှာကာရီရဲ့ထွက်တဲ့ဇံွေတွေရေကဲတရားကြီးကထွက်တဲ့ဇံွေတွေဒီမိစရိယထွက်တဲ့ဇံွေတွေရောက်မလို့ညင်ွမ်းနေတယ်ညဉ့်ဉန်းနေတယ်စိတ်အောင်လို့နေရထွက်တဲ့ဇံွေတွေစတဲ့အချက်ပေါ်လေအဲဒီလူညဉ့်ဉန်းစီတက်ပြီးထုတ်ထုတ်နေတဲ့အမျိုးမျိုးရှိတာပေါ့။ဒါရံကုန်မြို့မှာဆိုရင်ကောင်းကင်ဘော်ကြီးနားလေးကြကြည့်ကြည့်ပေါ့လေ။ရံကုန်မြို့မှာကောင်းကင်ပြရတာမမြင်ရတော့ကြားပြီ။ကောင်းကင်ဘော်ဘော်ကြီးလည်းလို့ပြန်လဲနေတာပဲဆိုတော့မှအင်ပတန်ရှာအဲ့တော့ကိုဒီလူညံ့ပေါ်ညောင်းကြီးတွေလွန်ကဲလွန်တဲ့နေရာလူပြောအပေါ်မြန်မွားတွေဖတ်တယ်ထိထိရှားရှားကြီးမမြင်ရပေမဲ့လူတွေထဲမှာလူကိုဆူယိုးပေးစီတယ်ဓာတ်တွေကတော့နှွမ်းနေတာပဲအဲ့တော့ဒီလေးကိုရှင်းပြတဲ့လူတွေလက်ယူလို့မဝဘူးယောဂမျိုးစုံဖြစ်တဲ့ဇမ္မာယီတွေထိခိုက်တယ်တက်တန်းတွေတူတယ်
ဒါပါလို့လဲဆိုတော့ဒီလူတွေမှာညီညာတဲ့တက်တည်လွန်နေလို့ညီညာတဲ့တက်မကောင်းတဲ့တက်တည်လွန်နေခါကျတော့လူကိုဆူဆူဖြစ်တာပေါ့မေတ္တာလွန်မှညီညာမယ်မေတ္တာဆိုတာလည်းစိတ်နဲ့မမြင်အောင်ဒါပေမဲ့လို့မေတ္တာတက်တည်ပို့ထုတ်နေမယ်ဆိုရင်ပတ်ဝန်းကျင်တစ်ခွန်းမှာမေတ္တညာတဲ့မေတ္တာတက်တည်လွန်နေပြီမေတ္တာတက်တည်လွန်နေတယ်ဆိုတော့အဲ့ဒီမေတ္တာတက်တည်ထိတွေ့တယ်ဆိုရင်ထိတွေ့တဲ့လူတိုင်းညီညာကြရတယ်ဒါလေးမျိုးစပ်ဖွင့်တဲ့ခန္ဓာဝင်လေးတွေဆိုပြီးတာပဲလေခွန်ထားတဲ့ပြောပြီးတာမို့ဒီခန်းနဲ့ဝန်လာတဲ့လူတိုင်းအေးရတာပဲအဲ့ဒါမေတ္တာသမာဓိညာမဲ့ပဝိညာမှာမေတ္တာတည်းလွှမ်းနေရင်ပဝိညာမှာရှိတဲ့တရှိပုဂ္ဂိုလ်တော်ကအလုံးညီညာကြပါတယ်ဒါကြောင့်ညီညာရေးကိုလွန်လာရဲဆိုရင်ညီညာရေးရရရအကြောင်းကြီးကတော့အကြောင်းတရားကြီးအများကြီးရှိတာပေါ့အဲ့ဒီထက်မှအရေးကြီးတဲ့အကြောင်းတရားကတော့မေတ္တာလွှမ်းဖို့လူတွေမေတ္တာလွှမ်းဖို့ဆိုတဲ့ညမှာတကယ်တတွေ့လုပ်နေလုပ်ခဲ့တဲ့လူတွေကိုသူတို့ဘာကောင်းကြီးလိုလားနဲ့မေတ္တာစိတ်နဲ့ဒီမှာလှုပ်ရှင်းဖို့တဲ့ခြေခံအနေနဲ့ကိုယ့်ရဲ့နှလုံးသားထဲမှာမေတ္တာတည်းအာကောင်းကောင်းသံနဲ့ရှိနေရမယ်။မေတ္တာတည်းအာကောင်းကောင်းသံရှိနေဖို့အတွက်ကလည်းပဲမေတ္တာတည်းထလုံးအောင်ခုနလေးပြင်းမှာမကောင်းတဲ့ဓာတ်တွေပြန့်နှံ့သွားတဲ့ဆိုတော့ဒီလိုမကောင်းတဲ့ဉာဏ်ဉာဏ်ဓာတ်တွေကိုထုတ်ထွက်နေရလို့ကဒီလိုမျိုးမှာဉာဏ်ဉာဏ်ဓာတ်တွေလွှမ်းသွားတာ။မေတ္တာတည်းလွှမ်းဖို့ဆိုရင်လည်းပဲသူကိုယ်ချင်းသူချင်းနှလုံးသားထဲကနေမေတ္တာဓာတ်တွေထုတ်လွတ်ပေးဖို့လိုတယ်ထုတ်လွတ်ပေးဖို့လိုတယ်လှုပ်ဖို့တော့လည်းနော်ထုတ်လို့ပါအောင်ပါတော့เนาะထုတ်လို့ပို့တော့ကလည်းရှိနေရအောင်ပါမေတ္တာပို့တယ်မေတ္တာပို့တယ်ဆိုတော့ကိုယ်လုံးလာတဲ့မေတ္တာရှိနေမှသူတော်ဘာကမေတ္တာပို့လို့ရမှာပေါ့မြေုံကလက်ဆောင်ပစ္စည်းလေးပို့လိုက်တယ်ဘာလေးပို့လိုက်တယ်လဲဆိုလို့ပြောတယ်ကိုယ်မှာအဲ့ဒီလက်ဆောင်ပစ္စည်းရှိနေလို့လက်ဆောင်ပစ္စည်းဝယ်ဖို့ပတ်စံရှိနေလို့ဒါအဲ့ဒီလက်ဆောင်ပစ္စည်းပို့နိုင်တာပေါ့မေတ္တာပို့မယ်ဆိုရင်လည်းကိုယ်လုံးလာတဲ့မှာမေတ္တာတက်ပြီးရှိနေမှရမှာပေါ့နည်းနည်းမရှိရင်လည်းတွယ်ပို့လို့ရမှာပဲအများကြီးရှိရင်အများကြီးပို့လို့ရမှာဒီမစ္စည်းကြီးလေးကောင်းတာနဲ့မကောင်းတာအများကြီးပေါ်နေတာပဲလေချွတ်လီမစ္စည်းတွေကဘလောက်ပဲအနေဆုံးအနေဆုံးကိုနံပါတ်တွေနဲ့နေဆုံးပေါ့လေအေးထိုင်နေအနေဆုံးဘလောက်ပဲတင်နေအေးတယ်လို့ကိုမရှိဘူးဒီဆက်ဒီဆက်ပဲတစ်ခါကောင်းနေချိန်မှအေးပဲမကောင်းနေချိန်တော့လေအေးချိန်မှအေးညာတာကားမှရှိလေဒီမစ္စည်းတွေဆိုလေဒီမှာဒီနံပါတ်ဒီနံပါတ်ပဲဟိုကားမှကြတော့အေးဒီကားမှကြတော့မအေးဆိုတာကလည်းရှိသေးတယ်အဲ့ဒါသူ့ရဲ့စွမ်းသက်တည်ရှိတဲ့လောက်ပဲအေးစီမှာအဲ့ဒါမေတ္တာတက်ပြီးပို့တာမယ်ဆိုရင်လည်းပဲကိုယ့်ရဲ့နှလုံးသားထဲမှာမေတ္တာတက်ပြီးအင်းနဲ့အားနဲ့တူးနဲ့တည်းနဲ့ရှိဖို့လိုအပ်တယ်။အဲ့ဒါမေတ္တာဖို့မယ်ဆိုမေတ္တာအရေးစုအောင်ပါပေါ့။သူ့ကိုတန်းဖို့အတွက်ဝေစုကြရတယ်လို့ပဲ။ပတ်စံလူပတ်စံကိုကြားနိုင်ပြီးတော့ပြူတန်းရမယ်ဆိုရင်ဝေစုရတယ်။ချက်များဘုရားတွေသူ့ရဲ့မာတကဒီပတ်စံလေးစုလိုက်အောင်မယ်။ဟာဘာအတွက်သူ့ရဲ့ပတ်စံလေးစုလိုက်မယ်ဆက်ပြီးယုံကြည်ကြရရှိရတယ်လေ။တတိယမှာတစ်ခုခုလူဖို့အတွက်ကိုယ့်ကိုဝေအရေးစုပါမေတ္တာပို့တော့မယ်ဆိုလည်းပဲမေတ္တာအရင်စုအောင်ပါပေါ့အဲ့တော့မေတ္တာဘယ်လိုစုမှာတော့ဒီမြတ်စွာဘုရားကတိုင်သိမှာမေတ္တာကတော့ဘယ်လိုလဲတည်လို့ရမလဲဒါပေမဲ့ဒီခံယူလို့ရတာလေဒါအမြင့်ဆုံးနေနေပြောလို့မယ်ဆိုရင်ဒါကလေးကွာကလေးကရာဘူးတဲ့ဗုဒ္ဓတတိဝံမေတ္တာဟံကနာမိမြတ်စွာဘုရားရှင်ရဲ့ဒီလေးများတဲ့မေတ္တာချက်ကိုခံယူပါတယ်မေတ္တာကြီးမပို့ခင်မှာဒီလောကလုံးမှာမေတ္တာကြီးအတိအမဆုံးပုဂ္ဂိုလ်ကမြတ်စွာဘုရားရှင်ပဲလေအဲကြောင့်ဒီလောကလုံးမှာမေတ္တာကိုမခံယူခင်တော့မှအင်္ဂရဘာဝနာလေးအရင်ပေါ်လိုက်ရင်ပို့ကောင်းတာပေါ့ဘုရားရဲ့ကုံတော်လေးအရင်ပေါ်လိုက်ဒီလောကလုံးမှာမေတ္တာကြီးအတိအမဆုံးဖြစ်တော်မူသောမြတ်စွာဘုရားအရဟံသမ္မာသမ္ဗုဒ္ဓဆိုတဲ့ပါဠိစကားလုံးအတုံးလိုက်တက်လိုက်မပါလိမ့်မယ်လို့ဒီလောကလုံးမှာမေတ္တာကြီးအတိအမဆုံးဖြစ်တော်မူသောမြတ်စွာဘုရားလို့ပေါ်ပြလိုက်တာဟာဒါမြတ်စွာဘုရားရှင်ကုံတော်ဝါတာအရဟံနဲ့ဝန္ဒနာသမ္မာသမ္ဗုဒ္ဓရဲ့ဝန္ဒနာမိမယ်ဆိုတော့ကိုယ်ပါလုံးကုံဝင်တာပဲအရဟံမဲဆိုကြပါစုကိလေသာကိစ္စတောင်တော်မြတ်စွာဘုရားကိလေသာမှာလောဘကိစ္စတောင်တော်မြတ်စွာဘုရားဒေါသကိစ္စတောင်တော်မြတ်စွာဘုရားလောဘတရားနှစ်ခုပဲကြီးပေါ့လောဘနာရှိနေမယ်လောဘနာကြီးနေမယ်ဆိုရင်ကိုယ်ကျိုးပဲကြီးမှာပဲကိုယ်အတ္တပဲကြီးမှာပဲဒီကိုယ်ပေါင်းဆံမှာပဲကိုယ်စင်ပြီးဖို့ပဲပူဇော်ပြီးမှာပဲမေတ္တာချက်ပဲရှိနေမှာတော့လေဒေါသတက်ပြီးရှိနေတယ်ဒေါသကိစ္စတောင်တော်မြတ်စွာဘုရားဒေါသရှိနေတယ်ဆိုရင်လေသူတို့ဘာမှမမြင်ကပ်မယ်ကြည်လို့မရအောင်စိတ်လိုတယ်စိတ်ဆိုးတယ်စိတ်ကြည်တယ်စိတ်ပြည့်တယ်ရန်ရုံးခွေတယ်ကလေးသားကြီးတယ်ဆိုရင်ဓာတ်ကြီးဖြစ်တယ်တော့ဘိတ္တဓာတ်ကြီးဘယ်အာကောင်းမှာတော့လဲအာကောင်းမှာတော့လည်းကိုယ်ဖြစ်ကူမဖြစ်နိုင်တော့ဘူးပေါ့အဲဒေါသစိတ်ဒေါသစိတ်ဖြစ်နေတဲ့အခိုက်အတန့်မှာဘိတ္တဓာတ်ကလေးပဲမဖြစ်နိုင်တော့ဘူးအဲ့တော့အရဟံကုံတော်အရာဒေါသဒေါသကြီးကျင်းစင်နေတဲ့ကြောင့်ဒေါသကင်းတဲ့အတွက်ကိုယ်ကျိုးကြည့်တဲ့စိတ်လုံးဝမရှိလို့ဘိတ္တဓာတ်ကြီးအာကောင်းနေဒေါသကင်းစင်နေတဲ့ကြောင့်ကိုယ်ပဲအာလုံးပေါ်မှာဘိတ္တဓာတ်ကိုချစ်ခင်နိုင်တဲ့ကြောင့်ဘဝပေါ်မှာအများကြီးခွင့်ထွက်နိုင်တဲ့ညောင်ကိုပဲမေတ္တာတည်းအာကောင်းနေလောဘကိစ္စတော်မူသောဒေါသကိစ္စတော်မူသောဆိုတဲ့ဘုံလုံးနှစ်ခုတည်းနဲ့ဒီကိုပဲမ
မေတ္တာတရားကြီးမားဆုံးဖြစ်တော်မူသောလက်ဆောင်များဆိုတာရဟန်းထဲမှာဝင်သွားတယ်မေတ္တာတရားကြီးမားဆုံးဖြစ်တော်မူသောလက်ဆောင်များဘာလို့ပြောရလဲဆိုတော့တတဝဝိနည်းကြီးကောင်းကြီးရွတ်ဆောင်လို့မေတ္တာတရားကြီးမားဆုံးဖြစ်တော်မူသောလက်ဆောင်များထပ်လို့ပြောရတာလေတတဝဝိနည်းကြီးကောင်းကြီးကိုသုံးပြဆောင်တယ်ဆိုတာကလည်းအဓိကကတော့သိနေသိလိုက်တဲ့သိဉာဏ်ကြီးပြီးပြီးတော့လက်ဆောင်တာပဲအဲ့တော့သိနေသိလိုက်တဲ့သိဉာဏ်ပြီးရွတ်ဆောင်ဖို့တော့ကိုယ်ကိုယ်တိုင်ကလည်းသိထားမှရမှာဆိုတော့တမန်တော်တို့သိစရာအားလုံးကိုအမှန်တိုင်းကိုဉာဏ်ချင်းသိတော်မူသောလက်ဆောင်များသိစရာအားလုံးဆိုတဲ့မှာသိစရာကြီးလည်းသိတယ်ခေါ်စရာကိုလည်းသိတယ်နာကြားမဲ့သူရဲ့အလိုအကျင့်ဇေယျဓာတ်ခံကိုလည်းသိတယ်သုံးချက်ပြီးတာပေါ့တပည့်ဉာဏ်ရဲ့အဆန္ဒတိသုံးမျိုးအဲ့ဒီအီလီကြီးသုံးမျိုးကြီးဆိုတဲ့တပည့်ဉာဏ်ရဲ့ရှိလို့သာရင်မေတ္တာတရားနဲ့အများကျိုးသရဝဝိနည်းရဲ့ညို့ကိုသေကုန်ရွတ်ဆောင်နိုင်တာဆိုတော့သံဃာသမုဒ္ဒရာကုန်တော့လည်းပါမြန်တာပဲစကြာတယ်ပေါ့နော်အဲ့တော့လောကီကြောင့်ကောင်းကောင်းသိလို့လားလောကီကျိုးသေကုန်ရွတ်ဆောင်နိုင်တယ်ဆိုတော့လောကီကျိုးတော့လည်းပါတာပဲတခါတည်းရဲ့ဝိချက်နဲ့ကုတိပြောင်းပြောနိုင်ဟောနိုင်တယ်ဆိုတော့သူကတော့ကောင်းကောင်းစကားမင်္ဂလာကြီးဖြစ်သောစကားကိုဆိုရုံကမျက်စောကလည်းပါတာပဲသုံးနေတဲ့လူကိုသုကင်းမောင်တို့ဆိုတော့ငရောပုရိသဓမ္မသားတွေလည်းပါတာပဲ။ကောင်းတဲ့သူကိုကောင်းတဲ့ကောင်းလမ်းညွှန်နေတယ်ဆိုတော့တတ်ထာဇီဝပုရိသဏ္ဍာလည်းပါတာပဲ။တော့ကလုံးမှာမေတ္တာရည်အကြီးမားဆုံးဖြစ်တော်မူသောမြတ်စွာဘုရားလို့ကိုယ်တော်လေးပေါ်ထားလိုက်မယ်ဆိုရင်ကိုယ်တော်ကိုပါလို့ပေါ်ထားပါ။ဒါကတော့ကိုကိုယ်တော်အင်းနဲ့တိနေတဲ့အရဟံသမ္မာသမ္ဗုဒ္ဓဆက်ကြီးနဲ့တွဲပြီးပေါ်ရင်လည်းဆိုတော့အဲ့လိုဆက်ပြီးတော့တွဲပေါ်သွားမှာပေါ့။အဲ့လိုတွဲပေါ်သွားမယ်ဆိုရင်တော့မေတ္တာရည်အကြီးမားတယ်ဆိုတော့ဘုရားပေါ်လာတာ။အဲ့ဒါမြတ်တော်ကလည်းမှမေတ္တာတရားကြီးမှဆုံးဖြစ်တော်မူသောမြတ်စွာဘုရားကိုတိတလားမြတ်စွာဘုရားမေတ္တာတရားကြီးမှတဲ့တတိယရက္ခာကြီးဆန်းဟိုင်ပေါ့ကိုကိုတတ်ချက်ကိုကျူးဆိုင်တဲ့ရှင်ဒီဝရပေါ်မှာထားတဲ့မေတ္တာနဲ့ကိုရဲ့ဒူဒီတော်သားဖြစ်တဲ့ရှင်ယခုလပေါ်မှာထားတဲ့မေတ္တာအတူတူပဲရှင်ဒီအရှင်ဒီဝရပေါ်ထားတဲ့မေတ္တာလေးကတော့စံကြီးတစ်နှောင်းမျောနေတယ်ယခုလပေါ်မှာသားတော်ယခုလပေါ်မှာထားတဲ့မေတ္တာကတော့စံကြီးတစ်မြေပိုးတယ်ဆိုတာမျိုးလုံးဝမရှိဘူးအရှင်ရုပ်ရပေါ်မှာထားတဲ့မေတ္တာနဲ့သာရောရာဟုလပေါ်မှာထားတဲ့မေတ္တာဟာအတိအကျချက်တူထမ်းရပဲ။ဒါပြတ်ဆိုပါစေကိုရတိုင်းဟောထားတာပါ။အဲ့တော့မေတ္တာကဘလောက်ကြီးမှလဲဒီလိုမျိုးကိုယ့်ကိုသိအောင်ကြံစီတဲ့ကိုယ့်ကိုဆူယူပေးနေတဲ့ကိုယ့်ကိုယဉ်ရန်ရန်ရှာနေတဲ့သူပေါ်မှာကိုယ့်ရဲ့ဒူတီတော်သားပေါ်ထားတဲ့မေတ္တာကိုထားနိုင်ဖို့ဆိုတာဖြစ်မှာဖြစ်နေတာ။အဲ့ဒါမြတ်စွာဘုရားရှင်ကလည်းလူဖြစ်နိုင်ခဲ့ပါလေ။ဒါကြောင့်ဒီလောကလုံးမှာမေတ္တာကကြီးမားဆုံးဖြစ်တော်မူသောမြတ်စွာဘုရား။ကိုယ့်ကမေတ္တာပို့တဲ့လူကိုလုံတော့မှာဆိုတော့ဒီလုံတဲ့သက်ဆိုင်တဲ့ကိုယ်တော်လေးပေါ်နေရတာပေါ့မေတ္တာရဲ့ကြီးမားတဲ့ဘုရားတရားဆိုတဲ့လက်ဆက်နဲ့မေတ္တာရဲ့ကြီးမားတဲ့အကြောင်းကိုချက်တည်းလေးစဉ်းစားနေရတဲ့ကိုယ်ပဲဓာတ်ဒီကကုဆေပြီးတော့ကိုယ်မှာမေတ္တာဓာတ်ဒီအကောင်းတာလေဒါကုဏ္ဏဘောရဲ့ဆိုတာမြတ်စွာဘုရားရှင်ကရှိတဲ့ဓာတ်ကောင်းတဲ့ဓာတ်ဒီကိုမိတ်တီကူယူတာပဲမေတ္တာရဲ့ကြီးမားတဲ့ဘုရားတရားများလို့ပေါ်နေမေတ္တာဓာတ်ဒီကုဆက်လာတယ်သိခဉ္ဇင်ခန္ဒီလျာအကောင်းတော်ဘုရားတရားရှင်သိခဉ္ဇင်ခန္ဒီဓာတ်ဒီကုဆက်လာတယ်မေတ္တာနဲ့တွဲလိုက်တာခန္ဒီနဲ့တွဲလိုက်အဲ့ဒါမေတ္တာရဲ့ကြီးမားဆုံးဖြစ်တော်မူတဲ့မြတ်စွာဘုရား။ဒါလေးခက်တယ်လေးလည်းပေါ်နိုင်ပြီးတော့မှတော်တော်ကလည်းမှမေတ္တာရဲ့ကြီးမားဆုံးဖြစ်တော်မူတဲ့မြတ်စွာဘုရားရှင်ရဲ့ကြည်လင်မြတ်တဲ့မေတ္တာတက်ကိုဖျားကြည့်လို့ခံယူပါလေ။ကြီးမားခြင်းမြတ်တဲ့မေတ္တာတက်ကိုဖျားကြည့်လို့ခံယူပါလေ။လွန်တရာနဲ့ဆိုင်တဲ့မေတ္တာတက်ကိုဖျားကြည့်ပြီးတော့ခံယူပါလေ။အဆုံးရှိတဲ့မေတ္တာတက်ကိုဖျားကြည့်ပြီးတော့ခံယူပါလေခင်ဗျာ။မြတ်စွာဘုရားရှင်ရဲ့မေတ္တာကြီးမားတဲ့ဂုဏ်လေးပွားပြီးတော့ဂုဏ်လေးပွားမှတော့ဟုတ်ပါဘူး။အရဟံသမ္မာသမ္ဗုဒ္ဓရူးရင်းပွားနေရတာပဲ။အရဟံသမ္မာသမ္ဗုဒ္ဓရှင်ကိုအားသာရကိုရောလေးကိုယုံကြည်ပွားနေလေကိုရဲ့စိတ်ဆင်မှာလောဘတတ္တစေကိတာကြီးခိုက်တိုင်ကျင်းသွားတယ်ကိုအာယုံကဘုရားအာယုံဖြစ်နေတယ်လေအဲ့တော့ကိုစိတ်လေးကကြည်လင်ကြီးချမ်းသွားတယ်ကြည်လင်ကြီးတဲ့စိတ်နဲ့မေတ္တာပို့လို့ကိုထီအောင်တာအဲ့တော့မေတ္တာတက်ကိုစူးစောင်းတယ်ဆိုတာကိုစိတ်ကိုကြည်လင်ကြီးချမ်းအောင်လုပ်လိုက်တာပဲကိုတော့ဘာပြီးလုပ်နေရတယ်ဝိညာဉ်ထွက်လေးရှိမှပြီးလို့လုပ်နေရတယ်ကိုအားသာရကမ္မထာန်တစ်ခုကိုရှုမှတ်ပွားနေပြီးတော့စိတ်လေးကိုကြည်လင်အောင်ကြည်ချမ်းအောင်တည်ငြိမ်အောင်လုပ်လိုက်လို့ရှိရင်မေတ္တာတက်ကိုအားကောင်းလာတာကိုယ်လုံးခါးရေကနေမေတ္တာပို့ရတာနဲ့အေးအေးချမ်းချမ်းလေးရတာမေတ္တာပို့ရတာနဲ့လုံးဝမတူပါဘူး။ဒါကြောင့်မြတ်စွာဘုရားရှင်မေတ္တာရဲ့ဒီမှာတဲ့ဂုဏ်လေးကိုလည်းပွားပြီးတော့မေတ္တာတည်းခံယူပါတယ်အာယုန်ကြီးပြူ။ဒါကြောင့်သူတို့ဘုရားတစ်ပါးရဲ့ဖြစ်နေတော့မေတ္တာတည်းတည်နေလို့မယ်။တော်တော်ကတော့ဒီမှာပွင့်တော်ဘုရားနဲ့မြတ်သောသင်္ချီနန္ဒသောဘုရားပစ္စေကဗုဒ္ဓယန္နာရှင်မြတ်အာရုံရဲ့မေတ္တာတည်းကိုခံယူပါလေ။ဒီကဘာတော့ခိမ့်မှာတော်တော်စီတိပညာရှိနေရတဲ့ပညာရှိသူတော်ကောင်းသူများလောကကြီးရဲ့မေတ္တာတည်းကိုခံယူပါလေ။ဘေရှိဘေစကမှာမစူမေတ္တာပို့တော်ကြီးလေသူတော်ကောင်းများလောင်းတရားမဟုတ်တရားအနည်းဆုံးတော့ရှိကိုကြီးရေတရားတော့မကောင်းပါဘူးလေဒါတော်တော်လေးရှိပြီးတော့ရှိရပါဒီကဘာလောကကြီးမှာတရားမဟုတ်တရားပို့နေရမှာပဲအဲ့တော့ဒီကဘာလောကကြီးမှာတော့စေတူတည်ရည်များရှိနေရတယ်သူတော်ကောင်းများလောင်းများပို့တာတဲ့မေတ္တာတတ်တယ်ကိုလည်းခံယူပါလေနှလုံးသားမှာရှိတဲ့မေတ္တာတတ်ကိုလည်းခံယူပါလေဒါမေတ္တာတတ်ကြီးစူးစောင်းနေတာဒါမေတ္တာကြီးနဲ့မေတ္တာနဲ့ပတ်သက်တဲ့တရားတော်တွေမြတ်စွာဘုရားတရားတွေနဲ့ရှင်လုံးလုံးနဲ့ဆင်းရဲမယ်မေတ္တာကြီးမှာတဲ့ဒီရဲ့အကြောင်းကိုစမ်းမယ်ဒ
ဖခင်ရဲ့သဘောတရားရဲ့ညံ့မှာမဟုတ်ပါဘူး။ဥပမာမိမှာတကယ်ကိုရှိတယ်၊ကိုယ်တို့ပဲရှိမှာတကယ်ကိုရှိတယ်။မေတ္တာရဲ့ကြီးမားတဲ့လူတွေကြီးမားတဲ့မေတ္တာတရားနဲ့လူပဲရှိကိုကောင်းကျိုးပြုနေတဲ့လူတွေရဲ့အကြောင်းကိုစဉ်းစားလိုက်တဲ့ဆွေးနွေးပေသူတို့ရဲ့မေတ္တာတည်းကိုဆက်ပြီးတော့ကိုယ့်ရဲ့နှလုံးသားထဲမှာမေတ္တာတည်းအားကောင်းတာလေ။ပြီးတော့မှတော့အားလုံးကျမ်းမှာချမ်းသာရပါစေ။မေတ္တာတည်းပို့ထုတ်လိုက်တော့ကိုယ့်ရဲ့မေတ္တာတည်းကပို့ပြီးတော့ဆန်းသတိရှိပါပါလေ။ဒါကြောင့်မေတ္တာတည်းကိုခံယူစုဆောင်ပြီးတော့မေတ္တာတည်းပြန်ပြီးတော့ပို့တော့ဒါကတော့ချိန်ထားတယ်ဆိုတော့ခင်ရတာအကြိုင်လည်းမဟုတ်ပြောရတာပြောရတာကြားနေတာပါအလေးရတာတကယ်ရှိတယ်ဆိုရင်ကိုယ်ရင်တိုင်းရင်ကိုယ်ရင်စာရင်းတောင်းရင်းနေတိုင်းပြုံးဆိုရင်ချင်းရင်ပြုံးရင်ချောင်းဖွင့်ရင်လည်းတတော်အောင်ညမှာချမ်းသာကြပါစေမေတ္တာလေးကိုမြတ်စွာဘုရားရှင်ပြတဲ့တိုင်းခင်ရပါတဲ့တတော်အောင်ညမှာချမ်းသာကြပါစေအတဏ္ဍာကိတာကိစ္စတော်ဘုရားဆရာစိတ်ကူမတ္တန်ကိစ္စတော်ဘုရားဆရာတတော်အောင်လုံးပြောစေပါခင်ရပါစေမြတ်စွာဘုရားရှင်မေတ္တာကိုခံယူပြီးခံယူပါတယ်လို့ပြောပြီးမှပုံမှန်ရေမဟုတ်ပါဘူး။မြတ်စွာဘုရားရှင်ကဘုံတော်လေးကိုပွားပြီးတော့မေတ္တာပို့လိုက်တဲ့ရှင်လေးပဲ။ဘုံတော်ပွားလိုက်တဲ့ခက်တယ်မှာကိုယ့်ရဲ့အာယုကမြတ်စွာဘုရားရှင်ရဲ့မြတ်စွာဘုရားရှင်ရဲ့ဒီလေးလေးကိုအပြုနေတာဖြစ်တဲ့မြတ်စွာဘုရားရှင်ဒီလေးလေးကိုမေတ္တာတဲ့ကြီးမားခြင်းဆိုတဲ့ဒီလေးလေးနဲ့ပါနေတာဆိုတော့အဲ့ဒီဒီလေးလေးလေးကိုဆက်ပြီးတော့ပို့မှမေတ္တာတဲ့အားကောင်းလာတယ်။ပြီးတော့မှမေတ္တာတဲ့ကိုပို့လိုက်တော့အဲ့ဒီမေတ္တာတာပို့ပြီးတော့ဆွမ်းသတိချက်ညံ့ပါလေ။မေတ္တာတော်မှာငြိမ်းရဲပဲဘုမေတ္တာဆိုရင်မေတ္တာတက်ကလေးလေးပဲနှောင်းဖို့ကြီးကြီးပါလေအဲ့တော့မေတ္တာပို့ဖို့လူတွေမေတ္တာပို့ဖို့လူတွေပြောတာပြောရတာတကယ်တမ်းကျတော့ပို့ဖြစ်တဲ့သူကဒီမတန်ရှာတယ်အရာဝိရထာတိတစ်ခေါက်တော့တန်ထုတ်ပြီးတော့မေတ္တာပို့တာပဲညာတယ်မေတ္တာပို့တယ်ဆိုတာကလည်းတန်ထုတ်ပြီးတော့ပို့တာတဲ့စိတ်တည်းနဲ့မေတ္တာပို့တာကပို့ပြီးတော့ထိရောက်တယ်ဒါအများနဲ့အခုတော့ခန္ဓာကိုယ်ဆိုတော့လည်းတန်ညာရင်စုပေါင်းပြီးတော့ညီညာညာနဲ့တန်ထုတ်ပြီးတော့မေတ္တာပို့ရတာပေါ့ကိုတ္တရာရဲ့ဘာဝနာကမှန်စီရတဲ့ဘဝမှာမေတ္တာပို့တာစိတ်တည်းနဲ့ပဲပို့ရတာနောက်ကပို့ရတဲ့စမတီအတိုင်းကြီးကနှောင့်ချက်ပေါ်ယူဖြစ်နေတယ်။စိတ်တက်တက်လေးနဲ့အာယူပြီးတော့မေတ္တာလေးပို့။ဒါမေတ္တာတော့မှလည်းပါပြီ။ဒါတိဋ္ဌာန်စံတိဋ္ဌိနဝတရားတော်ရောတတ်တာပြန်ပြီးတော့ဣဒံတရိဋ္ဌိယဗြဟ္မမိယမူရတာမိချာမှာ။ဘောရဲ့ခန္ဓာကြီးကပို့လို့ပါလို့။အလုတ်ကေလုတ်ကေလုတ်ဘယ်နေရာပဲရောက်နေအောင်ဒီဘယ်ရှိမှဖြစ်နေဖြစ်နေမေတ္တာပို့လို့ရပါလေ။ကိုယ်ပောင်ရင်ကတရှိပုဂ္ဂိုလ်ကြီးအိညာနာမိညာနာအာသာကိုယ်ကိုယ်တိုင်ကတော့ဒီညနေတော့ကနှုတ်နဲ့ပို့ရတာစိတ်နဲ့ပို့ရင်ပို့ပြီးတော့သိလာပါတယ်တတိပူကြီးပါအဲ့တော့ကိုယ်ကဒီလိုလေးနဲ့စာပြတာပို့အိယာဝန်ကဒီချင်တော့မှတာဘလောက်ပဲအိချင်းချင်းမှာစိတ်ကလေးနဲ့အနည်းငယ်ကနေပြပြင်းချက်ပြီးမြတ်တာပို့ကိုယ်ကြီးမှရှိနေပြီလားအောင်ကြမ်းမှချမ်းသာပါစေစိတ်ထဲကနေနံပါတ်လေးပဲတက်လေးညက်ချီပြောရတဲ့နံပါတ်တွေမြတ်တာမှာဘယ်လိုပဲရုပ်ကြီးညက်တာလေးပေါ်လာမှာပေါ့ညက်မှချမ်းသာပါစေဒီဒီအိအတွင်းမြန်မာရှိတဲ့တရှိပို့တော်အောင်ကြမ်းမှချမ်းသာအခုမြင်နေတဲ့လူတွေမတော်မြင်တဲ့ပုံစံတွေလည်းရှိကိုရှိတာပဲအိမ်တိုင်းမှာရှိတာအိမ်တွင်းအိမ်ပြန်မှရှိတဲ့တရှိပုဂ္ဂိုလ်တော်အားလုံးကျမ်းမှချမ်းသာကြပါစေခြံတွင်းခြံပြင်မှာရှိတဲ့တရှိပုဂ္ဂိုလ်တော်အားလုံးကျမ်းမှချမ်းသာကြပါစေလမ်းတွင်းလမ်းပြင်ရက်ွက်တွင်ရက်ွက်ပြင်မြို့တွင်မြို့ပြင်ပြည်နယ်တွင်ပြည်နယ်ပြင်တိုင်းဒေသကြီးတွင်ပြင်နိုင်ငံတွင်ပြင်ကမ္ဘာတွင်ပြင်စသဖြင့်ချင်းကိုယ်အနီးအနားကလည်းဖြည်းဖြည်းချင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 ်းပြီးတော့မေတ္တာပွားများရမယ်တခါကြီးဝင်ကြီးချုပ်တခါကြီးဖြစ်မသိပြောတယ်လို့ပေါ့နော်ရံမျိုးမျိုးကြီးကစံဝိုင်းကြီးလိုပဲတဖြည်းဖြည်းကြေညာလာတယ်ဆိုတာလိုပဲမေတ္တာဓာတ်ကလည်းပဲမေတ္တာစံဝိုင်းမေတ္တာစုံဝန်းကလည်းတဖြည်းဖြည်းကြေညာသွားရမှာဒါမေတ္တာပို့ထားတဲ့အခါမှာအဲ့လိုပို့နိုင်ရင်ဒါမေတ္တာဓာတ်ဖြစ်ပေါ်မှုနှုံပို့ပြီးတော့ဉာဏ်ဆန်လို့ပြောအောင်ပေါ့ဒီတိုင်းလုံးရပြီးတော့တတော်ဘာလုံးကြမ်းမှချမ်းသာရပါစေဆိုတော့တတော်ဘာလုံးဆိုတာဘယ်တတော်ဘာမှမလုပ်သေးဘူးကိုယ့်မျက်စိထဲမှာပေါင်းကြီးကြီးကိုမြင်နေတာညီကြီးကိုမြင်နေတာကိုကိုကိုကောင်းမွန်ကြပြီတော့ဘာကြီးကိုငုံကြည့်တဲ့ပုံစံတွေ့ရမှာလားဟိုဘလူးအာယူကိုခက်တာပေါ့အဲ့တော့ကိုနဲ့အနီးအနားဆုံးကကိုမြင်တွေ့နေရတဲ့တသိပုဂ္ဂိုလ်တော်တွေကိုအာယူပြုပြီးတော့မေတ္တာပို့လိုက်တာမေတ္တာပို့ပြီးတော့ရှင်းတွေ့တယ်တပိမိသားစုဆိုတော့ကိုယ့်အိမ်ထဲမှာလူတွေတဲ့တွေကအပြန်အလှန်ကျေးဇူးပြုနေကြတာပဲသူကျေးဇူးကိုကျေးဇူးဆိုတာရှိကြတာပဲဒါကိုယ်မှာကုညီလောက်ခံပြီးတဲ့သူတွေဒါအရာကျိုးနဲ့ပြောမယ်ဆက်တဲ့အိမ်ပေါ်ပေါ့နော်ကုညီလောက်ခံပြီးတဲ့သူတွေဒီပဲတကယ်တော့ကိုယ့်ရဲ့ကြည်စည်ရှင်ပဲသူကုညီလောက်ခံပြီးလို့သာကိုနေရတာကိုလုံးဆရာမလို့တာလေကိုသာရှိရှိဒီမှာအလုပ်တွေအကုန်လုပ်ရမှာဆိုရင်ကိုယ့်ရဲ့အဓိကကြားတယ်လို့ကိုပို့ပြီးတော့လုပ်ရှင်တယ်လို့ကိုတက်ပို့ပြီးတော့ကျူးရှိတယ်လို့ဘယ်လုပ်ဖြစ်ပါတော့မလဲဒါကြောင့်မေတ္တာပို့ပြီးဆိုရင်ကိုယ့်အိမ်မှာကုညီလောက်ခံပြီးတဲ့သူတွေကအစတူတူရောက်မှညာနံပါတ်လေးပဲတက်ပြီးတော့မေတ္တာပို့ရမယ်အဲ့တော့မေတ္တာစောင်းဖို့ကျေတဲ့ကျေတော့ချင်ရမယ်ဆန့်ထုတ်ရမယ်မေတ္တာတော်မှာညီရမယ်အဲ့တော့ပုမေတ္တာကိုယ်နဲ့ပတ်သက်လဲဆောင်းပုလေးဆိုလဲပေါ့လေလက်ချောင်းလက်တော်လည်းပြင်းနေဦးမယ်နော်မေတ္တာပို့လင်စိတ်ကြည်လင်ချစ်ခင်ပြီးကင်းသည်တုံးပါစုမေတ္တာပို့လင်စိတ်ကြည်လင်ချစ်ခင်ပြီးကင်းသည်မေတ္တာပို့လင်စိတ်ကြည်လင်ချစ်ခင်ပြီးကင်းသည်မေတ္တာ
်ပရမေတ္တာဖို့မယ်ဆိုရင်ကိုယ့်ရဲ့စိတ်ကလေးကကြီးလင်းကြီးကျန်နေတယ်ကိုယ့်ရဲ့စိတ်ကလေးကကြီးကျန်နေတယ်ချစ်ခင်ဆိုတော့ကိုယ့်ကိုယ်နဲ့ငါလည်းမြင်မြင်နဲ့ရဲကိုချစ်ခင်သွားတယ်ဟိုလိုမြင်ကြတဲ့ဤလူကြည့်မြောင်ဆိုတာလုံးဝမရှိတော့ဘူးမေတ္တာတည်းရဲ့ပို့ထုတ်နေတဲ့အတွက်ကြောင့်မေတ္တာရဲ့အဆွမ်းသက်တွေကြောင့်ပဲအလုံးပေါ်မှာမေတ္တာတတ်ဝင်ချစ်ခင်နိုင်တယ်တခါတည်းရတော့ဘုဒ္ဓဆန်တဘာဝတော့အနာဂတ်ရဟန္တာမဖြစ်သေးတဲ့ဒေါသကိရိတာမကင်းတဲ့အတွက်တစ်ခါတည်းမှာကြည်မြတာတွေပါလိရှိရင်ရှိမှာပေါ့နော်အဲ့ဒီခါမျိုးတွေမှာတတိလီရလာပြီးတော့မေတ္တာတက်လေးပို့ထွန်းလိုက်ဒါဆိုရင်အဲ့လိုကြည်မြတဲ့စိတ်တွေအမြင်ကတဲ့စိတ်တွေဒေါသစိတ်တွေပြောင်းသွားတဲ့တခါတည်းသွားနိုင်တဲ့သင်္သန်လေးတွေပါလိကြားတတ်တယ်ကာစီငါဘောမှာတခြင်းဖွင့်လို့ပဲဖြစ်ဖြစ်သွားနိုင်လမ်းမှာဖွင့်နိုင်ကြားလို့ပဲဖြစ်ဖြစ်တခါတည်းရတော့တချို့ဆိုတချို့ဆိုတော့မကြိုက်လို့သူ့အံကြတဲ့နဲ့စိတ်တွေသွားတာရှိမယ်တခါတည်းချို့ချင်းယူစားမှုမကြိုက်လို့အဲ့ဒီခြင်းယူစားတဲ့ကြားလိုက်တဲ့နဲ့လိုလိုလေးစိတ်တွေသွားတာရှိမယ်တောက်ခေါမိမယ်ဒေါသဖြစ်မယ်စသည်အားဖြင့်ပေါ့ပြပြုံးမိမယ်ပေါ့နော်ဆိုတဲ့ဒီကိုလည်းကားနေပြပြုံးမိမယ်အဲ့ဒါဆိုရင်ကိုယ်ပဲအကုသို့ဖြစ်တာပဲအဲ့ဒီလိုအမြင်ကတဲ့စိတ်ဒေါသစိတ်တွေဖြစ်သွားပြီဆိုတဲ့တတိယပြီးတော့အော်ကိုမကြိုက်ပြီမကြိုက်တယ်ဆိုတော့ရှိတာပဲကို့အတွက်သူဆိုတဲ့ခြင်းကမကောင်းပြီမယ်လို့ကြိုက်တဲ့သူတွေလည်းတော့ဒီခြင်းကကောင်းမှာပဲသူ့ကိုကြိုက်တဲ့သူတွေကတော့သူ့ကိုချစ်ခင်ရတာပဲသူ့တခြင်းကိုအချိန်ကုန်ခံပြီးတော့ကိုတမန်ကနားထောင်ရတာပဲအဲ့တော့ကိုမကြိုက်ပြီမယ်လို့လည်းကြိုက်တဲ့သူတွေတော့ကောင်းမှာပါလို့တွေးပြီးတော့ကျမ်းမှာချမ်းသာပါစီကျမ်းမှာချမ်းသာပါစီသူ့တခြင်းကြိုက်တဲ့သူတွေဒီခြင်းနဲ့နားထောင်ပြီးတော့ကျမ်းမှာချမ်းသာကြပါစီစိတ်ချမ်းသာကြပါစီလို့မေတ္တာတည်းပို့ထုတ်လိုက်မယ်ဆိုရင်ကိုတို့ကတော့နားထောင်လို့မရတဲ့သူအတန်ကြားပြီးမယ်လို့လည်းပဲဒေါသမဖြစ်တော့ဘူးဒါလေးချင်းယူရတာပဲဘသူ့ကိုဆိုတော့ဒေါသဖြစ်တဲ့ဆိုတာမျိုးရှိဖို့မရှိအောင်ကိုလေးချင်းယူအောင်အပရိမာဏဆိုတဲ့အတိုင်းသာပမာဏအကန့်အသတ်မရှိတဲ့မေတ္တာထားမှဆိုတော့ဘသူ့ဘောတော့မေတ္တာထားမယ်ဘသူ့ဘောတော့မေတ္တာမထားဘဲစုဖွဲ့ဘောတော့မေတ္တာထားမယ်ဘဲစုဖွဲ့ဘောတော့မေတ္တာမထားဘူးဆိုတာမျိုးမရှိအောင်အဝိနမသဘတ်တန်ဆိုတဲ့မေတ္တာသမပါမိတာပဲเนาะအဲ့တော့ကိုယ်မေတ္တာကိုယ်တို့မရတဲ့သူဆိုတာရှိကိုမရှိအောင်ကိုယ်စိတ်မှာလည်းပဲတစုံတစ်ယောက်ကြောင့်ဒေါသဖြစ်တယ်ဆိုတာမျိုးမရှိအောင်ဒါကြောင့်မေတ္တာတဲ့ကာဝေးရဲ့လေးချင်းလုပ်ကြည့်ပါအလေးချင်းလုပ်ကြည့်လို့ရှိရင်ကြည်မြတဲ့တွေချင်းချင်းတွေရတယ်ဟောကြားမှချမ်းသာပါစေဟိုတော့ဒီတခြားလူကမေတ္တာပို့ချင်တယ်ဒီကြည်မြတဲ့တွေကပို့ချင်ပါဘူးပထမတော့ဖြစ်ရှင်ဖြစ်မှာပဲဒါပေမဲ့ပို့ချောင်ပို့ပါပို့ပါများလို့ရှိရင်မေတ္တာတဲ့တဝန်းလာပါလိမ့်မယ်မေတ္တာပို့နေစိတ်ကြည်နေချစ်ခင်ဆိုတာလူတိုင်းလူတိုင်းပေါ်မှာတသိပုဂ္ဂိုလ်တိုင်းပေါ်မှာကိုယ်ကချစ်ခင်တဲ့မေတ္တာစိတ်ဖြစ်တယ်။ပြီးတော့လည်းကိုယ်ကိုလည်းကိုယ့်ရဲ့မေတ္တာညာကိုယ်တခြားသောတသိပုဂ္ဂိုလ်တွေကမြင်မြင်နဲ့ကြားကြားနဲ့ကလည်းချစ်ခင်ရတယ်။ပြီးတော့ကိုယ့်ရဲ့မေတ္တာကြောင့်ပဲတသိပုဂ္ဂိုလ်တွေကချင်းချင်းနဲ့ချစ်ခင်ရတယ်။ခုနကဝိတ္တခရဲ့ဝိတ္တခမတိရဲ့မေတ္တာတဲ့ကြောင့်လို့ပေါင်းဝင်မှရှိတဲ့တရားတွေကချစ်ခင်ကြတယ်လို့မျိုးဝိဝိဆရာတို့ပြောကြတဲ့ကွာသူတော်ရှင်များရဲ့မေတ္တာတဲ့ကြောင့်နွားနှောက်အောင်ချစ်ခင်သွားကြတယ်လို့မျိုးပေါ့။အဲ့တော့ချစ်ခင်ဆိုတာအိပဲသုံးမျိုးရှိတာပေါ့။ဘေးရင်ပြီးဆိုတော့ဒါမေတ္တာတဲ့ကြောင့်ပဲကိုယ်တည်းလည်းပဲဘီကိုကတော့သူတို့ဘာကျမ်းမှချမ်းသာစေခြင်းနဲ့မေတ္တာစိတ်သူတို့ဘာကောင်းကျိုးလိုတဲ့စိတ်နဲ့မေတ္တာပို့တာပဲဒါပေမဲ့ကိုမမျော်လင့်ပေမဲ့လို့ကိုယ်တည်းကောင်းကျိုးရတယ်မေတ္တာရဲ့သဘောကတော့ကောင်းကျိုးရခြင်းဒီဖြစ်စေမရခြင်းဒီဖြစ်စေမေတ္တာတတ်တာပို့တော့ပို့သူကောင်းကျိုးရဖို့ရမှာပဲလည်းလည်းလည်းမပြီးမရောက်မတည့်အောင်နိုင်ဘူးစိတ်လည်းမတည့်အောင်နိုင်ဘူးမိလည်းမတည့်အောင်နိုင်ဘူးဆိုပြီးတော့မေတ္တာတုတ်ဒါဟိုပြီးပြီးမှပါတယ်မေတ္တာတုတ်ပိဋကတော်မှာလာတယ်မေတ္တာတုတ်တစ်ခုမှဟောတာလည်းရှိတယ်မေတ္တာကျုပ်ဆက်ပြီးဟောရတဲ့တုတ်တန်ပေါ့ဟုတ်တယ်လေကိုယ်ခန္ဓာမှာလေးလေးဆက်လေးဖွင့်ထားလို့အေးနေတယ်ဆိုကြပါစို့အေးစိတ်နေတာပဲအေးစိတ်နေတဲ့အချိန်မှာချင်းရှိတော့မှချင်းကကြာကြာနဲ့ပုံနေပြီးတော့ကိုယ်မကြိုက်ဘူးလေအေးနေတဲ့ခါကျတော့ချင်းထွက်လာလို့များကိုယ်ရံပြူလို့မရအောင်လေးလေးဆက်လေးပြေးလိုက်လို့လွေးသွားပြီးပူသွားပြီလေဆိုတော့ကြာကြာနဲ့ပုံနေချင်းထွက်လာပြီးတော့မကြိုက်ဘူးလားကြိုက်တယ်ပဲအေးစိတ်နဲ့ကာမထားနိုင်တဲ့ခါကျတော့ချင်းကြိုက်တယ်အဲ့ဒါလေးနမူနာလေးရှိလိုက်ပေါ့မေတ္တာပို့တဲ့ဆင်ကိုယ်ပေါင်းပေါင်းရမှာအေးတက်တည်းလွှမ်းနေတယ်ဒီအေးတက်တည်းနဲ့ကာစီထားတဲ့ခါကျတော့ဒီအေးတက်တည်းကိုထိုးပေါက်နိုင်စွမ်းမရှိတော့ဘေးရန်အန္တရာယ်တက်ရှိဘေးရန်အန္တရာယ်ပဲဖြစ်ဖြစ်တက်မဲ့ဘေးရန်အန္တရာယ်ပဲဖြစ်ဖြစ်အဲ့ဒီဘေးရန်အန္တရာယ်ကကိုယ်ပေါင်းပေါင်းရမှာပြန်နှံ့လွှမ်းချိုနေတယ်မေတ္တာအေးတက်တည်းကိုထိုးပေါက်ဝင်ရောက်နိုင်စွမ်းမရှိတဲ့အတွက်ကြောင့်ကိုဟာဘေးရန်ကင်းတဲ့သူဖြစ်ရပါတယ်ဒါကြောင့်မေတ္တာပူခြင်းအကျိုးကြီးစတဲ့မျိုးလုံးရဲ့နှစ်ချုပ်လေးပေါ့မေတ္တာပို့နေစေတီလင်ချစ်ခင်ဘေးကင်းလေးဘေးကင်းလေးဆိုရင်ဒါငြိမ်းငြိမ်းရဲဆိုတဲ့အိမ်လေးပါတာပါပဲမငြိမ်းငြိမ်းဆိုတဲ့ဘေးရန်အန္တရာယ်စိတ်မဲ့ဖြစ်ပွားခြင်းဆိုတဲ့ဘေးရန်အန္တရာယ်ပฏิပက္ခဖြစ်ပွားခြင်းဆိုတဲ့ဘေးရန်အန္တရာယ်ဆူဆူဖြစ်ပွားခြင်းဆိုတဲ့ဘေးရန်အန္တရာယ်ဒီဘေးရန်အန္တရာယ်ကင်းပြီးတော့ငြိမ်းချမ်းတဲ့အကျိုးကိုရတယ်ဒါကြောင့်မေတ္တာပို့တာခြင်းဟာလည်းပဲငြိမ်းငြိမ်းရဲခြင်းရဲ့အကြောင်းအရာတစ်ခုပါပဲဒါကြောင့်နိုင်ငံသူနိုင်ငံသားတွေအားလုံးကမြန်မာနိုင်ငံတော်ကြီးအမြဲဆုံးညီညာပါစေ
ထာဝရကြီးရဲ့ရန်စုံရရှိပါစေ။လက်နက်ကံမြူတိကတိရန်စုံရရပါစေ။စသဖြင့်ချက်ပေါ့နော်။ရင်းရင်းလေးပြောလိုက်တော့လက်နက်ကံမြူတိကတိရဲ့ဝေလူရဲ့ရင်းရတာပေါ့။မှန်တော့လက်နက်ကံမြူတိကတိရဲ့ရုပ်တသက်ကိုမဆုံးလို့ဘူး။ရင်းရင်းအဆင်မှန်ဆိုတာကတော့လက်နက်ကံမြူတိကတိလေးရင်းရမှာပဲ။လူရေးပါတဲ့မြူတိကတိလေးရင်းရမှာပဲ။စီဝါရေးလေးဆင်ပြီးပြီးတော့လည်းရင်းရမှာပဲ။ကျန်းမာရေးလေးဆင်ပြီးပြီးလည်းရင်းရမယ်။ပညာရေးလေးဆင်ပြီးပြီးတော့လည်းရင်းရရမယ်။တဘာဝပတ်ဝန်းကျင်မပြည့်စုံတဲ့တဘာဝပတ်ဝန်းကျင်ဤသူတွေကောင်းပြီးတော့လည်းရင်းရရမယ်။စသဖြင့်ချက်ပေါ့။အဲ့တော့ကိုမင်းကပို့တယ်လို့ပို့ပေါ့နိုင်ငံငင်းငင်းနဲ့မနိုင်ငံနိုင်ငံသားလို့ငင်းငင်းရပါစီငင်းငင်းရပါစီဆိုရင်ကိုပဲငင်းငင်းရပါစီဆိုတဲ့သဘောချင်းအတူတူပါပဲအဲ့တော့ကိုတို့တော်ကောင်းလေးတို့ပြုပြီးတော့မေတ္တာပို့တော့ပို့ပြီးတော့ထည့်အောင်တာပေါ့ဒါပြတ်ဆော့ပဲရှင်ကိုကြည်လင်မတဲ့တတ်တော်ကြံလေးတစ်ခွဆက်ကလူတန်းတတ်တော်ရင်ဆက်ကလူတန်းပြီးတော့မှရဆော့ဆော့ရှင်ကကြည်လင်မတဲ့တတ်တော်ကြံလေးလူတန်းမှုဆော့ပါရဲ့ဗျာဤတတ်တော်ကြံလူတန်းမှုဆော့တဲ့ကိုတို့တော်ကောင်းကြောင့်မြန်မာနိုင်ငံသူနိုင်ငံသားအားလုံးငြိမ်းရပါစေ။နိုင်ငံမှာလိုအပ်နေတဲ့ထာဝရကြီးဉာဏ်ကြီးအမြဲဆုံးရပါစေ။တစ်ခေါက်တစ်ခေါက်တည်းမဟုတ်ဘူးနော်။ထပ်တလေလေးမေတ္တာပို့အောင်။အဲ့တော့နိုင်ငံသူနိုင်ငံသားဒါဗုဒ္ဓဘာသာကအများစုပါပဲ။အိမ်တိုင်းအိမ်တိုင်းနေစဉ်နေတာသတ္တဝိညာဉ်ဆက်ကလူရန်နေတာပဲ။သတ္တဝိညာဉ်ကပ်ပြီးတိုင်းကပ်ပြီးတိုင်းနိုင်ငံမှာထာဝရကြီးဉာဏ်ကြီးအမြဲဆုံးရပါစေလို့အိမ်တိုင်းအိမ်တိုင်းကမေတ္တာပို့နေမယ်ဆိုရင်အိမ်တိုင်းအိမ်တိုင်းကနေထုတ်ထုတ်လိုက်တဲ့မေတ္တာဓာတ်တွေကနိုင်ငံအနှံ့လွှမ်းနေတဲ့အတွက်ကြောင့်မလို့နိုင်ငံမှာအမြဲဆုံးငြိမ်းချမ်းရရမှာပဲ။လွန်နေတဲ့မေတ္တာဓာတ်ကဆိုဘရခုနလေးလေးလေးမှမကောင်းတဲ့ဓာတ်တွေညဉ့်ဉန်းတဲ့ဓာတ်တွေဆူဆူဓာတ်တွေလွန်နေတဲ့အခါကျတော့ရှူဆိုင်တဲ့တွေကြံ့မာရေးချိန်ခိုက်တဲ့ဆူဆူတွေဖြစ်တဲ့ဘေးရန်အန္တရာယ်ဖြစ်တဲ့မေတ္တာဓာတ်လွန်သွားတဲ့အခါကျတော့ဒီမေတ္တာဓာတ်တွေထိတွေ့ရတဲ့ပုဂ္ဂိုလ်တော်တွေစိတ်တွေအေးချမ်းသွားတယ်ငိုတော့ကအဆိုးစိတ်တွေဖြစ်နေတော့မှမေတ္တာဓာတ်ရဲ့အဆိုးစိတ်ကြောင့်ကောင်းစိတ်တွေဖြစ်သွားတယ်ငိုတော့ကဆူဆူပြူတဲ့စိတ်တွေဖြစ်နေတော့မှမေတ္တာရဲ့အစွမ်းတည်းကြောင့်ကောင်းကင်ပြုတဲ့စိတ်တွေဖြစ်သွားတယ်။ငုကုရုကယဉ်ယဉ်ကြီးနဲ့ဆန့်ကျင်နေတဲ့စိတ်တွေဖြစ်နေတော့မှယဉ်ယဉ်ကြီးနဲ့တိုင်လို့ညီဖြစ်တဲ့စိတ်တွေဖြစ်သွားတယ်။ငုကုကယဉ်ယဉ်ကြီးကိုမြန်မြန်ရအောင်လုပ်ချင်တဲ့စိတ်မရှိတော့မှမေတ္တာရဲ့အစွမ်းတည်းကြောင့်ပဲယဉ်ယဉ်ကြီးကိုမြန်မြန်ရအောင်လုပ်ချင်တဲ့စိတ်တွေပြောင်းလဲသွားတတ်တယ်။ဒါမေတ္တာကိုယ့်ဘဝဉာဏ်မှာရှိတဲ့အစိုးရအလုံးကိုကောင်းရှင်းအောင်ပြောင်းလဲနိုင်စွမ်းရှိပါတယ်။အဲ့တော့မေတ္တာဟုတ်တယ်ဒီနေ့ညမှာလည်းနိုင်ရှင်ဆက်ဆက်ပြီးစဉ်းစားလို့ရပါတယ်မေတ္တာလွန်မှာဉာဏ်ပဲအိမ်တိုင်းအိမ်တိုင်းကလူတိုင်းလူတိုင်းကနိုင်ငံသားတိုင်းနိုင်ငံသားတိုင်းကနေထုတ်ထွက်လိုက်တဲ့မေတ္တာဓာတ်တွေကနိုင်ငံတော်လုံးပြန့်နှံ့နေမယ်ဆိုရင်ဒီမေတ္တာရဲ့အစွမ်းတည်းကြောင့်ကိုပဲဉာဏ်ရည်နဲ့ဓာတ်ရည်သက်ဆိုင်တဲ့လူတွေလေးပဲဉာဏ်ရည်နဲ့လက်ရုပ်ကြီးထွေတဲ့စိတ်တွေစိတ်ဓာတ်တွေပြောင်းလဲပြီးတော့မရှိသေးတဲ့လည်းပဲရှိလာတာပေါ့လေရှိပြီးသားဆိုရင်လည်းဉာဏ်ကြီးမြန်မြန်ရသနိုင်တဲ့နိလန်းကိုသိတဲ့အသိဉာဏ်ကြီးမြန်မြန်ရှိပြီးတော့တွေးခေါ်ယူဆတဲ့ဉာဏ်မြန်မြန်ရှိပြီးတော့ဒါဉာဏ်ကြီးနဲ့ပတ်သက်တဲ့လုပ်ငန်းဆောင်တာတွေအများဆုံးအဆင်ပြေသွားနိုင်တယ်အကျိုးတရားတွေဖြစ်ပေါ်လာလို့ဆိုတာကအကြောင်းတရားတွေနိုင်ပေါင်းစုံစုစည်းမှရတာအဲ့တော့မေတ္တာဓာတ်တည်းလွှမ်းနေခြင်းဟာလည်းပဲဉာဏ်ကြီးရဲ့ဘုရားအကြောင်းတရားတစ်ခုပဲဒါသူ့အကြောင်းကြီးကိုပဋ္ဌာန်းသဘောတရားကြည့်မယ်ဆိုရင်အကြောင်းကြီးဆက်ဆံနေတာပေါ့ကိုယ်တော်ရည်ရည်စီရမယ်ကြီးစုပြီးတော့တည်ထားကိုယ်ရရတယ်။နိုင်ငံမှာထာဝရရည်ရည်မျက်စုံရပါစေ။ပြည်ထောင်စုမြန်မာနိုင်ငံသူနိုင်ငံသားတွေအားလုံးထာဝရရည်ရည်ရပါစေဆိုတဲ့ဥတီချက်အာသီသနဲ့ထာဝရရည်ရည်စီရမယ်တည်ထားကိုယ်ရရတယ်။စီရတဲ့ယုံနေကြီးများသွားရောလာလို့မေးချင်ရှိတော့ဘုရားတည်ရုံသက်သက်နဲ့တော့လေဘယ်ကြီးရမှာလဲ။ရည်ရည်ရဲ့သက်ဆိုင်တဲ့လူတွေကရည်ရည်ရရရာကြောင်လူတွေကိုပဲပေါင်းစုံကနေဒီလမ်းပေါင်းစုံနဲ့လုဆောင်နေရမှာပေါ့တစ်ခါကလည်းလည်းအဲ့လိုညီညီနဲ့သက်ဆိုင်နေတဲ့လူတွေကညီညီရရရရအောင်လုပ်လို့လုဆောင်နေတယ်လို့နိုင်ငံလူနိုင်ငံသားတွေကလည်းပဲကိုယ်ဆွမ်းနေတဲ့ဘက်ကနေကုသကောင်းမှုတွေပြုပြီးတော့ဒီကုသကြောင့်ညီညီမဆုံးရပါစေလို့ဒီလိုဆုတောင်းမေတ္တာတွေပို့သနေရရကုသဆုတောင်းမေတ္တာတွေပို့သနေရမယ်ဆိုရင်ဒီမေတ္တာဓာတ်တွေအစွမ်းတည်းကြောင့်ညီညီရကိုထောက်ကူလို့မှာပဲအဲ့တော့ဒီထာဝရညီညီစီရီလို့နာမည်လေးမြင်လိုက်ကြတဲ့ကောင်ကစီရီရဲ့ဘွယ်တော်ကောင်ကမေတ္တာပို့စေစောတိုင်းလုံးနေထာဝရရည်ရည်စီတီးဆိုရဲကပြောဘာလို့တည်တယ်လို့ပြောစရာကိုမလို့ထာဝရရည်ရည်စီဒီပဲနဲ့နိုင်ငံမှာထာဝရရည်ရည်အများဆုံးရစီနေလို့နေတာပဲစီဒီရဲ့ဘွယ်တော်ကြီးကြားလိုက်တာနဲ့မြင်လိုက်တဲ့ကိုပဲမြန်မာနိုင်ငံမှာထာဝရရည်ရည်မျက်စုံရပါစီဒီစီတော်ကြီးတီထက်ကိုပဲကုသကောင်းကြောင်းနိုင်ငံမှာထာဝရရည်ရည်မျက်စုံရပါစီကိုကဒီထာဝရရည်ရည်စီဒီမှာကုသပေါင်းဝင်ထားတဲ့ဆိုရင်လေထာဝရရည်ရည်စီဒီမှာကိုကဘယ်လိုဘယ်လိုကုသပေါင်းဝင်ထားပါတယ်ဗာဒီလူထားပါတယ်ဤစကားဒီမှာမှာလည်းဒီမှာတော့သစ္စာစကားကြောင့်နိုင်ငံမှာထာဝရဉာဏ်ကြီးမျက်စုံရပါစီထာဝရဉာဏ်ကြီးစီရင်မှကြည့်တော့900ကျပ်900တောင်လူတွေသူကစပြီးတော့ကိုလူတက်တဲ့လူလေးကိုတတိယတိုင်းတတိယတိုင်းတမင်နဲ့တတိယအောင်လုပ်အောင်ပေါ့အဲ့တော့ထာဝရဉာဏ်ကြီးစီရင်တဲ့လူွေထဲတိုင်းထဲစဲခိုက်တဲ့လူမှလည်းနိုင်ငံမှာထာဝရဉာဏ်ကြီးမျက်စုံရပါစီ
တတိယတိုင်းတတိယတိုင်းလည်းပဲကျွန်တော်တို့လူအားလည်းကုသကောင်းမှုကြောင့်သာဝရဉာဏ်ရဲ့ရှိရမယ့်ကြည့်တဲ့လူအားလည်းကုသကောင်းမှုကြောင့်ကုသကောင်းမှုရဲ့အစွမ်းတတိကြောင့်သာဝရဉာဏ်ရဲ့ရှိရမယ့်ကြည့်မကင်းဝတ်တော်မူတဲ့တတော်မူတော်တွေရဲ့အစွမ်းတတိကြောင့်ရောနိုင်ငံမှာသာဝရဉာဏ်ရဲ့မြန်ဆုံးရပါစေဒီလိုမေတ္တာတည်းပို့ထုတ်နိုင်ရမယ်ဆိုရင်အလူရှင်တူချင်းတူချင်းရဲ့လူငွေတိုင်းမှာရင်းရင်းရစေတဲ့ဆန္ဒတက်တည်ရင်းရမစေဆိုတဲ့မေတ္တာတက်တည်လွှမ်းခြုံနေတဲ့အတွက်ကြောင့်ဒီသာဝရရင်းရင်းစီရိုကြီးကရင်းရင်းရစေတဲ့လူရဲ့ဆန္ဒတက်ရင်းရမစေလို့မေတ္တာပို့နေတဲ့မေတ္တာတက်တည်ပေါင်းစုနေတဲ့ဓမ္မပေါင်းစုစီတီဖြစ်နေတယ်တကယ်လို့သာဝရရင်းရင်းစီရိုဆိုတာဓမ္မပေါင်းစုစီတီပဲဘာတက်တည်ပေါင်းစုနေလဲဆိုတော့နိုင်ငံသူနိုင်ငံသားတွေရဲ့ရင်းရင်းရစေတဲ့ဆန္ဒတက်တည်ရင်းရင်းရပါစေဆိုတဲ့မေတ္တာတက်တည်ဒီဆန္ဒတက်မေတ္တာတက်တည်ပေါင်းစုနေတဲ့ဓမ္မပေါင်းစုစီတီဒီဆန္ဒတဲ့ဒီမေတ္တာတက်တည်ရဲ့အစွမ်းတက်တည်ကြောင့်ဟိုပဲဒါအလှူငွေနဲ့အလှူငွေတိုင်းမှာအဲ့ဒီဆန္ဒတဲ့မေတ္တာတက်ကပါဝင်တော့ဒီအလှူငွေကလည်းဖြစ်ပေါ်လာတဲ့ဥကြောင့်တဲ့ပြည်လိုက်ရင်စံစကြရချင်းဒီရုပ်ဝတ္ထုတွေမှာလည်းဒီမေတ္တာတက်ဆန္ဒတဲ့တက်ကကိန်းဝတ်နေတာပဲဒီဆန္ဒတဲ့ဒီမေတ္တာတက်တည်ရဲ့ပေါင်းစုရဲ့ဒီစီရိုကြီးမှာရင်းရင်းရရအောင်ဆွမ်းဆောင်နေတဲ့တသက်တည်တွေရှိနေတယ်ဒါအကြောင်းတူနေနေပြောတော့ဒီစီဒီလေးကကုဒီစီဒီတဲ့ကုသို့တက်တဲ့ကြောင်းတော့ထောက်ရည်ရရမယ်လို့ဆိုလိုတယ်မဲ့အကြောင်းတရားတစ်ခုနေနေတော့အထောက်အကူယူပါတယ်ဒါကြောင့်မလို့ခုနပြောခဲ့တဲ့ဘက်တက်ထုတ်ထွက်ရတဲ့ကမှာမြတ်စွာဘုရားရှင်ရဲ့ကုဏ္ဏလေးလေးပေါင်းများလိုက်ရတယ်ဆိုတော့ဘုရားကုဏ္ဏလေးပေါင်းထောက်ရည်ရရစီဒီလို့ပြောလိုက်တယ်ထောက်ရည်ရရဆုံးရပါစီလို့ဘက်တက်တယ်လေပို့ထုတ်တယ်လို့စီဒီဆိုတာကမြတ်စွာဘုရားရှင်ရဲ့ကုဏ္ဏကြီးရှိတော်တွေကိုပူဇော်တာဖြစ်တဲ့ကြောင်းမလို့မြတ်စွာဘုရားရှင်ကုဏ္ဏကိုလည်းတန်းပြီးတော့တတိယလိုက်မှာပဲကောနောလေးကိုဒိဗေတိတိသဘောတရားပြပြလေးနဲ့ဒီလေးနဲ့ပွားများလိုက်မယ်ဆိုရင်ကိုယ်စိတ်ကလည်းငြိမ်းချမ်းသွားတယ်ထာဝရဉာဏ်ရဲ့ရည်စည်တီဆိုတော့နိုင်ငံမှာအများသိနေတဲ့ထာဝရဉာဏ်ရတာမရတာအသာထားဒီစီရီတော့ကိုအာရုံပြုလိုက်တဲ့ဒီစီရီနဲ့ပတ်သက်တဲ့ကုသိုလ်ကိုအာရုံပြုလိုက်တဲ့ဒီစိတ်ကတော့ငြိမ်းချမ်းသွားပါလေဒါတေချာပေါ့ဗျာပဲငြိမ်းချမ်းရည်အကျိုးပဲအဲ့တော့ကိုယ့်ရဲ့အတွင်းစိတ်ကတော့ငြိမ်းချမ်းတော့ကိုယ့်ရဲ့အတွင်းစိတ်မှာငြိမ်းချမ်းနေမှလည်းအပြည့်ငြိမ်းချမ်းဆိုတာရနိုင်တာပဲငြိမ်းချမ်းငြိမ်းချမ်းရောက်ဖို့ဆိုတာငြိမ်းချမ်းနဲ့ပတ်သက်တဲ့သူတွေအားလုံးရဲ့အတွင်းစိတ်မှာလောဘဒေါသမာနအိတ်တန်ပစ္စည်းအဆရှိတဲ့အဆိုးတက်တဲ့ပူတက်တဲ့ကင်းစင်ပြီးတော့ကောင်းမြတ်နေမှအေးချမ်းနေမှအတွင်းစိတ်ကလေးကပူလောင်နေတယ်ဆိုရင်အပြည့်ငြိမ်းချမ်းဘယ်လိုလုပ်မှမရနိုင်ဘူးအဲ့တော့အတွင်းစိတ်ငြိမ်းချမ်းဖို့ဟာအဓိကအကျဆုံးပဲကိုကျိုးပဲကြီးတဲ့လောဘတွေကင်းစင်နေရမယ်အမုန်းတရားလို့ခေါ်တဲ့ဒေါသတွေလည်းကင်းစင်နေရမယ်။သူတို့ဘာကြည့်လို့တတာမနာလို့လည်းဣတာတွေလည်းကင်းစင်နေရမယ်။ကိုရရဲ့စီစီချမ်းသာမှုသူတို့ဘာမရစီခြင်းနဲ့ပစ္စည်းရတွေလည်းကင်းစင်နေရမယ်။ငါလုံးတာမမန်ငါသာတိငါသာတက်ငါသာညက်ဆိုတဲ့မာမနာတွေလည်းကင်းစင်နေရမယ်။ဒီလိုစိတ်ဆဲမှာအတွင်းမှာအဆိုးတက်တွေအပူတက်တွေကင်းစင်နေမှာတရားချင်းတရားချင်းရဲ့စိတ်မှာအတွင်းကြီးညံ့ရရမှာပြင်းပြင်းညံ့ရလေရတာ။ဒါကြောင့်ဦးဇေတို့ထားရညံ့ရရဲ့စီတို့မြတ်ကြီးမှာခုဆိုလို့ရှိရင်ဒါပြီးခဲ့တဲ့2018စက်တင်ဘာတရနေ့လုံးကအတွင်းစီတီထီတော်တင်ပွဲကျင်းပခဲ့ပြီလား။တခြားပြတော့စီတီတော်လေးဆိုတာကစီတီအဟောင်းကူပြတော့မှငုံပြီးတော့စီတီအသိပြန်ခဲ့တာ။ဦးဇင်းတို့ကတော့စကြတယ်ကွာ။စီတီစတဲ့ကလေးကအတွင်းစီတီကပါပြီလား။ဟိုအဟောင်းပြတော့လို့အဟောင်းကိုငုံပြီးအသိတဲ့တာညမဟုတ်ဘဲနဲ့ဒီစီတီတော်ကြီးအများခုပြနေကြတဲ့စီတီတော်ကြီးအတွင်းထဲမှာခုဆင်တော့မှဒါတော်ပြီးတော့ဖူးပြလို့မရတော့ငုံပြီးတော့ဒါကောနောနောတဲ့ခေါနောနောတွေနဲ့ငုံသွားပြီးပြီပေါ့ဒါအတွင်းထဲမှာခေါနောနောရဲ့အတွင်းထဲမှာအတွင်းစီဒီဆိုတာသိတဲ့ရှိတယ်အဲ့ဒီအတွင်းစီဒီဆိုတာလည်းဇီရိုတစ်စုလုံးရဲ့ပုံစံတူပါပဲအပြင်မှာမြင်တွေ့ရမယ့်ပုံဇီရိုမြတ်ကြီးရဲ့ပုံစံတူအတိုင်းပဲစခြင်းကြောက်သားအတိဒါတန်လေးလေးနဲ့လည်းလုံးဝမပါဘဲနဲ့စခြင်းကြောက်သားတက်တဲ့နဲ့ပဲဒါခက်ပေါ်စီစီစက်တွေထွန်းထူပြီးတော့စခြင်းစီဒီကိုတည်ထားပါတယ်စခြင်းဆိုတာလည်းအေးတက်အငင်းတက်ရှိတဲ့တို့ကြောင့်မလို့ရင်းရင်းကြီးရစီတွေနဲ့ကြီးရွေးချက်နဲ့တည်တဲတာဖြစ်တဲ့တို့ကြောင့်မလို့စခြင်းကြောက်သားအင်းရတဲ့စခြင်းကြောက်သားလေးနဲ့စခြင်းအတွင်းစီဒီတော့တည်ထားပါတယ်ဒါဘာလို့လဲဆိုတော့ရင်းရင်းကြီးရဖို့ဆိုတာတကယ်တမ်းကျတော့အတွင်းရင်းရင်းကြီးရဖို့ကအရင်ဆုံးအရေးကြီးတာအတွင်းဉာဏ်ရည်ရပြီမှာတာအပြင်ဉာဏ်ရည်လို့ခေါ်ရတာအများကြီးဉာဏ်ရည်ရနိုင်တာဒါကြောင့်မလို့အတွင်းစီတော်ကိုတည်ထားပြီးတော့ဒါထီတော်မှာရွှေထီတော်စစ်တွေမှာတင်းလူပူဇော်ပြီးသွားပါပြီဒါကိုတော့ပြင်စီကြီးတွေဆက်ပြီးတော့ဒီဆောင်ရည်လုပ်ငန်းကြီးလုပ်နေကြတာပေါ့အဲ့တော့အတွင်းဉာဏ်ရည်ရဖို့တော့ကိုယ့်ရဲ့စိတ်တွင်းစိတ်ဝါဉာဏ်ရဖို့တော့ကလည်းခုနမေတ္တာနှောင်းမှုဆိုတာကိုယ့်ရဲ့နှလုံးသားထဲမှာမေတ္တာတက်ပြီးနှောင်းနေလို့လေခုနဆောင်မှုလေးရသေးတာဆိုတော့မေတ္တာပုလင်းစိတ်ကြည်လင်ချစ်ခင်ပေးခြင်းသည်တောင်းဆိုလိုက်မေတ္တာပုလင်းစိတ်ကြည်လင်ချစ်ခင်ပေးခြင်းသည်မေတ္တာပုလင်းစိတ်ကြည်လင်ချစ်ခင်ပေးခြင်းသည်မေတ္တာပုလင်းစိတ်ကြည်လင်ချစ်ခင်ပေးခြင်းသည်
ပုံမှန်မေတ္တာပို့တဲ့ပြင်ပို့ပြီးတော့ထီအောင်ဒါကဘုရားစပေးဖို့ဘုရားရှိတယ်တဲ့ဒါကြောင့်ရေဖတ်တဲ့ဒီနေ့နားထောင်နေဆိုရင်ယဉ်ယဉ်ရီထောင်ရကြီးယဉ်ယဉ်ရုပ်တဲ့အထီးကသက်ဆိုင်နေတဲ့တွေကဘာတူလဲဆိုတာကိုသိနေတာပဲဘာတူဒီလဲဆိုတာကိုသိနေတာပဲအဲ့တော့ထောင်ယဉ်ယဉ်ကိစ္စနဲ့ပတ်သက်တဲ့ယဉ်ယဉ်ရီရဖို့တဲ့ဥဆောင်ပြီးတော့လုပ်နေလုပ်ဆောင်နေရတဲ့ယဉ်ယဉ်လုပ်ငန်းစဉ်မှာပါဝင်နေကြတဲ့လူတွေတစ်ခုတည်းအောင်ရှင်းအောင်ယူလို့ဘုရားဝါကျမ်းမှာချမ်းသာပါစေဒီဘေဝါကျမ်းမှာချမ်းသာပါစေဆိုလိုတဲ့ဆိုဒါနိုင်ငံတော်ဗရိုင်းကျမ်းမှာချမ်းသာပါစေဗရိုင်းလူဆောင်ပြည်လုပ်တဲ့ဒီညင်းလုပ်ငန်းစဉ်တွေအောင်မြန်မာစီနိုင်ငံတော်ရဲ့မြန်မာဘုတ်ဘုတ်တမိုင်းတောင်းဆန်းစုကြည်အမေစုကျမ်းမှာချမ်းသာပါစေတကမာကြီးဆောင်ပြည်လုပ်တဲ့ဒီညင်းလုပ်ငန်းစဉ်အများဆုံးအောင်မြန်မာစီစသရချင်ပေါ့ဒါညင်းညင်းလုပ်ငန်းစဉ်မှာပါဝင်နေတဲ့သူပေါ့နော်ဒါတမတော်တော်ဘုရားကြီးတို့တိုင်းကြီးမြောင်းနိုင်လေပဲကျမ်းမှာချမ်းသာပါစေဒါဘုရားကြီးမြောင်းနိုင်ကျမ်းမှာချမ်းသာပါစေမေတ္တာလေးပို့တကယ်ကြီးလုပ်ငန်းစဉ်တွေနဲ့တက်ဆိုင်တဲ့ပုံကိုယ်တွေလည်းပဲတရားအောင်ချင်းတယောက်ချင်းဒါနှုတ်ကမေတ္တာပို့ဆောင်လို့စိတ်ဆင်းရဲနေပြီဘယ်သူပဲဝါကြမ်းမှချမ်းသာပါစေကောင်းကောင်းမိုင်းနဲ့ကနေစားပြီးတော့ဒါကိုယ်တည်တယ်လို့မှတ်တော့ပေါ့နော်တတိနာနဲ့တော့လည်းမေတ္တာလေးပို့ပြီးတော့လည်းနိုင်ဖွဲ့စည်းရဲ့ကောင်းဆောင်လေးတချို့ဆိုလည်းတော့မမြင်ဘူးကြမှာပဲခုခုကတော့ဒါဥစဉ်တော့မသုံးနိုင်ဘူးဘုဘရဲ့အများစုကတော့သုံးရတာပဲအဲ့တော့ဒီတက်ဆိုင်ရဲ့လည်းနိုင်ဖွဲ့စည်းရဲ့ကောင်းဆောင်လေးတောင်းမှရှိတဲ့သူတွေလည်းတည်နေတာပဲအဲ့တော့လည်းဒါကြီးပြေပြောနေမယ်စာစိတ်တွေဆေးဆိုးနေမယ်စာဆဲနေမယ်စာဒီလည်းလည်းကဘယ်စီကောင်းဆောင်လေးသက်ဆိုင်သက်ဆိုင်ပေါ့နော်ဒါကအလုံးကြမ်းမှချမ်းသာရပါစေညီညာကြီးရရတဲ့စိတ်ညီညာကြီးရဟိုညီညာကြီးကိုအမှန်တကယ်လိုလာတဲ့စိတ်ထက်သန်ပါစေဒါထက်တယ်လေပေါ့မှာညီညာကြီးကိုအမှန်တကယ်ရရတဲ့စိတ်ထက်သန်ပါစေစကားချက်နဲ့ညီညာကြီးရရတယ်ပြောတာမဟုတ်ဘူးတကယ်ကိုအတွင်းစိတ်တွေကညီညာကြီးရရတဲ့စိတ်တွေဖြစ်နေကြပါစေဒီနေ့ရအောင်လည်းပဲဆွမ်းဆောင်နိုင်ရပါစေဆက်ရခြင်းပေါ့အဲ့တော့ညီညာရဲ့အမြဲဆုံးရအောင်ဆွမ်းဆောင်နိုင်ရပါစေဒီညီညာရဲ့တရားသက်စင်တဲ့တူတူအားလုံးကိုလည်းပဲမေတ္တာချက်ပို့လို့ဝိမတ္တန်ရည်ကြီးပါတယ်ဒါမှကိုယ့်ရဲ့မေတ္တာချက်နိုင်ငံနိုင်ငံသားတွေမေတ္တာချက်နဲ့ထိတွေ့ပြီးတော့ညီညာရဲ့လုပ်ငန်းစဉ်တွေတရားသက်စင်တဲ့တူတူညီညာရဲ့လက်ရုပ်ညီတွေ့တဲ့အတွေ့အကြုံဖြစ်လာမယ်ညီညာရဲ့လက်ရုပ်ညီတွေ့တဲ့စကားတွေပြောခြင်းမယ်ရင်ရင်နဲ့လည်းလုံးကြီးတွေ့တဲ့ဘောတူညီချက်တွေရမယ်ရင်ရင်နဲ့လည်းလုံးကြီးတွေ့တဲ့ဆုံးဖြတ်ချက်တွေစာရုပ်တွေချုပ်ဆိုခြင်းပဲစာရည်အချက်ပေါ့ဒါကြောင့်မလို့လုံးရပြီးတော့နိုင်ငံတော်ကြီးညံ့ပါစီလို့ပို့တော့တယောက်ချင်းတယောက်ချင်းကိုလည်းပဲမေတ္တာပို့ရမယ်တကယ်တည်းကနိုင်ငံကြီးကြီးရဲ့ဝန်ဆိုတာကခုနပြောသလိုနိုင်ငံကြီးလုပ်ငန်းစဉ်ကိုဆောင်ရွက်နေကြတဲ့ကောင်းဆောင်ပုဂ္ဂိုလ်တွေလက်လက်ဖွဲ့စည်းနေတာသက်ဆိုင်တာတော့မဟုတ်ပါဘူးနိုင်ငံသူနိုင်ငံသားတယောက်ချင်းတယောက်ချင်းနဲ့သက်ဆိုင်နေကြပါပဲအဲ့တော့ပုဂ္ဂိုလ်နိုင်ငံလေးကြီးရဲ့လည်းလုံးကြီးတွေ့တဲ့အတွေ့အကြုံတွေရမယ်ပြောပြောရမယ်လုံမျိုးလုံအောင်ညီညာရဲ့ကိုပြပြစေတဲ့အတွေ့အကြုံမတွေ့ရဘူးအပြောမျိုးမပြောလုံမျိုးမလုံအောင်နိုင်ငံသူနိုင်ငံသားလုံးဝပေါ့ပေါ့ရမှာပေါ့ဒါကြောင့်မလို့ပုံမင်တာတွေတော့တောက်ပဲထားလိုက်ပါတော့မင်တာပူရတာမေဆိုတော့မေတ္တာပို့တာခြင်းဆိုတဲ့မေတ္တာတက်လေးပဲလွန်မှုလို့ပါတယ်ပို့မေတ္တာလေးတွေမကောက်ပေးမေတ္တာလေးလိုအပ်တည်ပေးမေတ္တာဆိုတော့တကယ်လက်တွေ့ကိုပဲသူတို့ဘက်ကအကောင်းကြီးကိုလက်ဆောင်တာအဲ့ဒီပေးမေတ္တာကတော့အဓိကကြဆုံးပဲမေတ္တာပို့ရတဲ့တဲ့တော့အများကြီးပြီးစီးမသွားနိုင်ဘူးမေတ္တာပေးမှရတဲ့ကိစ္စမျိုးတွေလည်းရှိသေးတယ်မျိုးလို့လည်းရှိတယ်ကိုကောင်းပါလေအများစုကတော့မေတ္တာပေးမှကိုရတာကောင်းကင်ကြီးလူတွေကကောင်းကင်ပြောပါစေမေတ္တာပို့ရတဲ့တော့ကောင်းကင်ကြီးပြောပါမယ်ကောင်းကင်တော်စီစီပြန်ရမယ်ကောင်းကင်ဘက်ရှိတဲ့ငယ်လေးညွှန်ပြပေးရမယ်။ကောင်းကင်ဘက်ရှိပြီးတဲ့သူစီကိုလိုက်ညွှန်ပေးရမယ်။စသရချင်းပေါ့။တကယ်လက်လက်ကိုကြီးဆက်ဆက်ဖို့လိုအပ်ပါတယ်။ပိုက်စာနေတဲ့လူတွေကိုပိုက်စာကြောက်ပါစေ။ပိုက်စာကြောက်ပါစေ။လိုက်ပြပါစေ။အာဟာရပြုပါစေ။ထိုင်မေတ္တာပို့နေတယ်တော့ဘယ်လိုက်ပြပါလဲ။အာဟာရကျွေးမွေးလိုက်မှရမှာပေါ့။စာအာဟာရကျွေးမွေးလိုက်တယ်ဆိုတာကမေတ္တာပေးလိုက်တာပဲ။အဲ့တော့ပို့မေတ္တာလို့ခေါ်တဲ့မေတ္တာတဲ့လွှမ်းမညီညာပါတယ်။ပေးမေတ္တာလို့ခေါ်တဲ့မေတ္တာချက်လွန်မှားလေးပဲညီညာမှားလေးပို့မေတ္တာရပေးမေတ္တာရမေတ္တာချက်နှစ်မျိုးလုံးလိုအပ်ပါတယ်။ဟိုမေတ္တာပို့ရဆိုတော့တရားလိုပြောရမယ်ဆိုရင်ရည်ချိုးတဲ့အခါနေ့စဉ်နေ့တိုင်းလူတိုင်းရည်ချိုးရတာပဲ။ဒါအနေဆုံးတည်းရေဝင်ရင်တော့တကြည်ချိုးရတာပဲ။အဲ့တော့ရည်ချိုးတဲ့အခါတိုင်းမှာစိတ်ကိုအလားမထားပဲနဲ့လုံးဝကိုမပြတ်မစီပဲနဲ့ရည်နဲ့ခန္ဓာကိုယ်နဲ့တူတူအေးတော်ရနေတာပဲပြီးတော့တော်တော်အားလုံးကိုယ်ရောစိတ်ပါညီညာပါစေ။မေတ္တာပို့ညီညာရည်ကိုလိုလားတဲ့စိတ်ရှိတယ်။ညီညာရည်မှာပြည်သူတွေနိုင်ငံသားတွေနဲ့ဘုရားပါပေါင်းခြင်းနဲ့ဆိုရင်လည်းပဲညီညာရည်တက်ဆက်တဲ့သူတွေကိုအာရုံပြုပြီးတော့ဒီလိုတော့ခုဒီကခန္ဓာကိုယ်တော်ဝမ်းထားပဲနဲ့ဒီတစ်ခါကတော့ဘုသူကြမ်းမှချမ်းသာပါစေ၊ကြီးချမ်းပါစေ။ဘုသူကြီးချမ်းပါစေ၊ကြီးချမ်းပါစေ။ညီညာရည်နဲ့တက်ဆက်တဲ့သူတွေကိုမေတ္တာရည်ချိုးနေတဲ့ကိုအိမ်မက်တဲ့တိတိလေးကိုခံစားရင်းနဲ့မေတ္တာလေးပို့ထုတ်လိုက်လို့ရှိရင်ပို့ပြီးတော့ထိအောင်ပါလေ။ပေးမေတ္တာအနေနဲ့ကတော့ကိုယ်လူတို့ကလည်းသူတို့ကဆူဆူဖြစ်စီမဲ့လူမျိုးမဖြစ်စီရဘူးကောင်းကောင်းဖြစ်စီမဲ့လူမျိုးဖြစ်ရမယ်ကိုပြောတဲ့ကစကားတိုင်းဟာသူတို့ကဆူဆူဖြစ်စီတဲ့စကားမျိုးဖြစ်ရဘူးကောင်းကောင်းဖြစ်စီတဲ့စကားမျိုးဖြစ်ရမယ်ကိုတွေးတဲ့ကတွေးတဲ့ဟာသူတို့ကဆူဆူဖြစ်စီမဲ့တွေးမျိုးမဖြစ်စီရဘူးကောင်းကောင်းဖြစ်စီမဲ့တွေးမျိုးပဲဖြစ်စီရမယ်ကာယကံစီကံမနောကံပေါ့
ကိုယ်နဲ့လည်းတော့မနေနဲ့ပြောတဲ့ညာမနှောင်းနဲ့ကြမ်းတဲ့ညာအားလုံးဟာသူတို့ဘာစိတ်ဆင်းရဲစီမဲ့သူတို့ဘာဆွေးနွေးစီမဲ့ကိစ္စရရဲ့လုံးဝမဖြစ်စီရဘူးသူတို့ဘာစိတ်ချမ်းသာစီမဲ့သူတို့ဘာကောင်းကြီးဖြစ်စီမဲ့ကိစ္စရရဲ့ရွှေရှိရမှာဒါဆိုရင်မေတ္တာပေးတာပဲအဲ့ဒီမေတ္တာပေးတဲ့ကတော့ဘူးကြီးကြီးကတော့မေတ္တာတရားထိုင်ဖို့လို့တကယ်လို့သူတို့ဘာဆွေးနွေးဖြစ်စီမဲ
ကိုယ်တိုင်လည်းမငြိမ်းချမ်းတော့ဘူး။ဒါကြောင့်မလို့ပေးမေတ္တာလို့ခေါ်တဲ့မေတ္တာတက်ပြီးလွှမ်းမှုလေးပဲရှိကြည့်ဦးလား။ပို့မေတ္တာရအကောင်းရင်းလေးပဲပေးမေတ္တာရအကောင်းတာချက်ပါလေ။လာထပ်ပါလေဆိုတာဖြစ်ဟိုဖြစ်နေကြီးရှိတယ်တိမတိရမလို့ဆိုတာဘုံနော်မေတ္တာပြီးပို့ပါများလို့ရှိရင်ငကိုတော့ငါတို့ဘာကိုမကွန်ကြီးလက်တဲ့သူတို့ဘာတို့ကိုဖြစ်စီမပေးတတ်တဲ့သူကမေတ္တာပို့ပါများပို့ရဆိုတာမေတ္တာဆစ်ဆစ်ချက်ဖို့တော့လို့လေဘေးရန်နေကင်းစင်လို့မေတ္တာပို့မေးရန်နေကင်းရင်လို့မေတ္တာပို့တာမျိုးမချောင်မလန့်အောင်လို့မေတ္တာပို့တာမျိုးကိုချစ်နေတဲ့သူကကိုကိုပြန်ချင်အောင်တဲ့သဘောနဲ့မေတ္တာပို့တာမျိုးကိုယ်ကိုလူတွေနဲ့ချစ်ခင်စေခြင်းနဲ့မေတ္တာပို့တာမျိုးကိုယ်လိုအောင်မြင်ရလို့မေတ္တာပို့တာမျိုးတရားရောက်စီသွားတော့မယ်ဆိုတဲ့သူနဲ့ပြောမယ်စကားကိုယ်လိုကိုယ့်ရဲ့လူဝင်ဆန္ဒပြည့်ရင်လို့သူ့ကိုမေတ္တာပို့တာမျိုးဒီလိုမေတ္တာမျိုးဆိုရင်တော့တကယ်စစ်မှန်တဲ့မေတ္တာမဟုတ်တဲ့အတွက်ကြောင့်မလို့မေတ္တာတည်းရဲ့အီးချမ်းတဲ့သဘောငြင်းချမ်းတဲ့သဘောကိုပြေဝခံစားမှာမဟုတ်ဘူးတကယ်ကိုယ်တို့ဝချမ်းသာစေခြင်းနဲ့စိတ်နဲ့မေတ္တာပို့ရမှာအဲ့တော့အကြောင်းပြန်အနေနဲ့တော့ဘေးရန်ကင်းရင်လို့လူချင်းလူငယ်ပွားများစီခြင်းမေတ္တာပို့တာရှိရင်ရှိမှာပေါ့ဒါပေမဲ့ပို့နေစေအခိုက်အတန့်မှာတော့သူတို့ဘာကောင်းလို့ရစီခြင်းနဲ့မေတ္တာဓာတ်ကိုပဲဖြစ်အောင်တည်ထားရမယ်ပို့ပါ냐ဆိုရင်ကိုကောင်းကျိုးဘာမှမရရင်နေပါစီသူများချမ်းသာအောင်မေတ္တာလေးပို့လို့နေရတာကကြီးနဲ့နေတော့တာပဲအဲ့တော့ဒီပေးမေတ္တာလို့ခေါ်တဲ့မေတ္တာဓာတ်ကလည်းလွှမ်းမှုအရေးကြီးပါတယ်ညီညာရေးနဲ့လည်းရောညီထွေတဲ့မေတ္တာဓာတ်တည်ပေးရမယ်အမှန်ကတော့ကိုယ်နဲ့ထိတွေ့ပတ်သက်တဲ့အတွက်သက်ရှိပုဂ္ဂိုလ်တော်ရိုင်းရဲ့အပေါ်မှာမေတ္တာဓာတ်တည်ပေးနေမယ်လူနှစ်ယောက်ဆိုတဲ့လူပဲစီပဲထားကြည့်ပေါ့လေမိစေဖြစ်တဲ့ပေါင်းတဲ့ဆက်ဆံရေးတဲ့လူနှစ်ယောက်မှာတယောက်ရဲ့လူဝတ်ချက်ကိုတယောက်ကဖြည့်ဆည်းပေးမယ်တယောက်စိတ်ညစ်မဲ့လူကိုတယောက်ကမလုပ်ဘူးတယောက်ဆူဆူဖြစ်မဲ့လူတယောက်ကမလုပ်ဘူးတယောက်စိတ်ချမ်းသာမဲ့လူပဲလုပ်တယ်တယောက်ကောင်းချင်ဖြစ်မဲ့လူပဲလုပ်တယ်ဆိုရင်အဲ့ဒီလူနှစ်ယောက်တည်းဟူသောလူဖွဲ့စည်းဟာညီညာတာပေါ့အဲ့တော့မေတ္တာပေးတယ်ဆိုရင်ပေးမေတ္တာရဲ့အရေးသေးကတော့ဟိုမနှစ်တုန်းကမေတ္တာစာချုပ်ဖြန့်တာထာဝရညီညီရနိုင်သည်ဆိုတဲ့တရားတော်ထဲမှာလည်းပဲပြောခဲ့ပြီးတာ35ချက်ပေါ့အဲ့ဒါကိုတော့ပြောမလို့တော့ပြန်မဲ့နားထောင်တော့အဲ့တော့မေတ္တာပေးတယ်ဆိုတာသူတို့ဘာကောင်းကျိုးရအောင်လုပ်တာပြောရတော့လွယ်လွယ်လေးပဲသူတို့ဘာကောင်းကျိုးရအောင်လုပ်တာသူတို့ဘာကောင်းကျိုးရအောင်လုပ်တာဘယ်လိုလုပ်မှလဲသူတို့ဘာဆုချုပ်မဖြစ်အောင်လုပ်တာသူတို့ဘာကောင်းကျိုးဖြစ်အောင်လုပ်တာဘယ်လိုလုပ်မှလဲစိတ်မှာဘယ်လိုရည်သေးတွေရှိနေရမှာလဲအဲ့ဒီသဘောလေးသိအောင်ဆိုရင်တော့ဒါမေတ္တာရဲ့သဘောကဘေးရန်နေကင်းရှင်းနေကိုယ့်ရဲ့အကျဉ်းစီအောင်မြင်နေဒါတချို့လည်းအကျဉ်းစီအောင်မြင်ရုပ်ကိုမေတ္တာပို့တာလည်းရှိတယ်လေကုသိုလ်ရခြင်းလို့မေတ္တာပို့တယ်ကုသိုလ်ရခြင်းလို့မေတ္တာပို့တယ်သူတော်ဘာတကယ်ချမ်းသာစေခြင်းလို့မေတ္တာပို့တာနဲ့မတူဘူးနော်ကုသိုလ်ရခြင်းလို့မေတ္တာပို့တယ်ဆိုတာကိုယ့်အကျိုးအတွက်မေတ္တာပို့တာပဲမေတ္တာဆိုတာတကယ်တော့ကိုယ့်အကျိုးအတွက်မျှော်တဲ့ဓာတ်သဘာဝမှမဟုတ်တာသူတော်ဘာရဲ့အကောင်းကျိုးကိုမျှော်တဲ့ဓာတ်သဘာဝပဲကိုကုသိုလ်ရခြင်းလို့ကိုကောင်းချီးကျိုးရခြင်းလို့ကိုဘေးရန်ကင်းခြင်းလို့ဆိုရင်ကိုပဲမေတ္တာတက်တာတိတ်မစစ်ချင်တော့ဘူးအဲ့တော့သူတို့ကကောင်းကျိုးချမ်းသာရစီခြင်းနဲ့စိတ်အပြည့်အဝနဲ့မေတ္တာတပ်ပို့ဖို့လိုတယ်။ဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်ပေါ့လေပို့ရင်ပို့ရင်နဲ့ကိုကောင်းကျိုးမျိုးနဲ့စိတ်တွေကင်းပြီးတော့သူတို့ကကောင်းကျိုးလိုတဲ့စိတ်တွေပဲဖြစ်လာလိမ့်မယ်။အဲ့ဒါဆိုရင်ဘေးရန်အနေနဲ့ကင်းတဲ့ကိုယ့်ရဲ့အကျင့်စီတွေလည်းအောင်မြင်တယ်။အောင်မြင်တယ်လို့ပြောရတော့ဟိုမေတ္တာနဲ့အောင်မြင်တဲ့ဆက်ဆက်ပြီးတော့ပြောမယ်ဆိုရင်ဟိုအောင်မြင်ချက်ပါမရှိဘူးလား။အောင်မြင်ချက်ပါမှာအောင်ဟိုအောင်မြင်ချက်ပါတခြင်းလေးပဲကြည့်လိုက်ပေါ့။အောင်မြင်ချက်ပါဒီတိုင်းအဲ့လိုကြီးပြောရင်ဟိုမှတ်မိရင်မှမှတ်မိမယ်။အောင်ရင်ရှင်ပါတဲ့ရှင်နဲ့မှာကြတော့အောင်ရင်တခုစုံနိုင်စုံနိုင်ဘာသာသားလေးနဲ့စုံထားတော့ကဲခန္ဓာမှုစိုးလိုက်အောင်လေမေတ္တာတည်းနဲ့ရမထားတဲ့ဆက်ဆက်အဲ့ဒီကြောင်လေးစုံအောင်ဆိုလို့ပါမေတ္တာတည်းနဲ့ဘုရားမြတ်စွာအောင်ရင်နဲ့အများစုကတော့အောင်ရင်နဲ့အောင်ရင်ပထမပါဆိုဆိုကြတာပေါ့နော်တကယ်တော့မဟုတ်ဘူးမေတ္တာတတ်တဲ့ဗုဒ္ဓမြတ်စွာဆောင်းနှင်းခဲ့အောင်ရင်ပထမပါအောင်ရင်ဆိုအောင်ရင်ကိုဆောင်းနှင်းလာခဲ့လို့ပြောတာနော်ဆောင်းယူလာခဲ့တယ်လို့ပြောတာမေတ္တာတတ်တဲ့ဗုဒ္ဓမြတ်စွာအောင်ရင်နဲ့အောင်ရင်ပထမပါလို့နားထဲမှာကြားသလိုဖြစ်သွားတဲ့အခါကျတော့ရက်ထဲမှာဟိုနောက်တစ်ပြောင်းတဲ့သဘောနဲ့ပြောကြတယ်လေမေတ္တာတတ်တဲ့ဗုဒ္ဓမြတ်စွာအောင်မင်းကအောင်ဝင်းရောက်မှပါလဲဆိုပြီးတော့ပြောထားကြတယ်နော်အဲ့တော့အောင်ရင်နဲ့အောင်ရင်ပထမပါလို့ထင်လို့တကယ်တော့မဟုတ်ပါဘူးမေတ္တာတည်းနဲ့ဗုဒ္ဓမြတ်စွာဆောင်းနှင်းခဲ့အောင်ရင်ပထမပါကျန်တဲ့ရတဲ့ဒုတိယတတိယပဲကြွားသွားပါတယ်အဲ့တော့အောင်ရင်ရှင်ပါမေတ္တာထက်ကြောင့်အောင်ခဲ့တယ်လို့ပါတာနော်အ
အဲ့တော့မေတ္တာလွှမ်းမှညဉ့်ဉျံမယ်ဆိုတော့မေတ္တာဓာတ်တွေလွှမ်းပို့မေတ္တာလွှမ်းပေးမေတ္တာလွှမ်းမေတ္တာဓာတ်တွေလွှမ်းရင်ညဉ့်ဉျံမယ်အောင်တယ်လို့ပြောလိုက်တဲ့ခါကျတော့ဦးဇေတော်ခုတိတရားဘက်ကိုဦးစီးပြီးတော့ကျင်းပါတဲ့သာသနာရေးနဲ့ယဉ်ကျေးမှုဝိညာဉ်နဲ့ဝိညာဉ်တခါကြီးသူရအောင်ကိုပြောတဲ့စကားလေးသွားသတိရတယ်အတုနာမေမှာကလည်းအောင်မပန်းလေးပြန်လာနော်အောင်ရင်းရှင်ပါရဲ့ခုပြောတဲ့လူကဦးအောင်ကိုဒါဟိုဒီနာမည်ပုံမှန်လေးပြောမယ်စင်ရုဇိနနေစရာတကအီဝံကိုပဲပြောရတာပေါ့နော်ယဟန်တပါးအနေနဲ့ကြတော့အပြည့်စုံပြောမယ်ဆိုတော့သူရဥဟံကိုအဲ့ဒါတီထောင်ရင်းရင်းစီရီတီထားကိုပဲဖို့အတွက်ဆွေးနွေးတိုင်မရတဲ့အခါမှာတကအီရဲ့ဥစဉ်ကိုဘာလျှောက်လဲဆိုတော့အရှင်ဘုရားတဲ့ဇီရီကအောင်ဇီရီနဲ့အေးဇီရီလို့နှစ်မျိုးရှိတယ်ဗျာတပည့်တော်ဇီရီကအောင်ဇီရီမဟုတ်ဘူးဗျာအေးဇီရီဇီရီကဘယ်လိုမျိုးရှိတာတော့အောင်ဇီရီရဲ့easy အောင်စီဆိုတာက0ရဲ့ဘွဲတော်မှာအောင်တဲ့သဘောပါတာပေါ့ဆိုတော့ဒါနဲ့ရှင်ကုန်စီတို့နဲ့အနည်းဆုံးမှဆိုမဟာဝိဇ္ဇာစီဆိုပြီးတော့ရှိတာလေဝိဇ္ဇာဆိုတာအောင်မြင်တာပဲမဟာဆိုတာကအကြီးကျယ်ပေါ့မဟာဝိဇ္ဇာစီဆိုတော့အကြီးကျယ်အောင်မြင်တဲ့စီပေါ့တဲ့နေရအနှမလည်းရှိတာပါပဲလောကမာရစိန်မာရစိန်ဆိုတာမာရစိန်နဲ့မန်ကိုအောင်တာပါပဲအဲ့တော့လောကမာရစိန်ဖေဟာလောကမန်အောင်ဖေဟာလောကရန်အောင်ဖေဟာစသဖြင့်ပြောပေါ့နော်လောကရန်နေဖေဟာအောင်တော်မူဖေဟာစရိယချင်းဇီရောရဲ့ဘွဲတော်မှာအောင်ဆိုတဲ့ဟိုပါမြန်မာလိုအောင်တဲ့ရဲ့ပါလဲရှင်းရှင်းပဲပါဠိရဲ့အဓိပ္ပာယ်ကအောင်ဆိုတဲ့သဘောတက်ရောက်တာပေါ့ခုနလေးကျောင်းယံနှိမ်စင်ကိုဒါလည်းအောင်တဲ့သဘောပဲလေးကျောင်းယံအောင်ဆိုလဲဒါအောင်တဲ့သဘောပဲလောကမန်အောင်ဆိုလဲပဲဒါအောင်တာပဲဒါအောင်မြင်တဲ့သဘောကိုအောင်နိုင်တဲ့သဘောကိုဆောင်းတဲ့ဇီရီတော်ကြီးအဲ့ဒီဇီရီတော်ကိုအောင်ဇီရီလို့ခေါ်တာအဲ့တော့အေးဇီရီဆိုတာကတော့ဒါတန်ရာအေးဇီရီတို့ဘဝချင်းဇီရီဘဝအေးဇီရီတို့တဏှိဒုက္ခဇီရီတို့မဟာတဏှိဒုက္ခဇီရီတို့စသဖြင့်ဖြစ်ပေါ့ဒါအေးအထက်ကိုဆောင်းတဲ့အေးတဲ့အဓိပ္ပာယ်ကိုဖော်ပြတဲ့ဘွဲတော်ရှိတဲ့ဇီရီတွေကြတော့အီးဇီရီလို့ခေါ်တာဥစ္စရတေတဲ့ဇီရီကြတော့ခုနိုင်ငံသူဥစ္စရတေယနာပြည်သားများအားလုံးမြန်မာနိုင်ငံသူနိုင်ငံသားများအားလုံးစုပေါင်းအင်အားနဲ့တည်ထောင်ကိုယ်ခဲ့တဲ့ဇီရီကြတော့ဗာဇီရီရဲ့တော့ဘွဲတော်ကလေသာဝရညဉ့်ဉျံရေးစီဆိုအေးဆိုစလုံးတော့မပါဘူးဒါပေမဲ့ညဉ့်ဉျံနဲ့ဆိုတာလေအေးတာပဲလေဒါကြောင့်မလို့သာဝရညဉ့်ဉျံရေးဇီရီဆိုတော့easy ဒီတပည့်တော်ဇေဒီကအောင်ဇေဒီနဲ့ easy ဒီကိုသူတော်မကိုအထူးကျေးဇူးတင်တယ်သူပြောမှပဲကိုကသိရတာလေဇေဒီမှာအောင်ဇေဒီ easy ဒီနှစ်မျိုးရှိတယ်ဖေဟာတပည့်တော်တဲ့မှာက easy ဒီပါဖေဟာတနေ့ကလုံးအေးချမ်းသွားဖို့ပါဖေဟာတနေ့ကလုံးဗက်ပေါင်းစုံကနေခွင့်ပြုတက်ပြီးတော့အေးချမ်းသွားဖို့ပါဖေဟာအဲ့တော့အောင်ဇေဒီ easy ဒီအောင်ဇေဒီ easy ဒီခွဲထားပြီမဲ့တကယ်တမ်းကျတော့အေးချမ်းဖို့အတွက်ဆိုတာလဲအောင်မြင်ဖို့ကလည်းလိုသေးတာပဲအောင်မြင်မှလည်းအေးချမ်းတာကိုကျံမူနေတဲ့သူတွေတက်ခိုင်းနေတဲ့သူတွေနောက်ဆက်ပြီးနေတဲ့သူတွေအမျိုးမျိုးဆဲဆူနေတဲ့သူတွေရှိတယ်ဒီလိုမျိုးရံပြုနေတဲ့သူတွေကိုကိုယ်မအောင်မြင်ဘူးဆိုရင်အေးချမ်းမှာမလားမအေးချမ်းဘူးဒါကြောင့်အောင်မြင်ချက်ပါဆိုတာကိုယ့်ကိုတက်ခိုင်းလာတဲ့သူတွေရံပြုလာတဲ့သူတွေစူးစူးပေးလာတဲ့သူတွေပေါ့မှာမြတ်စွာဘုရားကအောင်မြင်လိုက်တယ်အောင်မြင်လိုက်တယ်ဆိုတာမတော်မတည့်တဲ့နည်းလမ်းနဲ့အနိုင်ယူတာမဟုတ်ဘူးအောင်တယ်လို့ပြောလိုက်ရုံနဲ့ဟိုအောင်တယ်နဲ့အေးတယ်နဲ့ဆိုတော့အာယုပြုရတော့အေးတဲ့သဘောလေးကတော့အာယုပြုလိုက်တဲ့နဲ့အေးချမ်းသွားတာပေါ့လေအောင်တယ်လို့ပြောတဲ့အနိုင်လေးသဘောလေးပါနေတော့မအေးသူလို့ထင်ရတယ်တရားတော်နည်းလမ်းနဲ့အောင်မြင်လာဆိုတော့အေးချမ်းတဲ့တက်ပြီးလည်းပါပြီးသားပါပဲမင်္ဂဘတ်ကိုအောင်မြင်လို့မြတ်စွာဘုရားဖြစ်သွားတာလေအရဟံဆိုတာကတော့ကိလေသာတွေကိလေသာအဘုခတိအင်းငိမ့်တာပဲဒါပေမဲ့ကိလေသာအဘုခတိအင်းငိမ့်သွားတယ်ဆိုတာကဒီကိလေသာတွေကိုအောင်နိုင်လို့တကယ်ဆိုတော့အရဟံမှာဥစ္စရုကလည်းပဲဒါအိထာယုံတော့အကောင်းဘောလေးဖြစ်စီခြင်းလို့ကိလေသာကင်းစင်တော်မူသောမြတ်စွာဘုရားလည်းပဲဘာသာပြန်လိုက်တာသူပါဠိမွေးရင်းနဲ့ဆိုတော့ကိလေသာရန်သူတို့ကိုတိုက်ခိုက်နေနေတော်မူသောတိုက်ခိုက်နိုင်တဲ့အနန္တအောင်မြင်တော်မူသောမြတ်စွာဘုရားလည်းအဓိပ္ပာယ်ရတာအရိနဟတ္တတာအရဟံလေကိလေသာရန်သူတွေကိုတိုက်ခိုက်အောင်မြင်အောင်ဆိုတဲ့ဆရာတို့အဓိပ္ပာယ်ရတာပဲဒါပေမဲ့လို့အဲ့လိုရန်သူဆိုတဲ့စကလုံးကြီးထည့်သွင်းရတာတိုက်ခိုက်တဲ့စကလုံးကြီးထည့်သွင်းရတာကိုစိတ်ထဲမှာမအေးချမ်းတယ်လို့ခံစားရတဲ့ကြောင့်မလို့ကိလေသာကင်းစင်အောင်သောမြတ်စွာဘုရားအာရကတိအရဟံကိလေသာရန်သူကိလေသာတို့မှာဝေးကွာတော့တဲ့အတွက်ကြောင့်အရဟံလို့ခေါ်တဲ့ဆိုတဲ့ဒီအဓိပ္ပာယ်နှစ်ခုကိုပေါင်းစပ်ပြီးတော့ကိလေသာကင်းစင်အောင်သောမြတ်စွာဘုရားကင်းစင်တယ်လို့ပဲယူလိုက်လိုက်တော့ရန်သူကိုအောင်မြင်တာနဲ့တိုက်ခိုက်တာတွေမပြောတော့ဘူးဒါပေမဲ့လို့တဘာဝတရားရကတော့ဆန့်ကျင်ပဲယန္တူတွေစူးစူးပြီးစီတဲ့အရာတွေကိုအောင်မြင်မှလည်းပဲအေးပါတယ်အောင်မှလည်းပဲအေးတယ်ပေါ့ဒါကြောင့်မလို့အောင်ရင်းရှင်းပါအောင်ရင်းရှင်းပါနဲ့မြတ်စွာဘုရားရှင်အောင်တော်အောင်ရင်းရှင်းပါဆိုတော့ရှေးဆရာတို့ကြီးများကဟိုကြည်မြတ်စွာဘုရားရှင်ကိုကြည်ညိုလို့ရအောင်ဆိုပြီးတော့ဖွဲ့ခဲ့တာနော်မြတ်စွာဘုရားရှင်အောင်မြင်ခြင်းကတော့ရှစ်ခုတည်းရှိတာပဲဟုတ်ပါမလဲအသင်ရှင်အနန္တမရင်မရဏအောင်အများကြီးရှိတာပေါ့အဲ့တော့အောင်ရင်းရှင်ပါမှာပထမဆုံးအောင်ရင်းကမေတ္တာနဲ့ဗုဒ္ဓနဲ့ဆိုဆောင်းင်းကအောင်ရင်းပထမပါဆိုတော့ပထမအောင်ရင်းကဘုသူ့အောင်တာတော့မတိုက်ကိုအောင်တာပါဗျာ
မနက်ကိုအောင်မြင်တာမင်္ဂလာအောင်ရင်ရှင်ပါဂါရာလေးကြက်ထားမှာနော်မာရရဲ့ခံကစံစောရံဆိုတာလေအဲ့တော့မနက်ကိုအောင်မြင်တာဘုရားမဖြစ်ခင်လေးဆိုတော့ဒါပထမဆုံးအောင်မြင်ခြင်းပဲပေါ့အဲ့တော့ကစုံလိုက်တဲ့မာရကိတ္တရကစုံလိုက်ပြီပေါ့လေအသေးစိတ်မပြောတော့နှိမ့်ချုပ်ကလေးလူရင်းသူရှင်လေးပြောမယ်ဆိုရင်မြတ်စွာဘုရားဗောဓိဝင်အောင်မဟာဗောဓိဝင်အောင်အဘရာဇိတံပလင်ယန္နာပလင်တော်ပေါ်မှာထိုင်ပြီးတော့အာနာပါနကမ္မထံစီးဖြတ်နေတယ်။အဲ့ဒီအချိန်မှာပဲမန္တကတန်လျာကနေဘုသူကိုမှမလွမြောက်စီးရတဲ့အတွက်ကြောင့်မလို့လာပြီးတော့နှောက်ရှက်တယ်။ကိရိမင်္ဂလာဆင်းကြီးကိုစီးပြီးတော့လယုံမောင်းတော်ဖန်ဆင်းလယုံတစ်ခုတစ်ခုမှလည်းလက်နဲ့တစ်မျိုးစီတစ်မျိုးစီလုံးဝကိုမထက်တဲ့လက်နဲ့တွေလက်နဲ့တစ်မျိုးစီကင်ဆောင်ထားတယ်။ပြီးတော့မှနတ်စီတီတွေလည်းအလုံးရင်ခေါ်လာခဲ့တယ်။အဲ့ဒီနတ်စီတီတွေအားလုံးကလည်းပဲတရားနဲ့တရားလက်နဲ့ချင်းတူတယ်ဆိုတာလုံးဝမရှိဘူးမတူညီလို့လက်နဲ့တွေကင်ဆောင်ပြီးတော့မြတ်စွာဘုရားကိုတက်ခိုက်ဖို့ချီးတက်လာကြတယ်အဲ့တော့မန္တန်ရဲ့စိတ်ဒီစိတ်ဒီလာပြီးဆိုတော့လည်းကိုယ်ပဲတခါတည်းဟိုငလေးလှုပ်တယ်လို့တော်လဲလို့အတန်ပလန်ကြီးမြည်ပြီးတော့ကြောက်မဲ့ဖွယ်ရဖြစ်သွားတာပေါ့အဲ့ဒီမှာလည်းငကုလုံးကမြတ်စွာဘုရားကိုပူဇော်နေတဲ့နတ်တွေတရားကြီးမြမကြီးနဂါးကြီးအကုန်လုံးဆွတ်ပြီးကြတာမြတ်စွာဘုရားတပါးတွေပဲကြာရင်ခဲ့တယ်အဲ့တော့မန္တန်ကလာပြီးတော့တက်ခိုက်ပြီးဆိုတာတိရတဲ့တပိုင်းနဲ့ဟိုမေတ္တာနဲ့ဗုဒ္ဓမြတ်စွာဆောင်းလေးရဲ့အောင်မြတ်ပထမပါဆိုတော့မြတ်စွာဘုရားရှင်ကသူ့ကိုတက်ခိုက်ရင်ပြည့်တဲ့လူကိုကြမ်းမှချမ်းသာပါစီလို့မေတ္တာပို့လိုက်ရုံနဲ့အောင်သွားရလို့ထင်ပါစို့လို့ပို့မေတ္တာတက်တဲ့နဲ့အောင်သွားရလို့ထင်ပါစို့လို့တကယ်တော့ပို့မေတ္တာတက်တဲ့နဲ့အောင်ခဲ့တာမဟုတ်ပါဘူးပေးမေတ္တာနဲ့ပါအောင်ခဲ့တာအဲ့တော့မန္တကလာပြီးတော့တက်ခိုက်တဲ့ဆိုတာတိရနဲ့မြတ်စွာဘုရားရှင်ကမန္တကြီးကြမ်းမှချမ်းသာပါစီခဏတစ်ချိန်လို့မေတ္တာလေးပို့လိုက်ပါတယ်မေတ္တာကြီးပဲတောက်လျှောက်တစ်ချိန်လုံးမန္တမပြင်းမချင်းမေတ္တာပို့နေတာမဟုတ်ပါဘူးတခဏလေးပဲမေတ္တာတည်းပို့ထုတ်လိုက်ပြီးတဲ့နောက်သူကတော့စစ်ပြီးအလုံးရင်းနဲ့ငါ့ကိုလာပြီးတော့တက်ခိုက်တယ်သူတယောက်ထဲတောင်မှလက်ရုံးတောင်ဖန်ဆင်းလက်နဲ့ပေါင်းတစ်ထောင်နဲ့ငါ့ကိုလာပြီးတော့တက်ခိုက်နေပြီငါ့မှာဘာလက်နဲ့မှမရှိဘူးသူ့ရဲ့လက်နဲ့တွေကိုခုခံကာကွယ်ဖို့တွေ့ငါ့မှာကုသိုလ်ပါရမီလက်နဲ့ပဲရှိတယ်တန်တရားချောက်ပြုခဲ့တဲ့ကုသိုလ်ပါရမီတွေကိုပဲစင်ရင်စဉ်းစားနိုင်မယ်ဆိုပြီးတော့တန်တရားချောက်ဖြစ်ခြင်းစီးပူးခဲ့တဲ့ကုသိုလ်ပါရမီတွေကိုပဲနှလုံးသွင်းစင်ကြင်နေပါတယ်မေတ္တာထိုင်ပို့နေတာမဟုတ်ပါဘူးခဏတည်းပြောရမေတ္တာပို့လိုက်ပါလေဒါပေမဲ့ရှေ့ဆက်ပြီးတော့ကိုယ့်ရဲ့ကုသိုလ်ပါရမီကိုဖြစ်ခြင်းခဲ့တဲ့ကုသိုလ်ပါရမီကိုလုပ်ခဲ့တဲ့ကုသိုလ်အလုပ်တွေကိုပဲပြန်ပြီးတော့စဉ်းဉဏ်စဉ်းစားနေတယ်အဲ့ဒီအချိန်မှာထပြီးတော့ဂုဏ်တော်ပေါ်တဲ့မေတ္တာပို့တဲ့ဆက်ပြီးမြေကုသိုလ်တစ်ခုကိုထလုပ်နေလို့မရတော့ဘူးငိုကုန်ကတကယ်တော့အာနာပါနကမ္မထံစီးဖြန်းနေတာနော်အာနာပါနရှုပ်ပွားနေတယ်ဆိုတော့တကယ်တော့ကုသိုလ်လုပ်ပါပဲဒီကုသိုလ်လုပ်နေုံနဲ့မန္တရဲ့အန္တရာယ်ကင်းသွားရောလားဆိုတော့ဒါလက်နဲ့ဆိုတာသူ့မြန်နဲ့သူထုတ်သုံးရတာပဲအနာဘာနာကမ္မနဲ့ပုံမှန်စီးဖြန်းနေတဲ့စီးဖြန်းနေလေးပဲကုသိုလ်ထက်ရှိနေမှာပါပဲဒါပေမဲ့အဲ့လောက်နဲ့မရဘူးအနာဘာနာပဲစီးဖြန်းနေအနာဘာနာပေါ်နေတဲ့ကုသိုလ်ပဲရမှာပေါ့တန်တဲ့အချက်လုံးဖြစ်ချင်းစီးပူးတဲ့ကုသိုလ်တွေကိုအကုန်လုံးပြန်စမ်းသပ်လိုက်တဲ့အခါကျတော့ကုသိုလ်တွေကအသင်ချီအနန္တရာကဏ္ဍထောင်ကဏ္ဍတောင်ကဏ္ဍသိကဏ္ဍတန်ကဏ္ဍဂရီအသင်ချီအနန္တသောကုသိုလ်တွေအကုန်လုံးပေါ်လာတာပဲဖျံဖြစ်ခံဤစဲစဲဆိုတော့ဉာဏ်လေးကအရင်ကိုထက်တန်နေပြီလေအဲ့ဒါတန်တဲ့ဖြစ်ခဲ့တဲ့ကုသိုလ်တွေပါရမီ7ပါးတစ်ပါးချင်းတစ်ပါးချင်းမှာတစ်ပါးတစ်ပါးမှာလည်းအရေးတွေညှိုးဆုံပေါ့ယုံမင်းဘွားလူနာရီရောဘာရီရောအကုန်ပါမှာပေါ့အဲ့ကုပြုခဲ့တဲ့ကုသိုလ်တွေထိုင်ပြီးတော့ဟိုအရေးပြောနေပြောမှဆိုတော့ဇိန်နဲ့ထိုင်ပြီးတော့ကစဉ်းစားနေတော့တာပဲကုပြုမှကုသိုလ်တွေတစ်ခုတစ်ခုစဉ်းစားဘာမှကိုမန္တဘက်ကိုစဉ်းတက်လက်ကြည့်မနေဘူးမန္တကြီးကျမ်းမှချမ်းသာပါစေနဲ့မေတ္တာပို့မနေပါဘူးသူ့ဘက်ကသူလည်းနည်းနည်းတက်ခရာသူ့လို့ကိုယ်လို့ကိုယ်လို့ပဲသူ့ဘက်လည်းနည်းနည်းနဲ့တက်ခိုင်းနေတယ်ကိုကတော့ကိုယ့်ရဲ့ကုသိုလ်ပါရမီတွေကိုပဲစဉ်းစားနေတယ်အဲ့ဒီကုသိုလ်ပါရမီတွေဒါကုသိုလ်ကတခုမှမကားတော့ဘူးเนาะကုသိုလ်ပေါင်းအသင်္ချေအနန္တကိုစဉ်းစားမြင်တာဖြစ်နေတာအသင်္ချေအနန္တသောကုသိုလ်ဓာတ်ကြီးဖြစ်နေတာပေါ့အဲ့တော့စိတ်စဉ်မှာနှလုံးသားထဲမှာကုသိုလ်ဓာတ်ကြီးအာကောင်းဉာဏ်အာကောင်းနေတယ်အဲ့ဒီကုသိုလ်ဓာတ်ကြီးဒီပဲနဲ့လက်နဲ့သဘောမျိုးဖြစ်သွားတယ်မနက်ပြခွင့်နဲ့လက်နဲ့မှန်သမျှကိုကာဝယ်ပြီးသားဖြစ်သွားမနက်ကပြစ်လိုက်တဲ့စိတ်ဒီမန်သူ့ရဲ့စိတ်ဒီတွေကပြစ်လိုက်တဲ့လက်နဲ့တွေကတော့မြတ်စွာဘုရားရှေ့မှောက်မှာပန်ကုန်ပန်မလေးတွေဖြစ်သွားကြတာပေါ့တပိရလည်းနေကြီးကမတက်ခဲ့တဲ့ဆက်လည်းရှိတာပဲအားလုံးဒီလိုလေးမျိုးမုန်းနဲ့တက်တာလေလေမုန်းတိုင်းတို့မိုးရီချမ်းတို့ကြောက်ခဲမှုဓာလန်မှုမိဘူးမှုပြာဘူးမှုတဲဘူးမှုရှင့်ဘူးမှုအမောင်တိုက်အမိုက်တိုက်ဆိုတဲ့ဒါလက်နေကြီးကိုမျိုးနဲ့တက်ခဲ့တယ်အဲ့တော့ဘယ်လိုပဲတက်ခဲ့တဲ့မြတ်စွာဘုရားရှိတော်မှာရောက်တဲ့အခါမှာပန်းကုံပန်းမိုင်လေးတွေနတ်သားကြောင့်နတ်သားနှစ်ကလေးတွေဖြစ်သွားကြတယ်နောက်ဆုံးလက်နေကြီးထုတ်သုံးမယ်ဆိုပြီးတော့ဆက်လက်နဲ့ထုတ်သုံးပြန်တယ်အဲ့ဒီဆက်လက်နဲ့ကလည်းကောင်းမြတ်ဝင်ပြစ်လိုက်ရင်ဆက်လက်နဲ့လုံးမိုးခေါင်တယ်ကြည့်တဲ့ပြစ်လိုက်ရင်ပြင်လိုက်တဲ့ပြစ်လိုက်ရင်သမုဒ္ဒရာကြီးလုံးဝခန့်ချောက်သွားတယ်။မြေကြီးပေါ်ပြစ်လို့ရှိရင်ဆက်နှစ်နှစ်လုံးလုံးမျက်မြင်လေးတစ်ပြန်တော့မှမပေါက်တော့ဘူး။မြေမုတ်တောင်ထိတ်ကိုပြစ်လိုက်လို့ရှိရင်လည်းမြေမုတ်တောင်ထပ်ပိုင်းကွဲသွားတယ်။အစိမ့်စိမ့်ပေါ်မှာပြိုကွဲသွားတယ်။အဲ့လိုဖြစ်အောင်ဆန္ဒတိရှိတဲ့ဆက်လက်နဲ့မျက်စာတိုင်းရှိကိုလှမ်းပြစ်လိုက်တယ်။ဒါပေမဲ့မျက်စာတိုင်းရှိရှေ့မောင်းလေးရောက်ရောခြေသူကျိုးမလေးကိုခွေပြီးတော့ကြာသွားတယ်။မျက်စာတိုင်းကလက်ဝါးနဲ့ကာလိုက်တာမဟုတ်ဘူးနော်။
ကိုယ့်ရဲ့ဖြစ်ခြင်းနဲ့ကုသပါရမီထိုင်စင်းစားနေတာထိုင်စင်းစားနေတဲ့အချိန်မှာကုသတ္တပါရမီဓာတ်တွေဖြစ်နေတာပေါ့အဲ့ဒီစိတ်စင်မှာဖြစ်နေတဲ့ကုသပါရမီဓာတ်တွေကပဲလက်နဲ့ဖြစ်နေအဲ့ဒီမာနရဲ့လက်နဲ့တွေအားလုံးကိုခုခံကာကွယ်လိုက်တယ်။မြတ်စွာဘုရားရှင်ရဲ့တကူတကူဆွေလေးမှာကုသတူနော်ဟိုဟိုလိုကြီးတကူလို့မထင်နိုင်နဲ့တကူတကူအစင်မှာတကယ်တော့ကုသပဲပါရမီပဲကိုဖြစ်ခြင်းနဲ့ကုသပါရမီကကိုယ့်ရဲ့တကူအစင်ပဲအဲ့ဒီတကူတွေနဲ့အဲ့ဒီတကူရကြောင့်မန္တလေးမှာလည်းလည်းအားလုံးပန်းကုန်ပန်းမွေနန္ဒပြောင်းနန္ဒနှစ်နန္ဒအမုံလေးကြီးအကုန်လုံးဖြစ်သွားကြတယ်။နောက်ဆုံးဆက်လက်နဲ့ကလည်းခြေတို့ကျိုးဝန်းလေးဖြစ်သွားတယ်ပေါ့။ဒါဘာလဲဆိုတော့မေတ္တာလက်နဲ့ခုခံလေးလို့မထင်နိုင်နဲ့နော်။မေတ္တာလက်နဲ့ဘုရားမြတ်စွာဘုရားဆိုပြီးမယ်လို့မေတ္တာတက်ဆိုတာအရင်ကနေနေပဲရှိတာ။မနက်ကိုအောင်မြင်ကမှအဓိကကတော့ဘာနဲ့အောင်လာလဲဆိုရင်ကုသိုလ်ပါရမီစွမ်းအားနဲ့အောင်လာပဲ။ကုသိုလ်ပါရမီတွေကိုဆင်ခြင်စမ်းသပ်ပြီးတော့အဲ့ဒီကုသိုလ်ပါရမီရဲ့တကူတတိကြောင့်ကိုပဲမနက်ကဘာမှလုပ်လို့မရတာ။နောက်ဆုံးလည်းလည်းဒီနဲ့ဘလို့မှတိုက်ခိုက်လို့မရတဲ့အခါကျတော့ဒီပလင်ဟာကျုပ်ပိုင်းနဲ့ပလင်ကျုပ်ပိုင်းနဲ့ပလင်ကလည်းသင်ခုချက်ချင်းထွက်သွားဆိုပြီးတော့နှင်းထုတ်တာပြီးတော့ဒီပလင်ဟာကျုပ်ပိုင်းနဲ့ဆိုကြောင်တက်တည်ရှိတယ်ဆိုတော့သူနဲ့သူပါတဲ့စိတ်တွေကိုတက်တည်ပြီးတော့သူနဲ့ပါတဲ့စိတ်တွေကလည်းပဲထောက်ခံကြတာဘောကျုပ်တို့ကတော့ပြောတာမှန်တယ်ဒီပလင်ဟာသူ့ပဲပိုင်တာမန္တပဲပိုင်တာကျုပ်တို့ရဲ့ကောင်းကောင်းကြီးပဲပိုင်တာပါဆိုပြီးတော့စိတ်တွေကလည်းမတရားတက်တည်ခံရမန္တကြီးပဲပိုင်ပါလေလို့ပြောကြတာဘောအဲ့မှမြတ်စွာဘုရားကငါမတော်ဘေးမှာသတိပြုကြပါမှမရှိဘူး။ငါကုသိုလ်ပါရမီတွေဖြန့်ရှင်းဖို့တဲ့ကုသိုလ်ပါရမီဖြစ်ခြင်းစဉ်ကယက်တီရဲ့ဒီမဟာပရိမေကြီးကပဲဒီပလင်ဟာငါနဲ့သက်ဆိုင်ကြအောင်အကောင်းဆုံးသတိဖြစ်နေလေ။နောက်ဆုံးဒီကဘာမှာကိုပဲဒါဝိဒ္ဒန်ရဲ့မင်းဘဝတူတာတွေအများကြီးရှိတာပေါ့။မရီဒီဗီကိုတူတာတွေကဆက်ပြီးတော့ခွန်ကြီးနဲ့ဒီမဟာပရိမေကြီးငလေးလေးလောက်တော်လေးတန်နေပြီးတော့ဂုံပြုခဲ့ရသေးတာလေ။အဲ့တော့ကျွန်တော်ပါဏီတော်တွေဖြစ်ခြင်းစဉ်မှာဒီမဟာပရိပိကြီးပေါ်မှာရက်တူပြီးပြုခဲ့တယ်။လူခဲသိမ့်မှာအလူရည်ရဲ့အလူကြီးဆက်တွေလည်းဒီမဟာပရိပိကြီးပေါ်မှာသုံးလုံးခဲ့တယ်။ဒီဆက်ချက်တွေဒီဆက်ချက်တွေဆိုတာအညာညာသန့်စင်ရဲ့သင်္ကြန်နှစ်ခုလေးဖြစ်တယ်လို့ဆိုစိတ်ပြတာကြီးရဲ့သင်္ကြန်လေးဖြစ်တယ်လို့ဒီမဟာပရိပိကြီးလိုအပ်တဲ့အချိန်မှာတသည်ဖြစ်ဖို့အတွက်လည်းဖြစ်တယ်။ဒါကြီးဆက်ချက်မှာကြီးဆက်လေးချက်မှာလို့တော့မဟုတ်ဘူးပေါ့နော်။ဒါပေမဲ့ကြီးဆက်လေးဒီမြေကြီးပေါ်ချက်တော့ပို့ပြီးတော့တသည်ခိုင်လုံသွားတယ်ဘယ်လိုမှမဆိုမြည်ယူမှာရက်ပြီးတော့ပဲလုပ်ကြတာကြီးပါပဲဆောက်အောင်မှာလုပ်တယ်ဆိုလည်းဒီဆောက်အောင်မြည်ယူမှာဆောက်ရတာဆိုတော့မြည်ယူမှာပဲရက်တည်လုပ်တယ်လို့ပြောရတာပဲအဲ့တော့အဲ့မြတ်စွာဘုရားကပထမတော့သင်္ကန်းထဲမှာပဲလက်လေးထည့်ထားတာပေါ့အဲ့နောက်တော့မှမန္တကဒီပလင်သူ့ပိုင်မှာလည်းဆိုပြီးတော့သူ့စစ်တီနဲ့သက်တည်ပြီးပြောတဲ့အခါကျတော့မှဒီမဟာဘုရားကြီးဟာကျွန်တော်နဲ့တည်းဒီပလင်သက်ဆိုင်ရာအကောင်းဆုံးသက်တည်ဖြစ်ပါလေဆိုပြီးတော့တက်တည်ဖြစ်ပါတယ်ဆိုတဲ့အကြောင်းတွေပြောပြီးတော့လက်လေးကိုသင်္ကန်းထဲကနေထွက်လက်ရလက်ကိုသင်္ကန်းထဲကနေထုတ်ပြီးတော့မဟာပရိမေကြီးကိုလက်ညှိုးညွှန်ပြလိုက်တယ်။တညှိုးလေးညွှန်ပြလိုက်တဲ့နဲ့ဒီဇိုင်းနဲ့ပဲမဟာပရိမေကြီးကတက်မဲ့ဖြစ်ပေမဲ့ပြီးတော့တိပါတယ်ဗျာတိပါတယ်ဗျာတပြီးတော့တက်တည်ရှိပါတယ်ဗျာနဲ့မပြောတော့လေပြောတကယ်လို့တခါတည်းကလေးလေးလှုပ်တော်လေးလဲတခါတည်းအတန်လေးကြီးညီသွားတာပေါ့မဟာပရိမေကြီးကတန်လေးကြီးနဲ့ပြီးတော့မြေကြီးရဲ့အတန်ကြောင့်ပဲကောင်းကင်မှာလည်းတန်လေးကြီးမိုးရှိချုံလို့ပေါ့အဲ့တော့မဟာပရိမေကြီးကကောင်းကင်ရောမြေမတော်ရဲ့အချမ်းရဲ့တောင်စင်ခုနှစ်ထပ်ရောဟိမောနာတောင်လေးရောအပါဝင်ဆက်ကြောင်လာတက်ကြီးတတိုင်းလုံးဟာတခါတည်းအတန်လေးကြီးတွေမြေကြီးပြင်းထန်တဲ့အတန်ကြီးတွေမြေကြီးသွားတယ်။ကောင်းကင်ဘော်ကလည်းပဲခုနမန္တန်ကြီးတုန်းကမန္တန်ကြီးတွေနဲ့မြေကြီးမိုးတွေနဲ့အဆောင်းရာထောင်းတောင်းသိချီပြီးတော့တာလုံးနဲ့မြေကြီးမိုးတွေဆန့်ပြက်ရွာသွန်းသလိုမျိုးမိုးရိုးကြီးဆက်မပြတ်ပြစ်တယ်။အဲ့ဒီမှာနေမန္တကအကြောက်ကြီးကြောက်ပြီးတော့သူ့ရဲ့လက်ရုပ်ထောင်ကိုလည်းဆွတ်ဆွန့်လိုက်တယ်။ဆေမောဝတေရတဲ့ဆက်လံကိုလည်းလဲသူ့စည်းလာတဲ့ဂိရိမင်္ဂလာဆေကုန်းတော်ဖလက်မကြည့်တော့ဘဲနဲ့တချိုးတဲ့ထွက်ပြေးတော့တယ်။ဝါသဝတိနဲ့ပြီကိုထွက်ပြေးတော့တာ။သူ့ထွက်ပြေးတဲ့ဆိုတော့ကောင်းကောင်းထွက်ပြေးတဲ့ဆိုတော့နောက်ဆက်စီတွေအကုန်လုံးကလည်းပဲဝါသဝတိနဲ့ပြီကိုတချိုးတဲ့ထွက်ပြေးကြတော့တာပဲ။မြတ်စွာဘုရားကဘာတခေါက်မှမပြောလိုက်ရပါဘူး။မနကြီးရမခံတော်ကြီးထိုင်ပစ်တာပို့တယ်လည်းမဟုတ်ပါဘူး။သူဖြစ်ချင်းစီးမှုခဲ့တဲ့ကုသိုလ်ပါရမီကိုပဲစဉ်းစားနေတာ။အဲ့ဒီစဉ်းစားတဲ့စိတ်ဟာမြတ်မြတ်ကြီးကြည်မြတ်တဲ့စိတ်။မြတ်မြတ်ကခုနဝင်လေထွက်လေရှုမှတ်တယ်လည်းမြတ်မြတ်တဲ့စိတ်ပါပဲ။ဒါပေမဲ့ရမခံတော်ကြီးပစ်တာပို့လည်းမြတ်မြတ်တဲ့စိတ်ပဲ။ဒါပေမဲ့မြတ်မြတ်တဲ့စိတ်ကအာအင်မတန်နဲ့လက်တစ်ဖက်ကတက်ခဲ့တဲ့လက်နဲ့ကအင်မတန်မှကြီးမားပြင်းထန်လာတဲ့အခါကျတော့ကိုယ့်ဘက်ကခုခံကာကွယ်မဲ့လက်နဲ့ကိုယ့်ဘက်ကထုတ်သွင်းမဲ့လက်နဲ့ကအင်အားကြီးမားဖို့လိုတယ်လေ။တန်မြတ်ဆရာတော်ကလေးတိချင်တဲ့သိမ့်ပတ်လို့ရှိချင်စီးပွားခဲ့တဲ့ကုသိုလ်ပါရမီကိုတစ်ခုပြီးတစ်ခုတန်းစီပြီးတော့ထိုင်စင်းစားနေတဲ့ခါကျတော့ကိုယ်စိတ်မှာဖြစ်နေတဲ့ကုသိုလ်အင်းအားကဒုနဲ့ဒဲနဲ့အင်းအားကြီးမားသွားတာပေါ့အဲ့ဒီခါကျတော့တစ်ဖက်ကလည်းနဲ့ကိုခုခံကာကွယ်နေတဲ့အစွမ်းတတိရှိသွားတယ်ဒါတတိယမဟာဘုနိဗ္ဗာန်ရတော့အများကြီးပဲနော်ကုသိုလ်ပါရမီကိုစိတ်သက်သက်နဲ့စဉ်းစားလာလဲပါတယ်တတိဖြစ်နေမဟာဘုမီကြီးကိုလည်းညွှန်ပြပြလိုက်တာလေပါတယ်တခါတည်းကျတော့စိတ်သက်သက်နဲ့လည်းမရဘူးလက်ညှိုးညွှန်ပြီးတော့
လုတ်တဲ့လုတ်ထိုက်တဲ့လုတ်ဆိုလေလုတ်ရတာပဲဒါကောင်းကောင်းပုဂ္ဂိုလ်တွေဆိုလို့ရှိရင်လည်းညွှန်ညွှန်ပြီးတော့ညွှန်ကြားသေးညွှန်ကြားတဲ့တဲ့ကိုညွှန်ရတာပဲလေစိတ်ထဲကနေပဲဘယ်လိုလေးကောင်းအောင်လဲကောင်းအောင်ပဲတွေးနေလည်းမပြီးဘူးအများကောင်းကြီးဖြစ်စီနေတဲ့လုတ်ကိုလည်းညွှန်လေးညွှန်ပြီးတော့လမ်းညွှန်ပေးဖို့လည်းအမှန်တန်အရေးကြီးတာပဲအဲ့တော့အနည်းချုပ်လိုက်မယ်ဆိုရင်မန္တန်မြေဟိုမန္တန်မြေကိုမြတ်စွာဘုရားအောင်မြင်တဲ့ပထမအောင်ခြင်းမှာဘာနဲ့အောင်လာလဲဆိုရင်တခြားမကြီးတို့မေတ္တာနဲ့ဘုရားနဲ့ဆက်ဆိုပြီးမေတ္တာနဲ့အောင်းရင်းနဲ့မေတ္တာပို့လို့အောင်းနေလို့မထမ်းလိုက်ပါနဲ့မေတ္တာပို့တာတသက်မဟုတ်ပါဘူးမေတ္တာပို့တာကနည်းနည်းပဲပါတာတကယ်တည်းကျတော့ကိုပြုခဲ့တဲ့ကုသိုလ်ပါရမီတွေကိုဆင်ញင်စမ်းသားတယ်စိတ်ဆွမ်းအားကြောင့်အောင်းမြင်ခဲ့တာပါတတိယနဲ့တတိယကောင်းသွားလို့လေအောင်းမြင်ခဲ့တာကိုယ်တော်ထိုင်စမ်းသားတယ်မန္တကဘရမနောက်ဆုံးမှာမဟုတ်ဘူးနော်မဟာပရိနိဗ္ဗာန်တတိယပြုပြီးတော့လက်ယူထိုးလိုက်လို့သာလျှင်မန္တကတချို့တွေတိပီးရတော့တာဒါကြောင့်တက်တည်ဆိုတာလေလိုအပ်တဲ့ကောင်ထုတ်ပြီးတော့သုံးရတာပဲအမှန်တရားကြီးကြီးလေဒါသင်္ကန်းဆိုင်ယူရမှာပေါ့ညဉ့်ညဉ့်ဤအတွက်မေတ္တာတော်မှညဉ့်ညဉ့်ပဲညဉ့်ညဉ့်ရဖို့တဲ့မေတ္တာချက်ကိုလက်တွေ့ပေးမယ်ဆိုရင်ဘယ်လိုပေးမလဲမန္တကောအမြဲခန်းကလေးထုတ်မယ်ဆိုရင်တော့ဒါကုသိုလ်ပါရမီဆွမ်းအားကိုနဲ့အောင်းပြင်းနေဆိုတာကိုကြည့်ပြီးတော့ကိုကဘာလုပ်ပဲလို့လို့ကုသိုလ်ပါရမီရှင်းအောင်လုပ်နေရမယ်ဒါဆိုရင်ဒီအလုပ်ကိုကိုလုပ်တဲ့အလုပ်တိုင်းအလုပ်တိုင်းကိုကုသိုလ်ပါရမီရှင်းအောင်လုပ်နေတဲ့ဆွေကိုပဲအဲ့ဒီအလုပ်ရဲ့ဆန္ဒတိအဲ့ဒီအလုပ်ကိုလုပ်ဆဲခိုင်းတဲ့မှာဖြစ်နေတဲ့စိတ်ရဲ့ဆန္ဒတိလောကတိမအလုပ်တွေကိုပြန်စမ်းသားတဲ့စိတ်ရဲ့ဆန္ဒတိကြောင့်ကိုပဲအရာရာအောင်မြင်ပြီးတော့ညဉ့်ချမ်းသွားမယ်။ဒါညဉ့်ချမ်းရတဲ့တမန်အောင်မြင်ချက်ပါကိုကြည့်ပြီးတော့သင်္ကန်းဆိုင်ယူမယ်ဆိုရင်ညဉ့်ချမ်းရဖို့တဲ့မေတ္တာလွှမ်းရမယ်ဆိုတာကိုလုပ်တဲ့အလုပ်တိုင်းပေါ်မှာအရေးလေးအကောင်းဆုံးရှင်းအောင်လှုပ်ဆောင်ခြင်းတပတ်သားကောင်းကျိုးဖြစ်အောင်လှူဆောင်ပြီးကိုကျိုးကိုလုံးဝမမျှော်လင့်မဲ့တဲ့တပတ်သားကောင်းကျိုးကိုမျှော်လင့်တဲ့မေတ္တာစိတ်ထားလေးနဲ့လှူဆောင်ခြင်းဟာဉာဏ်ဉာဏ်ရဲ့အကြောင်းတရားပဲအဲ့တော့မြတ်စွာဘုရားရှင်ကပြီးခဲ့တဲ့ကုသိုလ်ပါရမီပြန်စမ်းသပ်ရတဲ့ဆိုတာကိုကြည့်ပြီးတော့အတိတ်ကဟာပဲပြန်စမ်းသပ်မယ်ပစ္စုပန်ဆရာမလို့မထင်လဲနဲ့ပစ္စုပန်ဆိုတာတကယ်တော့စက္ကန့်ပိုင်းလေးပဲရှိတာအခုတရားဟောနေဆိုတော့တရားဆက်ခဲ့တဲ့အချိန်ကနေအခုပြန်စမ်းသပ်ကြည့်တရားဟောတဲ့လုံနေလုံနေရတာအတိတ်ပြန်ဆက်သွားပြီခေါရနိုင်ဝင်ဆိုင်တာအခုချိန်ဒီစားအကုန်လုံးဒါတိလာပိရကိုစပြီးပြောတာပေါ့နော်ဒီနေရာရောက်တော့ကိုစပြီးပြောတာပါအဲ့တော့အတိတ်ကြီးပြန်ဆက်သွားဘူးဟောအတိတ်ကြီးပြန်ဆက်သွားပြီးလူသိမလို့တဲ့စကားတော့မှအခုအတိတ်ပြန်ဆက်သွားပြန်လာပြည့်စုံပန်တည့်တယ်ဆိုတာစက္ကန့်ပိုင်းကြီးပဲရှိတာဒါကြောင့်မလို့ကိုကအချိန်လေးမှကောင်းမြတ်တဲ့လူတွေညစ်မြတ်တဲ့စိတ်ဓာတ်ပါမီဆိုတာညစ်မြတ်တဲ့စိတ်ဓာတ်နဲ့ညစ်မြတ်တဲ့လူတွေလုံနေတာကိုပဲပါမီလို့ခေါ်တာတတိယမှာဆိုတော့ကိုလူသိမလူတိုင်းကိုညစ်မြတ်တဲ့စိတ်ဓာတ်နဲ့လုံနေခြင်းလူသိမလူတွေဟာပါမီဖြစ်သွားတာအဲ့တော့ဒီလေးတည်းတာပြန်ဆန်းလာလိုက်မယ်ဆိုရင်ကိုယ်ဘာကြီးလုပ်ခဲ့တယ်ပြန်ဆန်းလိုက်ဘူးဒါအတိတ်ကြီးကြီးပဲနော်ပစ္စုပန်တည်းတယ်ဆိုတာကလောလောဆယ်ဖြစ်တဲ့စိတ်ကိုပဲဆန်းစားလို့ရတာအဲ့တော့အချိန်နဲ့ညပစ္စုပန်တည်းတဲ့ခိုက်တန်တိုင်းခိုက်တန်တိုင်းမှာသူတို့ဘာရဲ့ကောင်းကျိုးကိုလိုရတဲ့မေတ္တာစိတ်တွေနဲ့ကိုယ့်ရဲ့လက်ကိုရည်သွေးကောင်းဆောင်လုပ်နေတဲ့ဆိုရင်ကုသိုလ်ပါရမီဖြစ်တော့ပြန်ဆန်းစားလိုက်တယ်ပြန်ဆန်းစားလိုက်တယ်ကို့မှာကုသိုလ်ပါရမီရှိနေတယ်ညဆရာချစ်ချင်းကလေးပါရမီထိုင်ပြန်ဆန်းစားသလိုမျိုးပဲနော်ဘဝချမှာစဉ်းစားလို့ရတယ်မထင်နဲ့ဒီဘဝမှာကိုယ်ပဲဒီနေ့တနေ့တာထဲမှာကိုယ်ပဲပြန်စမ်းသပ်မယ်ဆိုရင်ကိုယ်စမ်းတဲ့ကုသိုလ်တွေအကုန်လုံးဟာအတိတ်လေးကြီးပဲညာရီဝင်ငန်းလေးဒီနေ့ဓမ္မဒါနလူတွေဖြစ်မြောက်အောင်ဝေယဝဇ္ဇဆောင်ရည်ရည်ဓမ္မဝဇ္ဇလူခဲ့တာဒီဖျားတွေလူခဲ့တာဒီတရားဟောခဲ့တဲ့ကုသိုလ်တွေတရားနာခဲ့တဲ့ကုသိုလ်တွေပြန်စမ်းစားအဲ့ဒါအကုန်လုံးတိတ်ကြီးကြီးပဲဒီနေ့ဆိုတာပြဿနာတွေပြောချင်ပြောမှာပဲဒါကတမန်အချင်းချင်းပြောတာတကယ်ပြဿနာတွေကစက္ကန့်တိုင်းပဲရှိတာတရားဝင်နဲ့ပတ်သက်တဲ့အလူဇီရီတော်နဲ့ပတ်သက်တဲ့ကုသိုလ်တွေအကုန်လုံးဟာတိတ်ကြီးကြီးပဲအဲ့ရောင်ပြန်စမ်းစားရည်လေဒါကြောင့်မလို့ဘယ်အချိန်မှမဆိုကိုပြန်စမ်းသပ်လိုက်တိုင်းကို့မှာမြင့်မြတ်တဲ့လုပ်ရည်ကြီးကုသိုလ်ပါရမီရှိနေတယ်ဆိုတာသိနေရမယ်ဒါဆိုရင်အဲ့လိုစမ်းသပ်လိုက်တဲ့ကိုယ့်စိတ်ဟာအဆန်းသတ်အဆန်းသတ်ကြီးထက်မြက်ပြီးတော့ကိုယ်လူနာလုပ်နိုင်အောင်မြင်မယ်အောင်မြင်လဲဆိုရင်ညဉ့်ရမ်းမယ်ပေါ့တောင်းရင်ရှိပါတော့အောင်နာနဲ့ပတ်သက်ထည့်ပြောရတာဇီယောင်းတဲ့အလုပ်ကိုလုပ်တာပဲချောင်းပေါ့နော်ကိုယ့်ရဲ့ဇီယောင်းတဲ့အလုပ်ကိုမှန်မှန်ကန်ကန်ဆက်ဆက်မှန်မှန်လုပ်ရစေဇီယောင်းတဲ့အလုပ်ပြီးမယ်ရင်ပါဠိရှိကျင်နေတဲ့အလုပ်ပဲပါဠိရှိဇီယောင်းတဲ့အလုပ်ကိုလုပ်နေတာကပါဠိရှိနေတာပဲမျိုးစားလည်းရည်သေးကောင်းအောင်လုပ်မယ်တိုင်တဲ့ပမာဏလည်းရည်သေးကောင်းအောင်လုပ်မယ်အကျိုးမြတ်နေတယ်လည်းယူသိယူထက်တော်မှယူပြီးတော့ရည်သေးကောင်းအောင်လုပ်မယ်ဆက်ဆံရေးကောင်းပြီးတော့ဆက်ဆံလည်းရည်သေးကောင်းမယ်ဒီလိုဆိုရင်ကိုယ့်ရဲ့အကျိုးမြတ်တွေဇီယောင်းတဲ့အလုပ်ကိုလုပ်နေပြီမဲ့တကယ်တော့ပါဠိရှိနေတာပဲတရည်လေးကောင်အလုပ်ခုတော့လုပ်တာပေါ့နော်မြန်မြန်ပြီးလို့ဆိုပြီးတော့ဒါမျိုးစားကလည်းမကောင်းဘူးရောရောတုပပါတယ်အတိုင်းတက်ကလည်းမပြည့်ဘူးလိုနေတယ်အလေးခိုးထားတယ်ရှော့ထားတယ်ဝေးလျှော့ထားတယ်အကျိုးမြတ်ကြတော့လေတင်းတင်းကြတဲ့လက်ဆက်နဲ့ပိုးတင်ထားတယ်ဆက်ဆိုင်ကြတော့လေညံ့ရှင်းနေဆိုရင်ဇီယောင်းတဲ့လူကိုလုပ်နေတာကိုကအကုသိုလ်လို့လုပ်နေတာပဲခုနရည်လေးလေးမပြည့်စုံလုပ်တဲ့ဆိုရင်တော့ဇီယောင်းတဲ့အလုပ်လို့ပြောတယ်
ကိုကျိုးစီးပွားတဲ့လုပ်နေတာကိုကပါနေဖြစ်ချင်နေတာပဲဒါဆိုရင်ကိုရဲ့ဇီယံနဲ့လည်းကိုပြန်စဉ်းစားလိုက်တိုင်းငါမှကုသပါဏတိရှိပါလားငါဇီယံနဲ့လည်းကိုလှုပ်လာခဲ့တာအမြဲတမ်းဖြောင်းဖြောင်းမမှပဲလှုပ်လာခဲ့တယ်မမှန်ကန်ကန်ပဲလှုပ်လာခဲ့တယ်မမှန်ကန်တဲ့နီးနဲ့တော့မှမလှုပ်ခဲ့ဘူးဆိုတော့ပြန်တွေ့လိုက်တိုင်းကိုမှကုသပါဏတိရှိနေပြီဒါဆိုရင်ဒီကုသပါဏတိရဲ့အစွမ်းတတိကြောင့်ကိုပဲဇီယံလည်းပူပေါင်းလာမယ်လက်တီပူရှင်မယ်ပြန်အနေအောင်မယ်စရခြင်းပေါ့ကောင်းကျိုးတွေကတမင်မတောင်းတာလည်းရဖို့ရပါလေသူတို့ပါရဲ့ထိုးနှံမှုတွေဘေးရန်တွေပြုမှုတွေဟာလည်းပဲအဲ့ဒီကူကြော်တော်လုံးမြောက်သွားနိုင်ပါလေ။ဒါကြောင့်လို့ရင်းရင်းရဖို့တွေရင်းရင်းနဲ့သက်ဆိုင်နေသူတွေအားလုံးဟာအများကောင်းကျိုးတဏ္ဍာရုံနဲ့သက်ဆိုင်နေဆိုတဲ့နိုင်ငံကောင်းကျိုးပေါ့ကိုယ့်လူ့ဖွဲ့စည်းရဲ့ကောင်းကျိုးကိုတကယ်တန့်စင်တဲ့စိတ်ဓာတ်ပြည့်မြတ်တဲ့စိတ်ဓာတ်တွေတည်ဝဲဆောင်ထားတာရှိနေရမယ်။ရှိနေမှာဆိုအချိန်တိုင်းရဆောင်နေရမှာပေါ့နော်။အချိန်တိုင်းရဆောင်နေတဲ့ဆိုရင်ဘယ်ချိန်ပြန်လို့ရှိနေလဲ။ဒါဆိုရင်ရင်းရင်းရမှာပဲ။အဲ့ဒါလူ့ဒီမှာလူတွေကိုရည်သေးကောင်းအောင်မလုပ်ခဲနဲ့ဒီလိုညဉ့်ဖြစ်ဖြစ်လုပ်တယ်အများနဲ့သက်ဆိုင်တဲ့လူတွေလုပ်တဲ့နေရာမှာကိုကျိုးအမျက်ထုတ်တယ်မတော်မတည့်တဲ့နေကိုကျိုးစီဝါရှာတယ်ဆိုရင်တော့ဒါကို့မှာပြည့်ပြည့်တဲ့စိတ်ဓာတ်နဲ့လုပ်တာမဟုတ်တဲ့ကုသပါဏီကို့မှာရှိမနေတော့ဘူးဒါဆိုရင်တော့ညဉ့်ညဉ့်ပဲရနိုင်တော့မလဲဒါစီရောင်းလို့ဆိုတော့ပုဂ္ဂလိကစီဝါရောဖြစ်နေတာပေါ့နော်ကိုယ်ပဲစီဝါလုပ်တဲ့သူပဲဖြစ်ဖြစ်ပုဂ္ဂလိကဝန်ထမ်းဆိုရဝန်ထမ်းဝန်ထမ်းလုပ်တဲ့သူပဲဖြစ်ဖြစ်ကိုယ့်ရဲ့အလုပ်ကိုလုပ်နေပတ်သက်တဲ့ဒရိုင်းပေါ်မှာမေတ္တာစေတနာထားပြီးတော့ရည်သေးကောင်းဆုံးဖြစ်အောင်လုပ်နေအဲ့ဒါကကုသပါဏီဖြစ်ခြင်းနေတာပဲလမ်းခင်းရဲ့လုံကိုလုံးတယ်လမ်းကိုရည်သွေးရញ្ញံချင်းချင်းနဲ့ခင်းနေတဲ့ဒီလမ်းသွားတဲ့လူတွေအားလုံးဆင်းပြီးလမ်းကခဏခဏပြည့်ဒီလမ်းသွားတဲ့လူတိုင်းဆောင်းနာရီပါလေးစားရခြင်းပြည့်ပေါ့နော်တော့အားဆင်းပြီးနိုင်နာရီဖြစ်မယ်လမ်းဆူတဲ့ကြောင့်ခီးကလည်းမတွင်ချင်းချင်းကြာဒါဆိုရင်ဆူဆူဖြစ်တယ်ဆူဆူဖြစ်တယ်ဆိုတော့ငြင်းညံ့တာပဲပေါ့ဒီလမ်းပေါ်တော့တဲ့တဲ့မငြင်းညံ့တာဘာကြောင့်လဲဆိုရင်ကိုကဒီလမ်းခင်းတဲ့အချိန်မှာတတ်မှတ်ဆန်ရင်ဆန်ရွတ်နေတဲ့ကိုက်ကြီးအောင်မခင်းခဲ့တဲ့အတွက်ကြောင့်မလို့ဒီလမ်းပေါ်သွားတဲ့သူတိုင်းဆူဆူတွေဖြစ်ကြတယ်ဆူဆူတွေဖြစ်ကြတယ်ဆိုတော့မငြင်းညံ့တာပဲဒီလမ်းနဲ့ပတ်သက်တဲ့အများနဲ့ပတ်သက်တဲ့အလုပ်ပေါ်မှာဒီအလုပ်ကနေကိုယ့်ရဲ့ကိုယ်ကျိုးစီဝါရှာအည်လေးတွေချော့ချတယ်တဲ့လုံးကတော့ရည်လေးကောင်းတဲ့ဈေးလုံးကြီးမနဲ့ဘီလက်ကြီးတင်းတယ်တကယ်လုတဲ့ချင်းကတော့ရည်လေးညံဖြစ်တဲ့ဘီလက်ကြီးဒစိမ့်ညံတဲ့ဘီလက်ကြီးဟိုရည်လေးညံတဲ့ဒစိမ့်အမှန်စိမ့်ဘီလက်ကြီးဈေးလုံးတက်လာတဲ့ဘီလက်ကြီးသုံးတယ်တင်းလုံးကတော့အထူးကြီးတင်းတယ်တကယ်လုတဲ့ချင်းကတော့ပါပါလေးခင်လာတယ်စပြားချင်းပေါ့ကိုယ့်ရဲ့အလုပ်ကိုရည်လေးညံဖြစ်အောင်လုပ်တယ်ကိုကျိုးစီဝါအများကြီးတွေအများနဲ့ပတ်သက်တဲ့အလုပ်တွေကနေကိုကျိုးစီဝါရှာတယ်ဆိုရင်ဒါမြင့်မြတ်တဲ့အလုပ်ကိုလုပ်တာမဟုတ်ဘူးပါလို့ရှိနေတာမဟုတ်ဘူးဒါဆိုရင်ကိုကျင့်လိုက်ရလူ့ဘယ်စီကဘယ်လိုနည်းနဲ့မှမငြင်းချမ်းနိုင်တော့ဘူးဒါဒီတစ်ခုနဲ့ကတော့ရင်းရင်းရပ်ဖို့အကြောင်းလေးကတော်တော်လုံလောက်နေတာနော်ကိုယ်လုံးတဲ့အလုပ်တိုင်းကိုကိုယ်လုံးနဲ့ပတ်သက်တဲ့ဒုတိုင်းပေါ်မှာမေတ္တာစေတနာထားပြီးတော့အရေးလေးကောင်းဆုံးဆောင်လုပ်မယ်ရိုးရိုးသားသားဖြတ်ဖြတ်မမတ်လုပ်မယ်ဆိုရင်အဲ့ဒါရင်းရင်းရခြင်းရဲ့အကြောင်းတွေထားရရင်းရင်းရခြင်းအကြောင်းတွေပါဓမ္မနဲ့ကိုအောင်မြင်ခန်းလေးတွေကြည့်ပြီးတော့ရင်းရင်းသင်ခန်းစာလေးနမူနာလေးထုတ်ပြတာနော်ဒီပလင်ဟာငါပဲပိုင်တယ်ငါပိုင်တဲ့ပလင်ကနေသင်အမြင်ဆုံးထွက်သွားဆိုတော့မန္တကနှင်းထုတ်ခဲ့တယ်ဒီကနေ့တော့ဒီပလင်သူပိုင်တာမှမဟုတ်တာဒီပလင်ကငါကလုံးဝရှိဖို့မရှိဘူးနော်ပလင်လို့ပြောတော့ဟိုဖခင်ရဲ့ဆန္ဒဖြစ်နေမယ်သင်ကစားထုတ်တဲ့ခါကျတော့နေရပါဘို့အဲ့တော့ဒီပလင်ဖခင်ကနေပြောမှစဒီပလင်ဟာမန္တကသူပိုင်တယ်လို့သာပြောတာငါကလုံးဝဒီပလင်ရှိဖို့မရှိဘူးတတိယမြတ်ထာမန်တို့ရဲ့ရရှိစုပ်ကိုကျင်းချလိုက်တော့မှဒါမြတ်စွာဘုရားရှင်ကုသပါဏီတဘိုးရီကြောင့်လို့ကျင်းချလိုက်တဲ့ရရှိစုပ်ကနေ14အောင်ကျေဝန်းနေယန္နာပလင်ကြီးပေါ်ထွန်းလာခဲ့တာမန္တအနေနဲ့တိတိပဲဒီယန္နာပလင်ကငါတို့ကရှိကိုမရှိဘူးမြတ်စွာဘုရားဒါဘုရားချက်ခံပြီးဒီမှာခုမျက်ရှိစုကြည့်လိုက်မှဒီယန္နာပလင်ကြီးပေါ်လာတယ်ဆိုတာသိတယ်တိတိကြီးနဲ့ကိုပဲဒီပလင်ကငါပိုင်ပါတယ်ငါပိုင်တဲ့ဒီပလင်ကနေအမြန်ဆုံးထွက်သွားဒါလေးကြည့်ပြီးတော့သင်္ကန်းစာယူလိုက်တဲ့ခါကျတော့ဉာဏ်ရည်တကယ်ရကျင်တယ်ဆိုရင်ကိုပိုင်တဲ့နေရာကိုတကယ်ပိုင်တဲ့နေရာမှာပဲကိုနေပါကိုမနေတဲ့နေရာမှာကိုနေတယ်ကိုတကယ်မပိုင်ဆိုင်တဲ့နေရာကိုကိုပိုင်ဆိုင်တဲ့နေရာလို့သတ်မှတ်ပြီးတော့နေနေတယ်ဆိုရင်တော့ဘရောမှညီညာရင်မရနိုင်ပါဘူးကိုနေတဲ့နေရာမှာပဲနေပြီးတော့ကိုလုံးတဲ့အလုပ်ပဲလုံးမသားလည်းရင်ညီညာရင်ဆိုတာရနိုင်ပါလေအဲ့တော့လူခွဲစီဘယ်လူခွဲစီလို့မဆိုလိုပါဘူးလူခွဲစီတစ်ခုခုပေါ့အဲ့တော့ဘာကြောင့်ဒီနေရာနဲ့ပတ်သက်လို့ညီညာရင်မရနိုင်လားဆိုရင်ဒါမနေတဲ့နေရာမှာမနေတဲ့လူတွေကနေလို့ရင်ရင်မရတာဆိုရင်ပြန်လဲဆန်းစစ်ကြရမယ်။ငါမနေတဲ့နေရာမှာများနေနေမိတာငါမနေတဲ့နေရာငါမပိုင်ဆိုင်တဲ့နေရာဟာခွဲထုတ်လိုက်မှဆိုငါမပိုင်တဲ့နေရာငါမဆိုင်တဲ့နေရာငါကိုအများကကြည်ကြည်လူနဲ့ပေးထားတာမဟုတ်တဲ့နေရာမှာငါနေမနေမိလျော်သလား။အဲ့ဒီမှာနေမိတယ်ဆိုတော့ရင်ရင်ကြီးဘယ်တော့မှမရတော့ဘူး။ဒါကြောင့်မလို့မနေတဲ့နေရာမှာကိုကနေမိတယ်ဆိုရင်နေအဲ့ဒီနေရာလေးမှာမနေလဲဒါဆိုရင်ရင်ရင်ရမှာပဲ။ကိုတယောက်တည်းဆိုလဲကိုတယောက်တည်းမနေလဲပေါ့။
ကိုယ်နဲ့ပတ်သက်တဲ့အစုအဖွဲ့တွေကနေနေရတဲ့ဆိုရင်လည်းပဲကိုမနေတဲ့နေရာမှာမနေနဲ့လောကမနေဘူးမတတ်နိုင်ဘူးဆိုလေတဖြည်းဖြည်းချင်းနေရာလေးရှုပ်ရမယ်နေရာအရေးတွေကလေးရှုပ်ရမယ်အဲ့လိုနေရာရေးတွေလေးရှုပ်ရရှုပ်ရသွားမယ်ဆိုလို့ရှိရင်ဉာဏ်ရည်မရနိုင်ဘူးလားရနိုင်တယ်ဒါမန္တကိုမြတ်စွာဘုရားအောင်မြင်တော်မူခန်းကနေပြီးတော့ရေးရေးသင်္ခါရထုတ်ယူနေတာနော်အဲ့တော့ကိုနေတဲ့နေရာမှာနေမှသာလျင်ကိုနဲ့ဆိုင်တဲ့နေရာကိုတကယ်ပိုင်တဲ့နေရာမှာနေမှသာလျင်ညီညာကြီးရနိုင်ပါလေဆိုတော့ဦးလေးပဲမန္တကောအမြင်တော်မူခန်းကနေသင်္ကန်းစာထုတ်ယူလို့ရပါတယ်မန္တကောအမြင်ပြီးတော့ဘာအောင်မြင်လာတော့ယခပါဗျာအလာဘကဟိုကိုတကယ်နေတဲ့နေရာဆိုတော့လေဒီနေရာကိုရောက်လာရင်ဒီနေရာနဲ့ဆိုင်တဲ့အလုပ်ကိုကိုတကယ်လုပ်နိုင်မှဒီနေရာကိုတကယ်နေတဲ့နေရာလို့ဆိုလိုတာနော်အဲ့တော့ကိုမြတ်စွာဘုရားပဲလေဒီ body ပြန်မှနေတယ်ကဲမနက်ကသူ့ဘက်နေပြီးဒီပလင်ဝင်တက်ပြီးတော့သူဖျားချင်အောင်အထုတ်နိုင်မှာမလားအားမထုတ်နိုင်ဘူးဖျားချင်အောင်ဖရနိုင်ဘူးဆိုမှတော့ဒီပလင်နဲ့ထိုက်တန်တဲ့အလုပ်ကိုမလုပ်နိုင်ဘူးဆိုရင်ဒီပလင်ကသူ့ဘက်နဲ့ပလင်မဟုတ်ဘူးပေါ့အဲ့တော့ရင်းရင်းနဲ့ပတ်သက်လို့ဖြန့်ထွက်ပြီးတော့စဉ်းစားမယ်ဆိုလို့ရှိရင်နေရာတစ်ခုကိုကိုနေတယ်အဲ့ဒီနေရာမှာနေတဲ့သူတွေလုံအောင်မဲ့အလုပ်အဲ့ဒီနေရာနဲ့ထိုက်တန်တဲ့အလုပ်ကိုကိုလုံဆောင်နိုင်စွမ်းရှိရလားလုံဆောင်နိုင်စွမ်းရှိရင်နေလုံဆောင်နိုင်စွမ်းမရှိရင်မနေနဲ့ပေါ့ဒါအကျေလွန်ချက်တယ်ကိုဘတ်တာကိုသူ့နေပယ်တဲ့သူကိုဘတ်တာကိုချက်စမ်းတာတော့ဦးဇင်းတို့ကဓမ္မဒိဋ္ဌန်သဘောနဲ့ပဲပြောတာနေပယ်တဲ့နေရာတိုင်းနဲ့သက်ဆိုင်ပါလေမနက်ကောအမြင်ခံပြီးတော့ပါလေဟုတ်မာရရဲ့ခဏကြီးတော့အလာဘကဘလူးလို့ပြောစရာဖြစ်တာပေါ့တကယ်တမ်းကျတော့ဒီမန်အောင်ရင်ရှိပါကတာအစီအစဉ်တိုင်းလုပ်ထားတာတော့မဟုတ်ဘူးเนาะညစာတော့ရှင်ဝါတော်အစဉ်တိုင်းအောင်မြင်ခဲ့တဲ့အစီအစဉ်တိုင်းကတာဖွင့်ထားတာတော့မဟုတ်ဘူးဒါရှိရှိတော့ပြန်ဗားမဲ့ရှာတော့ပြန်ဖွင့်ဆိုခဲ့တယ်လို့တော့ပြရတာပေါ့လေအဲ့တော့ဒီကတာကိုရုပ်ဖတ်တဲ့သူတွေဘိယံတွေကိရှင်စီကျန်လို့လူဝင်ဆန္ဒတွေပြောအကျန်စီတွေအောင်မြင်စီကျန်လို့ဒါရှိတော့ခိုင်းကြီးကကတာလေးဖွင့်ဆိုပြီးတော့ဘိယံရှိခိုးဖန်တီးပေးခဲ့တာဒါအောင်မြင်ရဲ့ဟိုအောင်မြင်တဲ့အဖြစ်အပျက်လေးပုံစံဆင်တူတာလေးကြီးစုထားတဲ့သဘောဖြစ်မှာပေါ့မနက်ဆိုလည်းပဲနေ့နေ့ကြီးကူမနေ့တက်ခိုက်တာပဲအာလောကဘလူးဆိုရင်လည်းပဲနေ့နေ့ကြီးကူမနေ့တက်ခိုက်တာပါတာပဲပုံစံချင်းတူတူတွဲထားတာဖြစ်ပြီးမယ်တကယ်တမ်းကျတော့အစီအစဉ်နဲ့နဲ့ဆိုရင်မနက်ကိုအောင်မြင်ပြီးရင်လာမယ့်အောင်မြင်ရင်ကတကယ်တော့သစ္စကပါရဘိုက်ကိုအောင်မြင်ခြင်းပဲသစ္စကပါရဘိုက်ကိုအောင်မြင်ပြီးသွားရင်ဇေဇဝါနကိုအောင်မြင်လာမှာသူ့အစီအစဉ်ဝါရောအစဉ်နဲ့တော့မယ်ဆိုရင်မနက်ကိုအောင်မြင်ပြီးရင်သစ္စကပါရဘိုက်ကိုအောင်မြင်လာရမှာဒါပေမဲ့ထားလိုက်ပါဒါဆယ်ဆောင်လို့မှဖုန်ကြီးကြောင့်ဒီမှာသင်ရတဲ့ဆယ်ဆောင်လုံးမှာကအောင်ကြီးရှိပါဆိုရင်ဒါပြင်အောင်ကြီးရှိပါဆိုလို့ရှိရင်မာရရဲ့ကံကစံစောတဲ့အစင်တိုင်းသွားတာပဲအဲ့တော့အများကြီးဒီလားအစင်တိုင်းပဲထားလိုက်ပါတော့ဒုတိယအမြင်ကအာလောကဘလူးကိုအောင်မြင်ခြင်းဒါအာလောကဘလူးကိုဘာအာလောကဘလူးကဘာလို့ဘလူးအောင်မြင်လဲအာလောကသိကြတာပဲနော်ဒါအာလူဘီဘုရင်ကြီးကဒါတော့ကစားထွက်တဲ့တမန်တော်ဖန်းနေဝိုင်းပြီးတော့ဖန်းကြတာပေါ့ဒါတမန်ရှင်မင်းကြီးရဲ့တာကနေသူကာကွယ်ရမယ့်နေရာကနေထွက်တော့ရှင်မင်းကသူတို့ရဲ့ဒီသမဏေကိုလိုက်တယ်လိုက်ရင်းနဲ့ပြီးသွားတဲ့အခါမှာပြန်မနေတဲ့ကြောင့်ညောင်မင်းအောင်မှာဝင်ပြီးတော့နားတယ်အဲ့ဒီညောင်မင်းမှာညောင်မင်းရဲ့အနီးနားမှာအာလောကရဲ့ဗိမာန်ရှိတယ်အဲ့ဒီအာလောကနတ်ဘလူးကလည်းပဲဘလူးဆိုမဲ့နတ်ဘလူးနော်အဲ့ဒီအာလောကနတ်ဘလူးကသူ့ရဲ့ရပိုင်ခွင့်အနေနဲ့ပေါ့လေဒီမွန်းတဲ့ချိန်မွန်းတဲ့ချိန်မှာအရေးကအညီမြပပလည်းအညီမြချတာမို့လို့ဒီမွန်းတဲ့ချိန်မှာဒီညောင်ရဲ့အရေးကြတဲ့နေရာပတ်ဝန်းကျင်မှာရှိတယ်အနီးအတွင်းကိုအချိန်တွေ့ဒီညောင်မင်းချိန်ကြတဲ့ပတ်ဝန်းကျင်အတွင်းကိုရောက်လာတဲ့ဒီညောင်မင်းအောင်ရောက်လာတဲ့ပုဂ္ဂိုလ်မှန်သမျှကိုစားခွင့်ရထားတယ်ဒါဝိသုကနာမင်းကြီးဆိုင်ကြီးဆုလက်လေးနဲ့ရထားတာပေါ့ဒါမွန်းတဲ့ချိန်မှာပဲဝန်လာတဲ့သူစားရလို့ဆိုတာမဟုတ်ဘူးနော်မွန်းတဲ့ချိန်မှာရှိတဲ့အချိန်ပမာဏအတိုင်းကအကွာအဝေးအတွင်းမှာရှိတဲ့သူဘယ်ချိန်မှာဝန်လာလား24နာရီလုံးဘယ်ချိန်ဝန်လာသူစားခွင့်ရှိတယ်အဲ့တော့အလုပ်ကြီးကြီးကသူကစားမယ်လို့ပြောခါကြတော့သူ့စားရင်သူ့တယောက်ပဲစားမှာသူနဲ့တမန်ပဲစားမှာအဲ့တော့နေ့တိုင်းစားလို့ရအောင်နေ့စဉ်လူတယောက်နဲ့ထမင်းအိုတူပို့ပေးပါမယ်ဆိုတဲ့ကတိပေးလိုက်တာအဲ့ဒါပြန်လာပြီးတော့မြို့တော်ဝန်နဲ့တိုင်ပင်ပြီးတော့တိုင်ပင်တဲ့ခါကျတော့မြို့တော်ဝန်ကမေးတယ်ဘယ်နည်းပို့ပါမလို့ပြောခဲ့တယ်လေဘလူးဆိုတာကတော့တလားပို့မယ်ဆိုရင်တလားကြီးတလားရဲ့ဘုဘက်မှာလုံးဝစားမယ်ဆိုမရှိတော့ဘူးမပို့လည်းပဲသူဘာမှလိုက်အပြင်မှာလိုက်လို့လို့မရဘူးသူညောင်မကြီးအောင်ရတတ်ပြတဲ့သူကစားလို့ရတာညောင်မကြီးပြင်ဘက်ကလူကိုလိုက်ပြီးတော့စားလို့မရဘူးသူကရဲကန်တာမထားခဲ့တဲ့အခါကျတော့အခက်တွေ့ရတော့ပေါ့ဒါပေမဲ့တော့ကတကယ်ဘာမှမပူတဲ့အေးစည်းစံလေးပါဆိုပြီးတော့ထောင်ထဲမှာရှိတယ်တင်းမင်းကြတဲ့သူတွေကဲမင်းတို့အသက်ရှင်နေတယ်ဆိုတော့လာခဲ့ဆိုတော့အင်းခေါ်သွားရေမိုးချူပြီးအကစားကောင်းတကောင်းတွေကြည့်ပြီးတော့ကဲဟိုညောင်မင်းကနမင်းကြီးသွားပြီးတော့ပူဇော်လိုက်ပူဇော်ပြီးလို့ရှိရင်မင်းသွားချင်တဲ့နေရာသွားမင်းကိုထွက်လိုက်ပြီးလူကြီးချမ်းသာခွင့်ပေးလိုက်ပြီးဆိုပြီးတော့ပြောတာအဲ့ဒါကလည်းအဟုတ်မှန်နေတာပေါ့ရေမိုးချူအကစားကောင်းတကောင်းစားပြီးတော့
ทำไมเช็ดทามีแต่ทำไมนี่เห็นในบ้านทำไมโอริโอการทำมีรอยามเมื่อสนับตัวผู้โสมีสุดหนึ่งตัวนะเพราะยามเมื่อเอาเลี้ยงลายอ๋ออะไรเราก็นำเบื่อในการเป็นเด็กจุ๊จุ๊วาสานเลยนะโอว่าสายสรุปดีอยู่ดีเนี่ยจุ๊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 มีเรื่องสรุปเอาเนาะแล้วนับเบื่อเรื่องจะพูดเช่นว่าตัวเองกันบอกกันมาสิกันยังเช่นว่าจะรู้ว่ามันสรุปเช่นไรไหมแต่ดูดูโบราณอยู่ดีเอาไปชี้ดีนะทบทวนอยู่สี่แก่เรื่องชดเราดูว่าสานยามอะไรบ้างผมไม่ได้มีอยู่ในรูปอยู่ก่อนเนาะผมยังมาได้แค่อยู่ในบ้านเราอยู่ว่าแต่เราไม่รู้ว่าสาเหตุอะไรตุสารไม่ทราบในยูทูบของเราอยู่ในก่อนเนาะชาวบ้านรู้ว่าสิ่งใดชะตาเลยดูว่าตาลีนอยู่ชะตาเลยชะตาเป็นยังไงบ้างเนาะคนรู้จิตจุนเนี่ยว่าสาเหตุอะไรของเขาเออไอ้ดูดีเนี่ยบอลดีนะจ้าเนี่ยดูดีพี่รักกูได้เนี่ยนิสัยยาสุดตาลีที่เอาวิดีโอทุกทุกวิดีโอไปดูสารจีนกงก็เลยขาดใจเนาะแต่ยูที่เราบรูซ่าจูเรสระที่เรียนในยังไงไปดูเรื่องการคูเรลโนมามันเราคูโรทำในยังไงบรูซ่าจูเรสระคูเรลเรื่องโนมามันเราบูรอยาสุดละห้องเรามีชีวิตแต่กันเลยยาวมาแล้วเรียกได้จ้ารอยาสุดละมันนั่งเล่นบอลมาพิสกี้ชาฮารีก็เดินอยู่ตัวคู่เวสุรุปห้างเวสุรุปเรามาดูมามาก็มีอะไรรู้เอ็งมาเนี่ยคลีดีกูเนี่ยเสียงที่อ่ะจ้าจ้าจ้าแต่เป็นอะไรเด็กคลีดีบอลคลีสุรอตัวเด็กนั้นเสียงพี่มีเด็กนั้นเสียงที่มีชีวิตอยู่สุรอคลีดีเด็กนี้ที่อ่ะจ้าที่อ่ะจ้าแต่เป็นรู้สึกตัวจริงเลยน่าสนใจรอแต่มีรู้มาคลีกันที่อ่ะมันมีชีวิตอยู่ยี่ยี่ตาเราดีเวชีวิตเลยแกมันดันไงกูที่ตาเราดีเวชีวิตรู้สึกจี้อ่ะมันไม่ได้จะเสียงรู้สึกตัวจี้อ่ะเราไม่ที่นี่มีย่ามาย่านี่ย่ามาเนาะสบายอะไรก็ยังไปมาจากไหนถ้าที่สี่เราไม่แต่ดูอะไรไปอาลูกันนับดูกันผมว่านับนับดูเลยซีวีเต็นยังไงเราอยากมาดูตัวมันชิวเราไม่ชิวแต่ตัวซีวีมันเต็มไปด้วยตัวเราขึ้นดาวน์นะว่าตัวขึ้นดาวน์ในชีวิตเราเนี่ยสาวๆเชียงกับไปมาเนี่ยวันเป็นวันเดทไทม์แต่ไปมาเนี่ยมาชิวเลยแต่เนี่ยนับดูเลยมิวดานมิวดูมีนาตานาตมีคนนับดูมิวดานมิวดูมีเลยเวสุจาวาสอาลูกันนับดูวันเดทที่ฮันนี่ขอนั่นเด้อแต่ถ้าข้าสั่งบรรลุกับตัวพี่เราตีได้ข้ามาแต่ข้าได้ดูตาได้จีลาบีโร่คุณนั่นเด้อเลยเนี่ยจีกูมีเนี่ยแตกขึ้นเลยแต่เมื่อเนี่ยสุดท้ายเสียงบรรลุมาแตกขึ้นอยู่ไม่เอาคุณนั่นสู้จะรับเวทีบุษุลเนี่ยเวทีบุษุลเนี่ยลูกตาเราคุณนั่นมานายเสลเนี่ยยี่ดูยังดูดูอาเวนั่นสบายใจชิมาชิดบุษุลีลูกจ้าตอนยามาเอ็งนั่นเนี่ยเล่นดีเนี่ยบรรลุมาแตกขึ้นอยู่ไม่เอาเลยข้าจะรออาลาวาคุณนั่นเด้อเลยว่าเวเจ้าเอกเป็นงานนี้คุณจะเจอเส้นมาเส้นไหนเส้นนอกเส้นไหนเนี่ยขาดจะรอยาสับยาเจงานเอลีเด้งงานเส้นไหนก็เลยเส้นอะไรบ่เป็นคนมาเรียนตายเส้นว่าอาลากาเนี่ยอาโมตัวเองอาโมรับเป็นมันจีเนี่ยเนี่ยมีส่วนแตกขาดเลยอะไรคุณรู้จักอะไรเราเลยท้าไปเส้นสโลเลต้าเส้นเรื่องมันนี่เป็นมันไม่ขำเอาอาสาเกเรกาเส้นนั้นก็เลยลูกหายไปรับเป็นมันมีส่วนมาชราบกันไงโอ้เก่งงานจะเด็กกันสุดเด็ดเลยครับยังอีเพลงวอร์มยันเดสโรอีเดสโรเลตยาราบอลีพี่อันเดียร์ยังไงอันนั้นยิ่งเซ็งไห้เนี่ยเซ็งตัวเด็กไห้เนี่ยตัวตุ้มยี่เนี่ยได้เซ็งไห้เด็กไห้เนี่ยยศวัชเชงาเลยตุ้มสกันนั้นเราไม่รู้เซ็งสุเลเซ็งราบอลเดสโรเลตยาราบอลสุดหรอกตุ้มยี่เนี่ยเซ็งไห้เด็กไห้ลูกบาลีแค่นั้นยิ่งเซ็งลาลูกเราชีวิตเราเนี่ยสูงไงไม่รู้โอ้แค่ยันเดียร์เป็นการพูดยังไงไม่สุดหรอกเจ้าสี่เลยลีจิมยังยังอีอาเพลงงานนี่คุณจะยังเซ็งมาลูกเลยอยู่แบบยศวัชเชงาที่เดิมเป็นปีพิโรธไทยนี่หรอเรื่องที่จะรำมาอับไทยนี่ปีพิไทยนี่รำหมดนะสำหรับพี่โอ้เลยที่เดิมอ่ะบรรลุมีรำบ่บรรลุเส้นนั่นแหละคุณนั่นก็ต้องยินดีนะสิบเราคุณจะบรรลุเส้นนั่นเลยสิรอที่เดิมเส้นเด้งงานก็ชีสูชิรากันเด้งงานมีรอผมยึดจะเป็นคนยึดรำมาลีลึกจะบูรณ์เด้งงานเส้นนั่นเลยนะจังเส้นลงมาเชื่อผู้มาเส้นเอาผู้สืบรำมาเส้นนั่นเจ้ารู้มั่วเปล่าเนาะอาโกดีดีกันเส้นอาโกชีสุนายพิโรเส้นนั้นที่ลูกหลานไม่สุดอากุตุจะทำมาลีแต่ยังไม่สบายใจกับเส้นอะไรมาเนี่ยอาลาลูกกาอาอ๋อกับพ่อตุงอาศัยจันทีลาเวตุกัดชุดกระนั้นมุ่งเนี่ยเสกัดดีดีเจนันเนตีลาตุกัดรบีญาชีเรติเวญามีญาชีมาเรติเวสุบิโรตุมีบาเรติมีเกเรอเมชีการานบุกเทกาลีบุกโกรนอเมชีอเมฆารานบุกเวญาบิโรชีการานบุกุเมนีเนไปมาอุมาโรดามีคนนบุกุดาติชาชีพิโรมาจีนาราบอลีเอร่านั่นก็สิ่งจำเราติดเสือดรอยยามีญาติระเบงามีเรื่องมีก้องชินายน้อตุกุงอาจจะไปขามีช่วงมีเรื่องมันสุดเรื่องมีก้องมีระมีก้องชิคุมีระบอลีชิคุฟิลเลอร์ขามาสิ่งจีนัตวารีสิ่งจีนัตวารีมึงก้าวกุนอตอดะบังเชตวารีโอ้บรรลุสุรอตริสันดูเรียเชนียาวเมนอบรรลุว่าบรรลุตอดะบังเชมาตุกันนับบรรลุว่านับบรรลุสุรอดันนับเบโบลูเนนีนามาชีเรยุกสูรุปุมสูรุสุรังแต่สุดมันเนี่ยนั่นอยู่ในมาบาราเว่ยเจ้าก็จะมุ่งสู่รูปบรรลุรูปอ่อนบรรลุรูปอะไรรูปย่อยนะบรรลุรีบอ
အဲ့ဒီမှာသောတာပန်ဖြစ်သွားပါလေဒါအာလောကနဲ့ဘုဒ္ဓကိုအမြင်ကြီးရဲ့လူရဲ့အနစ်ချုပ်လေးပေါ့ဒီထက်ကနေလည်းပဲဟိုအောင်စီရေးလေးတွေကနေဆက်ဆက်သွားတာအောင်မြင်ခြင်းအကြောင်းပြောတော့အောင်မြင်ခြင်းနဲ့ပတ်လိုက်ရင်းရင်းရင်းနဲ့အတူတူပဲအဲ့တော့ရင်းရင်းရင်းအတွက်အာလောကနဲ့ဘုဒ္ဓကိုအမြင်ခြင်းကနေသင်္ကန်းစာဘယ်လိုထုတ်မလို့ထုတ်မယ်ဆိုထုတ်စီရတယ်ကတော့တကယ်တော့အများကြီးပဲနော်အဲ့ဒါလည်းငွေတက်ခိုက်တာကတော့ထားလိုက်တော့လည်းငွေတက်ခိုက်တဲ့ဒီနေရာမှာတော့မြတ်စွာဘုရားကတော့ဒါမေတ္တာတည်းပို့ထုတ်နေတာပါပဲမေတ္တာတည်းဘုရားမြတ်စွာဆိုတဲ့အတိုင်းဒါမေတ္တာတည်းပို့ထုတ်နေအဲ့ဒီအချိန်မှာတော့ပါရမီ7ပါးစဉ်းစားနိုင်မှာမဟုတ်တော့ဘူးနော်အဲ့တော့မေတ္တာတည်းသူ့ချိန်သူ့ခါသူ့နေရာနဲ့တူပါပဲအဲ့တော့ဆင်းဆိုရင်ဆင်းသွားတက်ဆိုရင်ပြန်တက်ဆိုတော့ဒါလည်းပဲမေတ္တာတည်းမေတ္တာသူ့မှာဆိုရင်မုဒ္ဒနာတိမာနီဆိုတာပါတာပဲလေစိတ်ဓာတ်ညဉ့်ညံ့တဲ့သဘောတပတ်တည်းခံစားချက်ကိုနားလည်ပြီးနိုင်တဲ့သဘောအနာတိမာနီဆိုတာမမနာကင်းစင်တဲ့သဘောတလုံးကလည်းမအမြဲဆုံးအားလုံးဘုရားကိုပြန်မောင်းဆင်ခရကောင်းလားဆိုပြီးတော့မဆင်းနိုင်မနေပါဘူးမာမနာကင်းစင်တယ်မာမနာကင်းစင်ရင်ကမာနာကင်းစင်တဲ့ပျော်ပျော်မာနာကင်းစင်တဲ့အတွက်ကိုလုပ်တာကမေတ္တာပေးခြင်းပဲဆင်းဆိုဆင်းတက်ဆိုတက်လိုက်တဲ့ကြောင့်အာလောကဘလူရဲ့စိတ်ထဲမှာဒေါသတက်ပြီးလျှော့ပါသွားတယ်ဒေါသတွေရောက်အောင်ဆိုတဲ့စိတ်နဲ့ပဲမြတ်စွာဘုရားကလည်းဆင်းလိုက်တဲ့လိုက်လုပ်တာပါပဲအဲ့တော့ဒီမှာမြတ်စွာဘုရားရှင်မာနာကင်းစင်ရင်ဆိုတဲ့သဘောတရားလေးကိုတွေ့ရပါတယ်စိတ်ထားနူးညံ့ရင်ဆိုတဲ့သဘောတရားလေးကိုတွေ့ရပါတယ်ဒါကြောင့်ဒါမေတ္တာတော့မှလည်းပေးမေတ္တာရဲ့အကြီးသေးမှပါနေတာပဲဆိုတော့ရင်းရင်းရဲ့လုပ်ငန်းဆောင်တာတွေဆောင်ရွက်ကြတဲ့နေရာမှာမာမာနာကင်းစင်ဖို့လိုပါတယ်ငါသာတိတယ်ငါသာတက်တယ်ငါသာမြတ်တယ်ငါသာရင်းရင်းရဲ့အောင်လှုပ်ဆောင်နိုင်စွမ်းရှိတယ်ငါတို့အဖို့အစုဘွဲကသာလည်းရင်းရင်းရဲ့အောင်လှုပ်ဆောင်နိုင်စွမ်းရှိတယ်ဆိုတဲ့မာမာနာတွေရှိနေရမယ်ဆိုရင်ရင်းရင်းရဲ့ဘရမမှာရနိုင်မှာဘူးဒါအရောကဘလို့အမြင်ရတဲ့သင်ခန်းစာရှိသွားတာနော်အဲ့တော့မြတ်စွာဘုရားရှင်မာမနာကင်းစင်စွာနဲ့ဆင်းဆုစင်တက်ဆုတဲ့လူကိတာလေးကိုကြည့်ပြီးတော့ဉာဏ်ဉာဏ်ကြီးတကယ်ရရတယ်ဆိုရင်ဉာဏ်ဉာဏ်ကြီးနဲ့သက်ဆိုင်သူအားလုံးဟာမာမနာကင်းစင်ရမယ်မာနာတွေကိုလျှော့ချပြီးတော့ကိုယ်ဖြစ်ရှင်နာကိုကြည့်ပဲဥစ္စာမပြီးပဲနဲ့သူတို့ကဖြစ်ရှင်နာကိုလည်းထက်ထွက်စဉ်းစားရမျိုးရှိရမယ်မာနရှိတယ်ဆိုရင်တော့သူတို့ရဲ့အကျိုးကိုသူတို့ရဲ့ဆန္ဒကိုထက်ထက်စဉ်းစားရမျိုးလုံးဝမရှိတော့ဘူးပေါ့။အဲကြောင့်လို့ထာဝရဉာဏ်ကြီးရရရနေဆိုရင်တော့ဒါမာနကင်းစင်ရပါမယ်။မုဒုလိုကရနဲ့စိတ်ထားလူညာရမယ်။ဒါမိခင်ရဲ့စိတ်ထားပဲ။ဒါပိဋကတော်မှာလည်းဥပမာပေးထားတယ်။အာလောကဆင်ခိုင်းတက်ခိုင်းနဲ့ဘာလို့ဆင်ရတယ်ရလဲဆိုတော့မိခင်တရားငိုယိုနေတဲ့ခလေးလေးတရားကိုမိခင်ကဆုံးမတော့ဟိုမိခင်ကဒီအငိုတိတ်ကလုံးမဲ့ဆိုသူလိုချင်တာပေးရတယ်သူလိုလဲသူအကြိုက်ဆောင်ရရတယ်အဲ့ဒီကြတော့မှအငိုတိတ်သွားတယ်အဲ့ဒီလိုပဲအာလောကဘလူဟာလည်းပဲဒေါသရှိချင်းတိတူတော့ငိုကြီးရင်းနဲ့ငိုနေတယ်မြတ်စွာဘုရားကတလောကလုံးရဲ့မိခင်ကောင်းကြီးတရားဖြစ်တယ်ဒါအမျိုးသားဖြစ်နေပြီပဲလို့မြတ်စွာဘုရားကဘုဒ္ဓကတလောကလုံးရဲ့မိခင်ကောင်းကြီးလည်းတော့တောကလုံးမိခင်စိတ်ထားမှာမြတ်စွာဘုရားကမိခင်စိတ်ထားပြီးွားတဲ့သူလောကကြီးမှာတရားဝင်မရှိတော့ဘူးတာဆိုးနဲ့တာကောင်းလေမနဲ့တားရဆိုးတဲ့လားထက်ထူထမ်းတဲ့မေတ္တာထားပါလို့စကားရှိတဲ့ပြောကြပြီးမဲ့ပုထုဇဉ်မိဘတွေဆိုရင်တော့လေမနဲ့တားဆိုတော့ပူချစ်တာပဲဆိုးတဲ့လားဆိုသိမချစ်ဘူးတချို့ကျတော့လေပြောင်းပြန်သဘောနဲ့ဆိုးတဲ့လားဆိုတနာလို့ပူချစ်တာလေရှိတာပေါ့ထက်ထူညီများဆိုတော့ရှင်းနိုင်ဘူးခုနရှင်ရောင်းလို့နဲ့ရှင်ဒီဘရဘောမှာထက်ထူထားနိုင်တဲ့မေတ္တာပိုင်ရှင်ဆိုတော့ရသပါရှင်ကမေတ္တာဆိုတာတကယ်တော့မိခင်စိတ်ပဲမိခင်စိတ်ကြီးမားဆုံးအဲ့တော့လောကလည်းမိခင်ကောင်းကြီးဖြစ်တဲ့မြတ်စွာဘုရားကဒေါသဆိုတဲ့ငိုကြွေးခြင်းနဲ့ငိုနေတယ်အာလောကနဲ့ဘုလိုငိုတိတ်အောင်ဆိုပြီးတော့သူ့လိုလိုက်သူ့အကြိုက်ဆောင်တဲ့အနေနဲ့ဆင်းလက်လက်နဲ့လုပ်ပေးခဲ့ရတာပါဒါစိတ်ဓာတ်နှူးညံ့ခြင်းပဲဒါတော့အပိယိုလျှော့နေတဲ့စိတ်ဓာတ်နှူးညံ့ပြုကောင်းကိုအမတန်လိုအပ်ပါတယ်ဒါဆင်းလက်လက်နဲ့လုပ်ရဆိုတယ်တနည်းပြောမယ်ဆိုတော့အာလောကနဲ့ဘုလိုအပိယိုလျှော့နေလုပ်တဲ့သဘောပဲနော်တပတ်သားရဲ့တင်းမာနေတဲ့စိတ်ဓာတ်နှူးညံ့ပြုကောင်းတော့အောင်အရှိုတင်လုပ်လိုက်တာပဲဒါကြောင့်ဒီဒါသင်္ကန်းစာလေးတွေသူ့ဉာဏ်နဲ့ထုတ်ပေးကြတာပြန်စုစည်းပြီးတော့မပြောတော့ကိုယ့်ဘာသာကိုယ်ပဲစဉ်းစားမှသားကြပါဘူးအဲ့တော့စိတ်ဓာတ်ဉာဏ်နဲ့မာမနာကြီးကင်းစင်ရမယ်ဒါမှဉာဏ်ကြီးရနိုင်ပါလေဒါအသေးစိတ်တတ်ဖြစ်ဖြစ်ကလေးဝဲကြည့်ကြည့်ပြောသေးတယ်နော်တကယ်တမ်းကျတော့အာလောကနဲ့ဘုဒ္ဓကိုအောင်မြင်တာဘာကြောင့်အောင်တယ်လဲမေတ္တာပို့ဖို့တသက်လားဆိုတော့မဟုတ်ပါဘူးလက်နဲ့နေနဲ့တခိုက်တဲ့ခါမှာလည်းမေတ္တာပို့တာရှိတာဒါကုသိုလ်ကံကိုစဉ်းစားရတယ်ပါတာပါပဲတကယ်အောင်မြင်သွားတာကြတော့သူများပေးတဲ့မေဘုံကိုအမှန်တိုင်းဖြည့်ဆို့နိုင်လို့မေဘုံတွေကိုဖြည့်ဆို့နိုင်ခြင်းဆိုတဲ့စွန့်ရည်တတိကြောင့်အောင်မြင်သွားတာဒါကြောင့်မလို့အောင်နေအောင်လဲဆိုမေတ္တာပို့နေအောင်နေနေမထမ်းနိုင်နဲ့တော့အာလောကဘလူကသူသိခြင်းနဲ့မေဘုံတွေပေးတယ်မြတ်စွာဘုရားကသူသိခြင်းနဲ့မေဘုံတွေကိုကွတ်တီးရှိအောင်ဖြည့်ဆို့နိုင်တယ်ဒါကြောင့်မလို့သူတို့ဘာသိခြင်းနဲ့သက်ဆိုင်သူတွေသိခြင်းနဲ့အချက်လက်သတင်းချက်လက်တွေကိုမှန်မှန်ကန်ကန်ပေးနိုင်ခြင်းဟာလည်းပဲရင်းရင်းရခြင်းအကြောင်းပဲဒီလိုတော့ချက်ဆွဲလို့မရဘူးလား
ရှာနေတော့အနာဂတ်နဲ့ဘယ်လိုအောင်လဲမေတ္တာပို့နေအောင်အောင်မဟုတ်ပါဘူးသူတိကျတဲ့မိဘကိုသူတိကျတဲ့အတဲ့ချက်လက်ကိုမမှန်ကန်ကန်ပေးနိုင်လို့အောင်မြင်သွားတာပါဖောတာဘာတော်ဖြစ်သွားတာနော်တရေချက်လက်ကမမမကြီးလို့သောတာဘာတော်ဖြစ်သွားလိုက်သေးတယ်ဒါကြောင့်မလို့သူတို့ဘာကိုအတိညာပေးခြင်းအတိညာနဲ့ပြတဲ့တော့တိကျကြီးလေးလာတဲ့အတိညာနဲ့ထင်းနေလို့မေသူတို့ဘာမေးတဲ့မေခွန်းတွေကိုမမှန်ကန်ကန
ဒါကိုကိုကြီးနဲ့စဉ်းစားသုံးသပ်မယ်မိငယ်ချီကြတော့မလိုပါဘူးဒါပေမဲ့လို့ဖြည့်တဲ့ဖြည့်တဲ့တွေမိခုံးနေဆိုရင်ထင်ရှားမှားထားတဲ့ပုံလေးမြင်သာမှုပြည့်တယ်ဖြည့်စုပြီးခြင်းဟာလည်းပဲရင်းရင်းရရခြင်းအကြောင်းတရားပဲလို့ကြောက်ချက်လေးဆွေရင်းရင်းတင်ကားစားထုတ်လိုက်ရမယ်။ ဒါမေတ္တာပေးခြင်းပဲเนาะသူတို့ဘာပြည့်တယ်လဲချက်လဲကိုတရားပြောကြလိုက်တာကွာမေတ္တာပေးခြင်းပဲရှောင်းလို့တော့မယ်ဆိုရင်ဒါမေတ္တာမပေးတာပဲပေါ့ကဲဘယ်သူပဲပေးတယ်ဘယ်ဝဘယ်ပေးတယ်ဆိုရင်တော့ဒါရှောင်းလို့တော့တဲ့ဘုရားဖြစ်တာတရားလူပဲဖြည့်တဲ့နေဟာဆိုတော့လဲရှောင်းအောင်ပဲပေါ့เนาะရှောင်းလဲလို့မဆိုလို့ပေါ့လေဒါလွယ်အပ်တဲ့နေသူဆိုတော့လဲလွယ်ရမှာပဲအဲ့လိုမဟုတ်ဘဲねသူတို
ဘူးလေအဲ့တော့ပြောကိုမပြောတဲ့စကားပြောချင်မတန်သေးတဲ့စကားမလို့မပြောတာဖြည့်ချင်မတန်သေးတဲ့ဘေးကုန်းလို့မရှိတာဆိုရင်တော့မင်္ဂလာပါတယ်ဆက်ဆက်ချင်းလည်းတစ်ချိန်လုံးရှိနေမှာမဟုတ်ပါဘူးဒါတက္ကပညာတော်ဓမ္မတရားမကြီးဘေးကုန်းစရိကူလာမေးတာပဲဒါပထမနေ့မှာလွန်ခဲ့တဲ့သုံးရက်လောက်ကလာမေးဖို့လာဒါပေမဲ့အဲ့ဒီအချိန်မှာရှင်းလိုက်ရင်သူ့အတွက်ဖြည့်ပြီးမှလွယ်လို့ဘာတရားလေးပြန်မပြောရလို့ဆိုတာသိလို့ဆက်ဆက်ကတော့အတွေ့အကြုံခံမေကုမေမေလူအတွေ့ကိုမခံနိုင်တော့မေကုမေမေလူအတွေ့မခံနိုင်မှားတယ်လို့လည်းမစားရနိုင်ဖြည့်ခြင်းကြောင့်ဘာအကျိုးမှမရှိဘူးဆိုရင်ရတဲ့ရတဲ့တလောက်အကျိုးမရှိဘူးဆိုရင်မရှိဘဲနဲ့ရှောင်ရမှာပေါ့အဲ့ဒါတော့တော့မှဖြစ်လာပြီဉာဏ်ပညာရည်ကျက်ပြီဆိုတော့မှအတ္တကပညာတုတ်တယ်မှာဆိုတဲ့ပြဿနာခန္ဓာတိုင်းစောင့်ကြည့်လာရတာနေမှာအတွေ့ခံပြီးတော့ဟိုတနေ့လွန်ခဲ့တဲ့သုံးရက်ကရှိလေဒီဖြည့်ပဲဒါပေမဲ့လွန်ခဲ့တဲ့သုံးရက်ကရှိလိုက်ရင်ဘာမှအကျိုးမရှိဘူးဒီသုံးရက်ဒီနေ့ဖြည့်မှသာတော်တော်မှဆက်တော်မှလို့ဒီနေ့မှရှိတယ်ဖြည့်ခြင်းတမ်းမှရှိတာပေါ့ဒါကြောင့်မလို့ဒီအာလောကသိခြင်းနဲ့မေခွန်းတို့ရှိတာလေးကိုကောက်ချက်ဆွဲပြီးတော့လည်းပဲသိတဲ့သိထိုက်တဲ့အချက်လေးတွေကိုသိအောင်တရေထုတ်ပြန်ပေးနိုင်ခြင်းပွင့်လင်းမြင်သာမှုပြည့်နေအများသိအောင်ပညာပေးနိုင်ခြင်းဟာလည်းပဲရင်းရင်းရရခြင်းအကြောင်းပဲအဲ့လိုလုပ်တာကမေတ္တာပေးခြင်းပဲဆိုလည်းဘောဆောင်မှုကလေးမေတ္တာပေးမှကောင်းကျိုးရာဒုက္ခလွတ်မြောက်မည်ဟုတ်တယ်ညီညီနဲ့ပတ်သက်တာဆိုတော့ဆိုလိုက်ပါမေတ္တာပေးမှကောင်းကျိုးရာမုတ်ချငြိမ်းရန်မည်ကောင်းကျိုးရာမုတ်ချငြိမ်းရန်မည်မေတ္တာပေးမှကောင်းကျိုးရာမုတ်ချငြိမ်းရန်မည်မေတ္တာပေးမှကောင်းကျိုးရာမုတ်ချငြိမ်းရန်မည်မေတ္တာပေးတဲ့ဆရာဘယ်လိုလဲဆရာခုသေစိတ်တွေပြန်မပြောတော့ဘူးเนาะခုတစ်ခါချက်ဆွဲခဲ့တဲ့အကောင်လုံးဟာမေတ္တာပေးခြင်းပဲမေတ္တာပေးမှသာလေကောင်းကျိုးချမ်းသာတွေရရပြီးတော့ညီညာပဲသိကျင်တာကိုဘောကမဖြေထားတဲ့ဆရာဟာမဖြေဘူးပါဖြစ်တယ်ညာဖြစ်တယ်နဲ့တစ်ခါတည်းကိုယ်ရမှာဆိုင်ကြဆိုကြပြန်ပြောကြရဖြစ်ကုန်တယ်အဲ့လိုဆိုတော့ပြန်လာဆိုင်ကြဆိုကြနဲ့ဘယ်ညီညာမှာတော့မလဲမလိုလို့မဖြေတာကတော့ဘာမှပြည့်ရှိဘူးเนาะလိုအပ်ပါလေးနဲ့မဖြေတော့လဲမညီမချမ်းမညီမသက်တည်ဖြစ်ကုန်တော့တာပဲမာရန်ရက်ခံပြီးတော့ပါတော့ကစားမစောရနဲ့ဘီဂျီမီတန်နဲ့ကစားဆိုတာကစားဆိုတာကဆင်ကိုပြောတာနော်နာလာဂီရီဆင်နာလာဂီရီဆင်ကြီးကိုအောင်မြင်တယ်ဒါအစီအစဉ်တခြားတော့မဟုတ်ဘူးနော်ကတ္တဂါရဆင်နဲ့သွားလိုက်မယ်နာလာဂီရီဆင်မြင်တာကတော့အားလုံးသိပြီးသားပါပဲအရှင်ဒီဝရကသူလူသားသမားတွေလှုပ်ပြီးတော့လည်းမြတ်စွာဘုရားကိုသိအောင်ကြံနေမအောင်မြင်ဘူးသူကိုယ်တိုင်ကျွန်တော်ကြီးလှိမ့်ထိုင်ပြီးတော့လည်းတေးချောင်းကြံစီတယ်မအောင်မြင်ဘူးအဲ့ဒီအခါမှာအင်မတန်မှကြမ်းတမ်းပါတယ်ဆိုတော့တွေ့သိမှလူကိုအသေးသက်တဲ့နာလာဂရီဆင်ကြီးကိုနင်းသက်ဖို့ဆိုပြီးတော့စီစဉ်တယ်နာလာဂရီဆင်ကြီးကငကုံကတဲ့နေ့ကိုအရင်ရှစ်ဦးပဲတောက်တယ်အဲ့ဒီနေ့ဆက်ချဖို့တိုင်နှစတိုက်ပြီးတော့အင်မတန်မူးအောင်လုပ်လိုက်တယ်ငကုံကလည်းကကြမ်းပြီးသားဆင်သူကနေတိုင်းလည်းအရက်ကရှစ်ဦးတောက်သေးတာနော်တရိษံတော်မှပဲဒါအရက်တော့ကြီးဘူးငကုံကလည်းကြမ်းပြီးသားရက်တော့ဘူးချမ်းတာပေါ့သိဖို့ဆိုးတာပေါ့ရပူပြီးသွေးဆိုးအောင်ဘုံကြီးညာဆိုတော့ရဲ့ဆက်ချဖို့တိုက်လိုက်တယ်တိုက်ပြီးတော့မြတ်စွာဘုရားဆုံးမကြောက်ရွံ့ဆန်နေဒီဆင်ရန်ကြီးကိုလွတ်လိုက်တာပေါ့အဲ့ဒါသူ့ကိုအသေးနင်းတာပါဆိုပြီးတော့ပြောပြီးတော့လွတ်လိုက်မင်းတဲ့နဲ့ဗုဒ္ဓမြတ်စွာလို့ပြောလိုက်တော့နာလာဂရီဆင်ကြီးကျမ်းမှချမ်းသာပါစေမေတ္တာပို့လိုက်လို့အဆွေကျူးမန်ဆွေကျူးရှိရှိခိုးပြီးတော့ကျွတ်တန်းဝင်သွားတယ်လို့ထင်နေဦးမယ်မေတ္တာပို့ရုံတသက်နဲ့မဟုတ်ပါဘူးပ
ထမတော့နာလာဂရီစင်ကြီးကိုမေတ္တာပို့တာပေါ့ကျမ်းမှာချမ်းသာပါစေစိတ်နဲ့မေတ္တာတည်းလွတ်ပါလားအဖြစ်ပြည့်လေးတော့သိစိတ်မပြောလူရင်သင်္ကန်းစာယူဖို့တသက်ပဲပြောတာဆင်းရဲနေရအိမ်ဒီကုန်လုံးတဲ့နင်းချီပြတဲ့လမ်းမတွေ့မှာလဲတွေအကုန်လုံးနမောတက်ကြတဲ့ရှင်မွတ်ဖြစ်စီပြတဲ့လွှင့်ပြတဲ့တကဘယံမရာတွေဖြစ်ကုန်တာပေါ့ကျန်းတဲ့ဆင်းချမ်းကြီးတက်ရှိအမတမန်ကျန်းတဲ့ဆင်းချမ်းကြီးဝန်လာတဲ့နေပြတဲ့ပတ်ဝန်းကျင်တစ်ခွန်းလုံးဘယံမရာတွေဖြစ်ကုန်တယ်ဘယံမရာဖြစ်တယ်ဘယံမရာဖြစ်တယ်ဆိုတော့ကျန်းတဲ့လူတွေကြောင့်ဖြစ်တာနော်ကျန်းတဲ့တက်ရှိပုဂ္ဂိုလ်တွေကြောင့်ဖြစ်တာပဲအဲ့ဒီမှာသားသမီးမိခင်တယောက်ကလည်းကြောင်လုံးအားကြီးလူလုံးမိလောက်ရလောက်ပြီးတော့သူသားသူပဲသိရင်သိပြီသူသားတွေတော့မသိပါစနဲ့မိခင်မေတ္တာလေးပြောလို့ရမှာပေါ့မိခင်မေတ္တာလေးပြောလို့ရရမယ်လုံးမိလောက်ရဘယံမရာလုံးလိုက်ပြီးတော့လည်းဖြစ်ရှင်ဖြစ်မယ်ဆင်ကြီးနဲ့မြတ်စွာဘုရားကြားမှာသူသားလေးတော့ပြီးတော့ထားမိရတာဖြစ်သူ့ရဲ့ငုံပိုက်သားလေးကိုဖះရှိပွားချမိတဲ့ဆင်းတဲ့ဖះကြမှာပေါ့ပြီးမှသူကထွက်ပြေးတာထွက်ပြေးတော့ဆင်းကြီးကမိခင်တော့လိုက်တာလိုက်ပြီးဟိုအတင်းထွက်ပြေးတဲ့ခါကျတော့ဘလို့မှလိုက်မပြီးတော့အင်ဂျိုရဲ့ဝင်ပုံးလိုက်တဲ့ခါကျတော့မမီတော့ဘူးအဲ့ဒါနဲ့ဒီကလေးပဲနင်းချေတတ်မယ်ဆိုတော့ဒီကလေးစီအပြေးပြန်လာတာအဲ့ဒီမှာနဲ့မြတ်စွာဘုရားရှင်ကကျမ်းမှချမ်းသာပါစေမေတ္တာဘုရားကနေပို့မေတ္တာလွှမ်းလာကိုချက်ချင်းရလိုက်ပါတယ်ဒါကြောင့်မေတ္တာပို့ရင်မထင်နဲ့နော်မေတ္တာပို့ရုံနဲ့အရာရာပြည့်စုံအောင်မြင်လို့မထင်လိုက်ပါနဲ့မေတ္တာပို့တာကိုချက်ချင်းရက်လိုက်ပြီးတော့ချက်သားနာလာကြီးပြီတင့်ကိုတင့်သခင်တွေကအရက်ဒီနှစားတိုက်ပြီးတော့တတ်ဖို့လွတ်လိုက်တယ်ဆိုတာတခြားလူတွေကိုတတ်ဖို့လွတ်လိုက်တာမဟုတ်ပါဘူးကျွန်ုပ်ကိုတတ်ဖို့လွတ်လိုက်တာပါကျွန်ုပ်ကိုတတ်ဖို့လွတ်လိုက်တာရှစ်တဲ့အတွက်ကျွန်ုပ်စီကိုပဲတည့်တည့်လာခဲ့ပါတမန်ကြီးလည်းစိတ်ခေါ်တဲ့စကားလူလူဘာလို့လို့ထင်ရတယ်ဒါပေမဲ့မြတ်စွာဘုရားရှင်ကမေတ္တာတက်တွေပို့လွှတ်ပြီးတော့မှလူညံ့သိမ်းဝဲစွာချူသားစွာပြောတာဆိုတော့နာလာဂရီဆင်ကြီးကကြားလိုက်တဲ့တပည့်နဲ့ဟုတ်အတန်လေးကခြူလိုက်တာအတန်လေးကချစ်စရာလေးပါလားဘုသူအတန်လေးပါလို့နေဆိုပြီးတော့ပထမတော့မူးနေတော့မျက်လုံးကမိနေတာပေါ့မျက်လုံးမိနေရကနေတခြားမျက်လုံးကအာယူပြီးတော့ဖွင့်ကြည့်လိုက်တဲ့အခါကျတော့အမေရမတင့်တယ်တက်ပဲစိတ်ကြီးရှိတယ်အမေရမကြည်လင်းအေးချမ်းတယ်မြတ်စွာဘုရားရှင်ရဲ့အသီးတော်ကိုဖူးမြော်ရတဲ့အခါမှာမူးဓာတ်တွေချက်ချင်းပြေသွားတယ်မြတ်စွာဘုရားရှင်ရုပ်ဆင်းဝင်မိနေတဲ့အမှုပြေသွားတာနော်အမှုပြည်ပြီးတော့တခါတည်းမြတ်စွာဘုရားရှိဒူးတုနေရွက်နှစ်ဖက်လေးအောက်ချနှမောင်းလေးပါချပြီးတော့ဒူးတုပြီးတော့နေတယ်မေတ္တာပို့ယုံနဲ့နာလာဂရီစင်ကြီးရှေ့မှောက်ဒူးတုလာတာဟုတ်ရဲ့လားမဟုတ်ဘူးနော်မေတ္တာစကားမေတ္တာတက်ကိုအချိန်ခံတဲ့စကားလေးပြောတယ်တာဝန်ယူမှုတာဝန်ခံမှုအပြည့်အဝရှိတဲ့စကားမျိုးပြောတယ်တခြားလူကိုတတ်ဖို့တင့်ကိုလွှတ်လိုက်တာမဟုတ်ဘူးကျွန်ုပ်ကိုတတ်ဖို့လွှတ်လိုက်တာကျွန်ုပ်စီပဲတည့်တည့်လာခဲ့ပါကျွန်တော်ကလာတတ်ပါလို့ပြောတာမဟုတ်ဘူးเนาะကျွန်တော်ကတတ်ဖို့ထွက်လိုက်တယ်ဆိုတော့ကျွန်တော်စီပဲတဲ့တဲ့လာခဲ့ပါလို့ခေါ်လိုက်တာအဲ့တော့ဒီမှာလည်းပဲကောက်ချက်ဆွေးမယ်ဆိုရင်တာဝန်ယူမှုတာဝန်ခံမှုရှိခြင်းဟာလည်းပဲရင်းဉဏ်ရည်ရခြင်းအကြောင်းပဲမဆိုင်တဲ့လူဒုက္ခမရောက်စီခြင်းဘူးမပတ်သက်တဲ့သူတွေဆူကျုံမဖြစ်စီခြင်းဘူးကိုယ်ကြောင့်ဖြစ်တယ်ဆိုရင်ကိုယ်ပဲဒုက္ခကိုခံမယ်ဆိုတဲ့စိတ်နေစီထားမျိုးပေါ့ဒါချက်ထွက်ပြီးတော့တွေးလိုက်တာเนาะဖခင်ကတော့ကိုယ်ဒီရှင်ကြီးဘလုံးမတက်လို့မရဘူးဆိုတာသိမိသားပါပဲအဲ့တော့တာဝန်ယူမှုတာဝန်ခံမှုစိတ်ထားရည်အပြည့်ဝရှိခြင်းဟာလည်းပဲလူကလေးကလည်းတာဝန်ခံမှုပြေဝနဲ့လုပ်အောင်ပဲတာဝန်ယူမှုပြေဝနဲ့လုပ်အောင်ပဲဖြစ်လာပြီးပြဿနာဆိုရင်လည်းပဲကိုယ့်ဘက်ကတာဝန်ခံမတဲ့ဘလူပဲသုံးသုံးပေါ့လေလုပ်တဲ့ချိန်မှာတာဝန်ခံဖြစ်လာတဲ့ခါမှာတာဝန်ယူဒီလိုလေးခွဲလို့ရတာပဲဘလူပဲခွဲခွဲတာဝန်ယူမှုတာဝန်ခံမှုအပြည့်ဝရှိရမယ်ကိုယ်လုပ်တဲ့အလုပ်ကိုကိုပြီးပါတောင်းမယူနိုင်ရမယ်ပေါ့အဲ့တော့ပြောတဲ့ပြောထည့်တဲ့ဇကားကိုပြောတဲ့အတွက်ကြောင့်လည်းပဲဒါနာလာဂရီစင်ကြီးနှုံညံ့ပြောပြောင်းပြီးတော့စိတ်နှလုံးကြီးညံ့သွားတယ်ဒါတို့လို့ရှိကိုတရားဇကားမျိုးဆက်ပြားကလေးပြောရတော့ဇကားတွေတော့မပြောတော့ဘူးဒါအချိန်လေးငယ်ကွယ်ပြီးတော့နာလာဂရီစင်ကြီးကိုတရားလေးလည်းဟောလိုက်တယ်ပြီးတော့မှမျက်စောပြားရှိရဲ့ခြေထောက်မှာရှိနေတဲ့မြေမုံလေးတွေကိုနှမောင်းနဲ့ယူပြီးတော့သူ့ကောင်းပေါ့ခြေဖြန့်လိုက်တယ်ပြီးတော့မှတဖြည်းဖြည်းနောက်ဆုံးနောက်ဆုံးထွက်သွားပြီးတော့မျက်စောပြားရှိကိုနောက်ဆုံးမြင်တော့မယ့်နေရာနောက်တလန်းထပ်ဆုပ်ရင်ထပ်မမြင်တော့နိုင်ဘူးဆိုတဲ့နေရာထိအောင်နောက်ဆုံးနောက်ဆုံးပစိတုံနောက်ဆုံးနောက်ဆုံးသွားပြီးတော့မမြင်နောက်ဆုံးမမြင်နိုင်တော့တဲ့နေရာနောက်ဆုံးမြင်တော့တဲ့နေရာကျတော့မှမတ်တက်ကလေးရက်လိုက်ပြီးတော့မြတ်စွာဘုရားကိုဥညွတ်ရှုခိုးပြီးတော့စင်တဲ့ကိုယ်ကိုပြန်ဝင်သွားတယ်အဲ့ဒီအချိန်ကစပြီးတော့မကြမ်းတမ်းတော့ဘူးလူညံ့သေးပေးသွားတယ်လူလည်းလုံးဝမတတ်တော့ပါဘူးအဲ့တော့ဆင်ញံကြီးကိုဆုံးမနိုင်တာဟာမေတ္တာပို့ရုံတသက်ကြောင့်မဟုတ်ပါဘူးမေတ္တာတက်ကိုအချိန်ကနေပြောသင့်ပြောလိုက်တဲ့ဇကားကိုပြောလိုက်လို့ပါအဲ့တော့ဇကားမပြောနဲ့စိတ်ထဲရတဲ့မေတ္တာပို့ရုံမတော်ပါဘူးသူပြောမနေကျွန်တော်ပါဘူးဆိုရယ်စကားမပြောနဲ့ဘလို့မှမရပါဘူးစကားဆိုတော့ပြောဖို့ပြောအောင်မယ်လူခွဲစီမှာပေါင်းသစ်ဆက်ဆိုင်ရေးမှာစကားမပြောလို့မရဘူးအဲ့တော့စကားပြောတဲ့နေရာမှာစကားစကားလုံးလေးကိုကြည့်လိုက်ရင်ကိုယ်ကိုတတ်ဖို့ကျွန်တော်ကိုတတ်ဖို့လာတာကျွန်တော်စီပဲတည့်တည့်လာခဲ့ပါဆိုတော့ဟို
ရင်ဒီလိုထင်ရပေမဲ့လို့တကယ်ကြီးတော့မြတ်စွာဘုရားကမေတ္တာနဲ့ပြောတာဆိုတော့အမေတ္တာမှချူသားတယ်လူညံ့တယ်သင်မွေးတယ်ချူတော်တော့ကိုယ်တော်ဘုရားမှအမှုတော်ပြေသွားတယ်လေအဲ့တော့စကားပြောဆိုတဲ့အခါမှာချူသားဟိုအကျိုးရှိမဲ့တပတ်သားအကျိုးရှိမဲ့စကားနောက်ဆုံးကိုယ်ပါတယ်ကိုယ်တန်းကဲငါတန်းဝင်ပြတယ်ကွာဆိုပြီးတော့ဒေါနေမွန်နဲ့ပြောတာမဟုတ်ခင်းနဲ့တန်းဝင်ယူတန်းဝင်ခနဲ့စကားကိုပြောတာတော့မှလူညံ့သင်မွေးစွာချူသားရင်ကြီးစွာအီးချမ်းစွာပြောဆိုပါမယ်အဲ့ဒါမေတ္တာကလည်းမေတ္တာဝစီကမေတ္တာမနောကံဆိုတာလို့ပေါ့ဒါမြတ်စွာဘုရားရှင်အတန်တာယာတဲ့တို့ကြောင့်ချူအီးတဲ့တို့ကြောင့်ကိုပဲကရုတကရုင်းနဲ့မင်းရဲ့အတန်လိုမျိုးအမြဲချူအီးတဲ့အတန်ကြောင့်ကိုပဲနာလဂရီစင်ကြီးနာလဂရီစင်ကြီးစိတ်နဲ့စိတ်တိုင်းပြောင်းလဲသွားတာဒါကြောင့်စကားပြောတဲ့အခါမှာအကျိုးကျိုးစကားပြောဖို့လိုသလိုပြောတဲ့စကားကိုလည်းပဲချူချူသားသားရင်ကြီးကြီးအေးအေးချမ်းချမ်းပြောတတ်ဖို့လိုတယ်အဲ့လိုစကားကိုချူချူသားသားရင်ကြီးကြီးအေးအေးချမ်းချမ်းပြောခြင်းဟာလည်းပဲငင်းငင်းရရခြင်းရဲ့အကြောင်းပဲအတန်လေးချူအေးတယ်ဆိုတော့ဟိုငင်းငင်းရရဲ့သင်္ကေတလေးသွားတတိရတာပေါ့ငင်းငင်းရရဲ့သင်္ကေတလေးကဘာလေးလို့ချူချူငယ်ကလေးတန်လွယ်ကလေးချီထားတာလေဒါအကကဘာသုံးမိနေပြီလားတန်လွယ်ကလေးပေါ့အဲ့ဒါဂျုံနဲ့ဆိုတာအလုံးသိကြပြီလားပဲဂျုံရဲ့လေးရဲ့တန်ခိုင်းပထမရှူအီးပြီးတော့ပထမနားထောင်လို့ကောင်းတယ်အပထမသားရတယ်ကြားရသူရဲ့စိတ်နှလုံးကိုအီးချမ်းသွားစီတယ်ဒါကြောင့်မလို့သူ့ရဲ့အတန်လေးကရှူပြီးအီးလွန်းလို့သူ့ရဲ့အတန်လေးကငင်းချမ်းလို့ကိုပဲငင်းချမ်းကြီးရဲ့သင်္ကေတဖြစ်နေဂျုံရဲ့ကလေးကိုအသုံးပြုခဲ့တာဒါငင်းငင်းဂျုံရဲ့ကလေးငင်းချမ်းကြီးရဲ့သင်္ကေတဖြစ်နေဘယ်တော့မှစတုံးလဲဆိုတော့ဒါ1949ခုနှစ်ကစတုံးတာပေါ့ဒါပြည်သက်နိုင်ငံမှာပထမဆုံးကျင်းပတဲ့ကမ္ဘာငင်းငင်းကြီးညီလာခံအတွေ့ဆွေးတဲ့ပကြီးပြည်သက်မှာကမ္ဘာငင်းငင်းညီလာခံ1949မှာကျင်းပမယ်ဆိုတော့ဒီကျင်းပရေးအဖွဲ့ထဲမှာပါတဲ့ပါတီဥက္ကဋ္ဌတယောက်ကဒါပကြီးဆရာကြီးပီကာဆိုပေါ့နော်ပီကာဆိုစပိန်လူမျိုးဖြစ်ပေမဲ့လို့ဒါပြည်သက်နိုင်ငံမှာပဲနေတယ်ပဲရစ်မှာပဲနေတယ်အဲ့တော့ပြည်သက်မှာနေတဲ့ပကြီးကျော်ပီကာဆိုကိုသူကအလုပ်အပ်တယ်ဒီငင်းငင်းကြီးညီလာခံမှာသုံးဖို့တဲ့သင်္ကေတတစ်ခုခုလေးဆွဲပေးစမ်းပါဆွဲပေးစမ်းပါဆိုတော့ပီကာဆိုကဘာဆွဲလို့ဆွဲမှာမသိရက်ရည်လာကြတော့တယ်ဘာပုံမှမဆွဲဖြစ်ဘူးအဲ့ဒီမှာခန္ဓာလက်ကိုနီးရက်ကလေးနီးလာပြီဆိုတဲ့အခါကျတော့အဲ့ဒီတာဝန်ရှိပုဂ္ဂိုလ်တယောက်ကပီကာဆိုရဲ့ပကြီးခန်းစတူဒီယိုထဲထိရောက်ချလာတယ်ကြောက်ကြတော့ဆွဲပြီးမယ်ဆိုတော့မပြီးလေးပါဘာဆက်လို့ဆွဲမှန်းကိုမသိလို့ပါဆိုတော့ဟိုတောင်ငယ်လူကြီးကလည်းစိတ်ညစ်သွားတာပေါ့စိတ်ညစ်သွားပြီးတော့ကဲစဉ်းစားစမ်းပါအောင်ဆိုတော့သူ့ရဲ့ပကြီးခန်းနဲ့သူ့ဆွဲထားတဲ့ပကြီးခန်းကိုချိန်ထားတာလိုက်ကြည့်လိုက်ကြည့်တဲ့အခါကျတော့တနေရာမှာပကြီးခန်းလေးတစ်ခုသွားတွေ့တယ်ဂျူးဂျူးငယ်ကလေးပါပဲဂျူးဂျူးငယ်ကလေးထိုင်နေတယ်ပေါ့ထိုင်နေဆိုဝတ်ပြီးထိုင်တာမဟုတ်ဘူးခြေထောက်လေးရက်ပြီးတော့ဟိုမတ်တရက်တဲ့ပဲပြောရမှာပေါ့နော်ခြေထောက်မြေကြီးပေါ်မှာခြေထောက်လေးနဲ့ရက်ပြီးတော့ထိုင်နေရက်နေတဲ့ပုံကလေးအဲ့ဒီပုံလေးပြတော့ကဲကဲကဲဘာမှစဉ်းစားမနေတော့ဒီပုံမှသုံးဖို့ဆိုရင်ဒီပုံဖြုတ်ယူချသွားပြီးတော့ဒါကဘာညင်ညင်ညီလာခံရဲ့သင်္ကေတကဘာညင်ညင်ညီလာခံရဲ့ပိုစတာပုံပဲဆိုပြီးတော့ဒါနေ့လည်ဘက်မှာယူချသွားတယ်ညနေ၄နာရီ၅နာရီလောက်ကြတော့တပြိုလုံးတနိုင်ငံလုံးဒီပိုစတာကပြန့်နေပြီဒါတော့မှခုလူမှုကွန်ရက်ထုံးကားတစ်ခေတ်မဟုတ်သေးဘူးနော်အဲ့ဒါပကြီးအဲ့ဒီပကြီးကတော့ပီကာဆိုဆွဲထားတာကတော့ဂျိုးငယ်လေးရဲ့ပကြီးဖြစ်နေပေမဲ့လို့သူကလည်းသူ့သဘောနဲ့သူဆွဲထားတာဆိုတော့မဟုတ်ဘူးသူ့လက်ဆောင်ရထားတဲ့သူ့မိတ်ဆွေတယောက်ကလက်ဆောင်ဖြစ်နေပေးထားတဲ့ပကြီးကားလေးကိုကြည့်ပြီးတော့ဆွဲထားတာသူ့မိတ်ဆွေတယောက်လက်ဆောင်ပေးထားတဲ့ပကြီးကားလေးကတော့ခူယူပကြီးလေးပါခူငယ်ကလေးခူငယ်ကလေးရဲ့ပုံကိုဆွဲထားတာခူငယ်ကလေးကိုတကယ်ရင်ဆွဲတဲ့ခူပုံကိုကြည့်ပြီးတော့သူကဂျိုးငယ်ပုံလေးဆွဲထားတာဆွဲပြီးတော့သူ့ပကြီးကားထဲမှာချိန်ဆွဲထားတာအဲ့ဒါကိုဟိုကညီညာကြီးလိုက်တိုင်းကျင်းပရေးတောင်းငံလူကြီးကမြင်သွားတဲ့အခါကျတော့ကဲဂျိုးငယ်ဆိုတာညီညာကြီးရဲ့သင်္ကေတပဲဂျိုးငယ်ကလေးကပုံလေးကလည်းဒါမြင်ဘူးတဲ့လူလည်းရှိမှာပါဒါ1949ကပထမဆုံးသုံးခဲ့တဲ့ပကြီးကားလေးဆိုလို့ရှိရင်လည်းပဲဒါဂျိုးငယ်ကလေးပုံတူပကြီးကားနဲ့တူတာပေါ့နော်သူကတော့ဒီ line ပုံမဟုတ်ဘူး sketch ပုံမဟုတ်ဘူးပေါ့ပုံတူပကြီးလိုမျိုးဖြစ်နေတယ်တယောက်မှပကြီးမျိုးဖြစ်နေတယ်ခုပြူလေးမျက်လုံးလေးကလည်းဒါညနာလေးကလည်းအမတမအီးချမ်းနေအဲ့တော့ဂျိုးငယ်ဆိုတာကြည့်ရတာမြင်ရတာလည်းအမတန်ကြီးချမ်းတယ်သူ့ရဲ့အတန်လေးကလည်းအမတန်မှငြင်းချမ်းတယ်ဒါကြောင့်ကဲဒီဂျိုးငယ်ပကြီးကိုပဲရင်းရင်းညီလာခံတဲ့ပိုစတာဖြစ်တဲ့အသုံးပြုတော့မယ်ဆိုပြီးတော့အဲ့ဒါ1949ခုနှစ်မှာအသုံးပြုလိုက်တယ်အခုလိုဧပြီလထဲမှာပါပဲမှတ်သားစရာဒီခုကတက်တက်ဆန်ဆန်ပေါ့လေအဲ့ဒီပီကာဆိုရဲ့အဲ့ဒီငြင်းဂျိုးငယ်ငြင်းငြင်းဂျိုးငယ်လို့တော့ငကိုတော့ငြင်းငြင်းဂျိုးငယ်မဟုတ်ပါဘူးဂျိုးငယ်ပကြီးကလေးဆွဲတဲ့နေ့ကလည်း1949ခုနှစ်ဇန်နဝါရီလ9ရက်တဲ့ဇန်နဝါရီလ9ရက်ဆိုတော့ဦးစင်းမွေးနေ့ဖြစ်နေတာနော်တက်တဲ့ဆန်ဆန်ပေါ့လေအဲ့တော့ပထမဆုံးအသုံးပြုခဲ့တဲ့ညီငယ်ကြီးဂျုံငယ်ကလေးရဲ့ပကြီးကိုဆွဲနေက1949ဇန်နဝါရီလ9ရက်ဒါနောက်နေ့50ခုနှစ်1950ခုနှစ်မှာကျင်းပညီလည်းကကြတော့ပုံကပြောင်းသွားတယ်နောက်နေ့ကျတော့ပြောင်းတနေ့ပြီးတနေ့ပုံတွေကပြောင်းသူကလည်းဂျုံငယ်ကိုပုံစံမျိုးဆွဲတာပေါ့ဒါဆက်စားရင်းဆွဲတော့ကတော့က
คุณอาปจิการมาลุลุชีเนี่ยนักโกรกแก่สีบิดาปจิการก็จงเอลีอาเบเบลเลนีนะบ่จงเอเบกจีเบเบลเลราอุ้ยจีเลตุเบกจีเนาะญาเบลเลราบ่น้ำนี่จะร้อยคนน้ำนี่จะเลยเบเบลเลราบ่ไปจงเอลีอาอุ้ยจีตุเบกจีญาเบเบลทวีเมปัทมันเนี่ยเบกจงเอลีอามัดเบียนีระน้ำนี่จะร้อกางเกงมาเปลี่ยนตัววีดามาลีขัดเปลี่ยนตัวราชตัววีแต่ตอนนี้มีเด็กยังทำรบมาเสร็จเลยนี่วารีเดี๋ยวลูกเสร็จเสร็จเสร็จยังเลยวารีน้าวันจะมาลายมีจีรีเนี่ยเว็บยังมีรสสวยเลยสกัดชิบงลีเปียนสวยนะปอน้าวันจะตั้งลูกเกลียบบาร์อะไรตั้งลูกเกสระเลยถ้าฉันอาจจะว่าจีเอ็นติงกีตามาเก่าเนี่ยสิ่งนี้สิ่งหายเกี่ยสิ่งนี้เอ็นติงกีตาสุดเลยชีสเซ่โอ้ครีลูกเกลียบกระเดกูกาครีดรำโมกีบีซิงอาญาจอร์กระเดกูกาถ้าตั้งลูกเกตั้งลูกเกกูฉันอาจจะว่าจีเอ็นติงกีตามาเก่าเนี่ยสิ่งนี้สิ่งหายเกี่ยสิ่งนี้เอ็นติงกีตาเช่นเนี่ยตุ้มยูเกจาร์เรสโร่เกจูงเกลียบดีใจยันยูนะมาเก่าที่บ้าหูยินยันยี่ยาบีสมาร์ฉันอาจจะว่าจีสโร่เล็บเชลารอมาเบ่มาเก่าเนี่ยสิ่งหายเกี่ยมาเลยยินยันยี่ยาในดาวเวสุบิโร่ฉันอาจจะว่าจีเอ็นติงกีตามาเก่าเนี่ยสิ่งนี้สิ่งหายเกี่ยสิ่งนี้เอ็นติงกีตาเช่นเนี่ยตั้งลูกเกลียบเทไรดีเออตั้งลูกเกลียบแก่ชีทาราลีเช่นอะไรก็ได้แต่ชีวิตเนี่ยเปลี่ยนเลยล่ะแกร้านอ๋อแล้วนักสงฆ์เจ้าหนี้ยังอีกโอ้ยยูบิงเกลี่ยตั้งเกจีทาราชดวารีอุจจุนนัยน์นี่เรื่องจ้ารอยูบิงเกลี่เอาที่มีเกจีทาราชมาบอกอุจจุนที่ทาวันยังซีโรมาเลเบสีนาวนีมารุชุตุนียานะตุยยังยูบิงเกลี่ยต้องทาราชีบาร์เองตั้งเกลี่ยลุ่มจูโรบ่าวเอาที่มีเกลี่ยลุ่มจูเลยเด็ดแต่คนงานนี้ต้องดูอ๋อบอกตอนนั้นก็ยืนติดประตูน้ำชิวดีแค่การมีมาในงานมาเลยเวทันเวสีตอนนี้เราดูมีอะไรกันน้อยเช่นเดียกามาเลยตุ้งยาอะไรตุ้งตุ้งเรื่องอะไรตุ้งยาอะไรน่าสงสารยิ่งลำบากบุเลยตอนนั้นสีตุ้งยาอะไรน่าสงสารดีท็อกซ์ลูเดียก็สิเพสิดอกดีเพชรเรียกามาเลยเวทันเวสีกูเวดีก็ตุ้งยูจาอะไรสุรตอนนั้นสีกูตุ้งยูนี่จาสุรตอนนั้นเนี่ยมาสิงห์หัวเอาเนาะตอนนั้นแกแต่ที่ตอนนั้นแกดีแกเนี่ยมาสิชอบดามบ่เออยัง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 ยလူတို့ရဲ့မြန်မာပြည်လာပြီးတော့တောတောင်ရှူမှန်လေးတောရတောင်မှလမ်းမီးကြီးလာလို့ရှိရင်ဂျုံငယ်ကလေးညင်းကျန်းစုပို့တွေ့ရတာပေါ့ဂျုံငယ်လေးနဲ့ကောင်လမ်းမီးမှာနေနေကြတာတွေ့အမှန်တကယ်ကြည့်လို့ရကောင်းတယ်ဒါမြန်မာရင်းကျင်းမှုမှလည်းပဲနေဝင်စားဂျုံမရဲ့ကူဆိုတာလည်းရှိတာပဲလေဂျုံနှကောင်ထဏောင်းမီးညီနာမလောင်းကူချွဲဆိုတာလည်းရှိတာပဲဂျုံငယ်ဆိုတာလည်းမြန်မာနဲ့အမှန်တရင်းနေပါတယ်မြန်မာလည်းဆံပါတယ်ဒါကြောင့်မလို့ဒါအတန်လည်းပဲအမှန်တရတာပဲနော်แต่ยังไม่รู้จุ่งแก่เกลี่ยกูยิ่งยิ่งติงกระจายเช่นตุ้มยูทาวาเลยคุณเอาเงี้ยเช่นบางการีก็จะสวยละก็รอชูตาชินจีอีชันเนี่ยตั้งลิ้นเนี่ยโยสุจินหาเลยยิ่งยิ่งยิ่งจีเอจอมมาเรียกคันบิโรบาร์รู้มาเรียกคันกษัตริย์สอนนะเขาจะเรียกอังกฤษมาลาเลยอังกฤษมาลาจะเราต้องคู่รู้ไปจ้ะมันก็เราตัวตุ้มยูสีเล็กคู่เนี่ยเราหกบ่ได้ไม่รู้เลยเป็นလက်ဒီလိုက်ချက်တာဆိုတော့သူလက်ချက်တယ်ဆိုတော့လက်ကိုပါခိုးတဲ့တော့ဖြစ်သွားတာပေါ့အသက်ကိုတော့ခိုးသလိုဖြစ်သွားတာပေါ့လေဒါတော်ရဲမှာဆိုတော့လေးပဲဒါသူရဲ့စံဝင်နေရက်တီရေးတော်တော်လေးဒါတော်ရဲမှာဓမ္မတဲ့ခိုးရလဲပါခြင်းပါမှာပေါ့နော်အဓိကတော့လူသားသမားပါပဲဒါလည်းပဲဆရာမိုက်ကြောင့်ဖြစ်သွားတာမိုက်မဲတဲ့ဆရာကမင်းလက်ညှိုးပေါင်းတစ်ထောင်ရအောင်ငါကိုပူဇော်နိုင်ရင်လက်ညှိုးပေါင်းတစ်ထောင်နဲ့ငါကိုပူဇော်နိုင်လို့ရှိရင်မင်းကပညာကုန်သင်ပေးမယ်ဒါပေမဲ့ငါတန်မပေးမနဲ့ဆရာသားချန်ထားတဲ့ပညာလေးရှိသေးတယ်အဲ့လိုလက်ညှိုးတစ်ထောင်နဲ့ငါကိုကြောက်ရင်တော့မင်းကပညာကုန်အကုန်သင်ပေးမယ်ဆိုပြီးတော့ဆရာသားမချန်သင်ပေးမယ်လို့ပြောလို့ဒါလူတွေလိုက်တိုက်ပြီးလက်ညှိုးကြီးဖြတ်ရတာဒါလည်းပဲသူများကုန်လိုက်တာကိုနားယောင်လို့ပါပဲဒါသူကိုယ်တိုင်အမြဲတမ်းချစ်တဲ့တပည့်ပါပဲဆရာရောဆရာကရောရောအမြဲတမ်းချစ်တယ်အဲ့ဒါကိုမနာလို့တဲ့တပည့်တွေကဝိုင်းပြီးတော့ဂုံးတိုက်ဆရာကရောနဲ့ဆွဆွတဲ့အခါမှာကိုယ့်ရဲ့ဇနီးလေးနဲ့ဆွဆွခံရတဲ့အခါကြာလာတော့နေပြီးတော့ယုံမှန်တဲ့နေရာကြီးဖြစ်ပြီးတော့ကိုယ်ကိုယ်နဲ့တတ်တော့လည်းပဲသူကကြားလို့မကောင်းဘူးဆိုပြီးတော့တစ်ဖက်လက်နဲ့တတ်တဲ့အနေနဲ့ဒါလည်းညှိုးပေါင်းတောင်ဖြတ်ခိုင်းနေလူတွေကိုလိုက်လာမှတော့အသက်ခံတဲ့လူတွေနဲ့ပတ်သက်တဲ့လူတွေကသူ့ပြန်တတ်မှာပဲတခြားလူတတ်လို့ပဲတီးပစီဆိုတဲ့သဘောနဲ့လက်ညှိုးပေါင်းတောင်ရအောင်ဆိုပြီးတော့တော်ဝဲတဲ့နည်းနဲ့ပြောလိုက်တာတကယ်တော့လူသားခိုင်းတာပါပဲဒါဆရာဆိုဆရာမိုက်ပေါ့ဆရာဆိုတိုင်းကောင်းတယ်လို့လည်းမထင်နိုင်ဘူးเนาะ
ဆရာကလည်းဘာလို့ဆိုကြလဲငိုရအောင်သူများဂုံးလိုက်တာနားရအောင်ဒါလည်းပဲရင်းရင်းတင်ခါစားယူချင်တော့သူများဂုံးတိုင်တိုင်းနားမရောင်ရင်းဟာလည်းပဲရင်းရင်းရချင်းအကြောင်းလို့တင်ခါစားယူလိုက်ပေါ့အသေးစိတ်ယူမယ်ဆိုအများကြီးရှိတယ်နော်ချိန်ခဲ့ပြီးတော့လူရင်းလေးပဲပြောတာအဲ့တော့နောက်ဆုံးလက်ရိုးတထောင်ပြည့်မဲ့နေကြတော့အမေကအရှင်မင်းကဒီမျက်စိတီးတော့900နဲ့လာပြီးတော့ဒီအင်္ဂလိပ်မာလာကိုဖမ်းလို့မဲ့ဆိုတာသိတဲ့ကြောင်ကြိုတင်တည်င်းပြီးတဲ့အနေနဲ့ဆိုတော့တော်ရင်မှလာတာအဲ့ဒီမှာမင်းမျိုးသမီးတန်ကြတော့သူ့ကိုပဲတတ်မယ်ဆိုပြီးတော့စိတ်ကူးထားတဲ့အချိန်မှာပဲအမေကိုတတ်တဲ့အကူသူဖြစ်မှကြောက်တဲ့သူ့ရင်ထဲအတွက်ကြောင့်မျက်စောပြချင်းကအမေနဲ့အင်္ဂလိပ်မာလာရဲ့ဂျာမားရက်တည်လိုက်တယ်ကဲခုနကဟိုမျိုးသမီးမတတ်တော့ဘူးဒီယဟမဲတတ်မယ်ဆိုတော့လိုက်တာမျက်စောပြချင်းကတကူတော့နေမြေတွေကိုမငင်းအောင်လုပ်ထားလိုက်တယ်ရည်စည်းရောင်းတွေဖန်ဆင်းထားလိုက်တယ်ကဘာရက်တွေဖန်ဆင်းထားလိုက်တယ်ရွှွန်ညွန်တွေဖန်ဆင်းထားလိုက်တယ်အဲ့ဒါသူ့နောက်လိုင်းနဲ့မျက်စောပြကတော့ပုံမှန်ပဲကြွတာပါအဲ့ဒီမှာအင်္ဂလိပ်မာလာကနောက်ကလိုင်းနဲ့ကြည့်တူတော့ဖြည့်ရမယ်နဲ့ရှင်ပြီးတော့လဲရှင်နေနေနေလို့ယုံရမယ်နဲ့ကဘာကြက်ကြီးတူတော့လဲပဲဆင်းလိုက်တဲ့လဲလောက်ရမယ်ဆိုတော့မမီတော့ဘူးလေအဲ့ဒါမြတ်စွာဘုရားကရှေ့ကကြွားအင်္ဂလိပ်မာလာရဲ့အမြင်မှာတော့မြတ်စွာဘုရားကပြီးနေတာပဲသူလိုက်လို့မမီဘူးသူကတကယ်တော့အမြင်တန်ပြီးတန်တဲ့သူပဲယဟန်ကြီးမပြီးနဲ့ရက်ဆိုပြီးတော့ပြောတာအဲ့ဒီမှာနေမြတ်စွာဘုရားရှင်ကရှင်ရမှာကတင်ကျွန်တော်ကရက်နေတာတဲ့အရန်ချင်းပြီးတော့ဘာလို့မူသားပြောလဲသင်ပြေးနေပြီးတော့သင်ပြေးလို့ကျွန်တော်လိုက်လို့မမီတာပေါ့ဘာလို့ကျွန်တော်ကိုရက်ခိုင်းရတာလဲသင်ဟာသူများအသက်ကိုတတ်ပြီးတော့အကုသို့လုပ်ပြီးကျူးလွန်နေတယ်အကုသို့လုပ်ပြီးလုပ်နေတယ်ဒီအကုသို့ကြောင့်သင်ရဲ့အပေလေးပုံရောက်ရမယ်အကုသို့လုပ်ကိုလုပ်နေတဲ့သူတွေတာနေရာကြီးရှစ်ဆက်မှမဟုတ်လို့သင်ဟာပြေးနေတဲ့သူပဲကျွန်တော်ဟာသူများအသက်ကိုလုံးဝမတတ်ဘူးတတ်ဖို့အတွက်လည်းလည်းဆောင်ထားတာမျိုးတွေလုံးဝမရှိဘူးဒါကြောင့်ကျွန်တော်ဟာရက်နေတဲ့သူပဲကျွန်တော်တို့ရှေ့ဆက်သွားစီရင်တာနေရာကြီးဆိုတာလုံးဝမရှိတော့ဘူးသင်သာလျင်ပြီးနေတဲ့သူကျွန်တော်ကရက်နေတဲ့သူရက်မှာကသင်သင်ရက်ပါတော့အင်္ဂလိပ်မှာကမျက်စက်ဘက်ကရက်လို့ပြန်ပြောတာနော်အဲ့တော့အင်္ဂလိပ်အဲ့ဒီမှာရင်အော်ဒီစကားကတော်တော်ပညာသားပါတဲ့စကားအဆန်းပါလားဒီယဟန်ကနည်းနည်းရမဟုတ်ဖယားတို့ယဟန်ဂေါရမယဟန်ဂေါရမနဲ့နာမည်ကြီးနေရှိတယ်ဧကန္တဒီကိုတော်ဟာရင်ဖယားပဲရှိရမယ်ယဟန်ဂေါရမပဲရှိရမယ်ဆိုပြီးအဲ့ဒီမှာနေဒုတော်ပြန်ခုပြီးတော့ဝင်ချတောင်းမှာဖယားကလည်းတရားဆက်ဟောတာပေါ့တိဒီရက်ဆိုတဲ့တရားနဲ့နေမှကျွန်တော်ဝင်သွားတာနော်ဟိုတော့တဲ့မှာတော့မဖြစ်သေးဘူးလေနောက်ပိုင်းရမှဖြစ်တာပေါ့နော်အဲ့တော့အီဘေးကိုခေါ်လို့ပြန်ရမ်းဆက်သွားတယ်အင်္ဂလိပ်မာလာကျွန်တော်ဝင်သွားတယ်အင်္ဂလိပ်မာလာဂျမ်းမာချန်သာပါစီဂျမ်းမာချန်သာပါစီမေတ္တာပို့နေလို့ကျွတ်တာဟုတ်ရဲ့လားဟုတ်ပါဘူးဗျာဘာလို့ကျွန်တော်ဝင်သွားတာတော့ရက်ဆိုတဲ့စကားလေးကိုပြောလိုက်လို့ကျွတ်တာဝင်သွားတာမေတ္တာပို့ရင်လည်းကျွတ်တန်းဝင်နိုင်မှာမလားမပို့မဝင်နိုင်ဘူးပြောသင့်ပြောထိုက်တဲ့စကားကာယကံရှင်နဲ့သက်ဆိုင်တဲ့အခြေအနေချင်းနဲ့သက်ဆိုင်တဲ့စကားကိုပြောလိုက်လို့လာရင်ကျွတ်တန်းဝင်သွားတာအောင်မြင်သွားတာပေါ့လေအင်္ဂလိပ်မာလာကိုအောင်နေစတယ်ကတော့အနံ့ယူတာမတော့မဟုတ်ဘူးနော်ညဆောက်ပါရှင်ကျိုးတစူးတစီတရားတစ်ချက်မှမပါပါဘူးစံကြည်တည်းမျက်မှောက်မပါပါဘူးအောင်ခံရတဲ့အနံ့ယူခံရတဲ့သူရဲ့အကျိုးအတွက်ကြီးပဲအဲ့တော့အင်္ဂလိပ်မာလာကျွတ်တန်းဝင်သွားတာရက်ဆိုတဲ့စကားရည်လေးနဲ့ကျွတ်တန်းဝင်သွားခဲ့တယ်ရက်ဆိုတဲ့တရားဆုံးမလေးရလို့ကျွတ်တန်းဝင်သွားရဲ့ဆိုတာလေးကြည့်ပြီးတော့ရက်ဆိုတဲ့စကားလေးကိုပဲကြည့်ပြီးတော့ရက်တဲ့ရက်တဲ့တည်းရက်မယ်ဆိုရင်ထာဝရဉာဏ်ရင်မရနိုင်ဘူးလားစင်ပွဲကြီးရက်ဆိုပြီးတော့ပြောကြတာရှိတာပဲလေအဲ့တော့ရက်ဆိုတဲ့စကားလေးဟာဉာဏ်ရည်သင်္ကန်းစာတစ်ခုပဲမထားတဲ့မထားတဲ့စိတ်တွေစိတ်ထားတွေအကုန်လုံးရက်မပြောတဲ့မပြောတဲ့စကားပြောနေတာတွေအကုန်လုံးရက်အမုန်းစကားတွေရက်ဆိုတာလို့ပေါ့နော်အဲ့တော့ဆိုရလို့ဘောလို့မို့နော်မုန်းစကားလေးရက်ရမှာပဲမုန်းတရားကြီးလေရက်ရမှာပဲမလုံနဲ့မလုံထိုက်တဲ့လက်ကြီးလုံနေတာကြီးလေရက်အနှစ်ချုပ်လိုက်တော့ဘယ်ကောင်စီကမတော်ကလည်းပဲပြောလိုက်တာနော်အဲ့တော့ရက်တဲ့ရက်ထိုက်တဲ့အရာမှာသူများရှေ့ဆက်ရင်ဆိုးရွားဖြစ်စီမဲ့အရာရှေ့ဆက်ရင်ငြိမ်းချမ်းရေးမရနိုင်တဲ့အရာမကြီးမချမ်းဖြစ်နေတဲ့အရာမှတ်သမျှအကုန်လုံးရက်ရမှာပဲမရက်ပဲထားရင်ဆိုးရွားဖြစ်စီနေတဲ့အရာမှတ်သမျှရက်အဲ့တော့ရက်တဲ့ရက်ထိုက်တဲ့ဒါကိုင်ကံဝစီကံမတော်ကဆိုတော့အလုံးချုပ်ဝင်ပြလိုက်တာပေါ့အသေးစိတ်ဆိုတော့သူ့နေပဲနဲ့သူကိုယ့်ဘာသာကိုဖြန့်ထွက်ချက်ထင်စဉ်းစားရမှာပဲရက်တဲ့ရက်ထိုက်တဲ့ဥပဒေမှန်သမျှရက်ရက်တဲ့ရက်ထိုက်တဲ့စီမံစီကံမှန်သမျှရက်ရက်တဲ့ရက်ထိုက်တဲ့လုံထုံလုံနည်းမှန်သမျှရက်ရက်တဲ့ရက်ထိုက်တဲ့စီမံကိန်းမှန်သမျှရက်စသဖြင့်ချက်ထင်စဉ်းစားလို့မရဘူးလားဒီရက်ဆိုတဲ့တရားစကားအဆုံးအမလေးကြောင့်အင်္ဂလိပ်မာလာကျွတ်တန်းဝင်သွားတယ်အင်္ဂလိပ်မာလာရဲ့ဘဝငြိမ်းချမ်းသွားလေ
Tak jauh mula orang Yesus bangun ini, ini tengah dah jujur ini. Yang ini no, yang kuli mana dah pertama dah puru sini je. Ini baru korang yang ini dah sampai puru sini. Nampak tu guru tukar kita sama sura hulu guys, sangat ada betul mama lah kuli. Nampak ni ada yang kuli mana tu alun di bida, betama phone ni tu. Tadi sari subi lagi, betama phone ni doari. Tersa sura kali, awak siapa kau ni dah? Lubang yang sah kota ni tu, sura ni tersa ga. Aje nanti, yang je deh cingan sah, hari hari esok je deh. Yang je deh cingan sah, tu tak guna tak hebat. Izgal iman bar, iman tu tersa ga jauh. Kuman sah mige, chana sah, bukan emasi. Mige yang tayo, chana emasi. Tu sura ni tersa ga, tu mana tempat ada sura ciri deh, no? Eh, daripada sura ga, ada dalam mana ada orang. Macam mana? Kosego, kan dah thana ini, soi tadi siu lure. Tetapi orang orang lupa masa tak kerabu. Jadi melu tu tetap sah suraga. Yang sih deh tinggal sah. Ria ya sah, ria sah rosura. Ria ria musa sih deh. Yang sih deh tinggal sah biro lu surura. Kau beli yang sih deh tinggal sah kita mama betul rosura. Tapi yang sih deh tinggal sah beli jono di budu mama betul. Ini mana tetap sah kajian suro. Tetap suro mewah ni yang ni. Pemeda, pemeda seni ama. Mereka nama phone ni tu juga, tetapi subi itu aje, kau use sound ni, bimbing aja orang ni, yang kuli malah bawa, alam kami dah tahu macam mana jadi soal ini, jangan kami ada, sahaja saja orang kau use dia baru. Tahu jadi biru lembek, jadi sahaja ada kain thaya kami soalnya, biru yang ada, mager dari, ni ni mah, masa lor, begini mah, mari sih ke jamah ni, mah. Biro, sahaja siapa, kita macam ni, musa itu kau ni tambah lagi pun, ada yang mager lagi, siapa sih biro, bercium, berkhara sah biro, jenuh ha, belu belu, mayu nello yang beri belu bau, belu do bau, iman nanti sah tak aja, sih biro, tersah suwi lembut. Malaya di atas surau ini, ini malah begini bahasa sahijau macam lebe, amari si gaya lebe. Kau tiada yang dengan sabiro siapa? Siapa dengan sabiro? Kau mana yang beli lokeri semai? Kuna mana tu amnya marunga? Kau yang nak jangan pihansan sabiro? Kau mana lebih? Ni mana lebih? Sabiro dengan sabiro? Kau mana lebih? Kono pihansan apa yang lebih? Kau jujur le ingat si nenek soni tadi pisau nama babi. Maranya kan kesan sore, biro baru. Luriga, tiada nabilo, jangan dicuala lagi. Yang yang ceri mahdua, siro jang tuar lepasan, hang sauna. Tapi melu jangan kan detik jang tuar awa, no. Nanti ni manager detik jang apa yang ini, manager lelbe, soi siro jang ulare luri. Lusu luri itu memang dahaja bismillah jangan ama. Siro jang tuar lepasan, siro jang sih kan ibsa dahari. Luriga milik kajar, siro jang mana sebenarnya, tu sauna yang ini biro biana awa lupi orang. Tunggal apa jadi kajar, wujud ni bagi rokok, mana ni tuar lepasan lekde. Sekolah jualan selam bawanya wanare kajaroh, tadah tambo, bayu jamu tadah buyu, bayi matkap, cune cibiro, popi da alema, yang sih popi da dia alema, tanya saudara sihku, sesuai ni, dengar popi da alema, ini jenis dia koni de, jenam malu, dene jare bayu, sasya uniara, ibadah matuka cimalamari, dengah kamu kumpio bahu beti de, di lo kamu kumpio balai lu, jalan de di kau jaroh bama tamu yumu, masihu. Kurangi milikan lembab yang dewu, thoba lu silu sah gila lembab yang sendiri. Tapi apa jenis lembab yang kita sendiri? Dengan kurangi bama lembab yang sendiri balan esok biro. Susuai lah. Tu ye kuah. Yang orang mana yang ada esok biro susuai rambo. Eh mana buat zaman yang nama ni liya khocala biro. Nama ni liya bagai cuci kong yang sam biro. Tu ye bayi mabat berada. Cihar di juli bukshara ini. Bukshara itu juli yang dan cuci kong bukshara itu kajaroh. Cuci ya biro. Tetapi aku ya tu cibu bukacara rambo. Eh mana cihar ni sejauh tu tu cuci tuan. Bayi cuci surat ni jangan lu lewe di nak lek kunyilai je kajaroh. Lili ka abang ni pin dah lek kajaroh. Tu ye phone ada ubah lek pol nang orang kajaroh. Kita dah ubi ubi jadi dalam ini kira rambo. Lili ka caca je je kiri. Puma nang ni sih lah. Emenan show, emenan ada mungkin dia bawa. Rambo tu tu dia dia cici lili kiri. Bayi mana cuci surat. Pida alum yang orang jaroh rambo. Eh jamatu kamu dari ni tu keri ni baru ni jibiro. Jam dekat ni suatu tuan ni.
ညဆိုပြန်မမြင်နဲ့မမြင်လောက်တဲ့နေရာလေးရောက်ရောမြည်မြူသွားတယ်ဒါညဆိုတော့ရှင်ရှိမှမှာပုဂ္ဂိုလ်လူတယောက်ဒုက္ခရောက်တယ်ဆိုတာလုံးဝမရှိပါဘူးညဆိုတော့ရှင်ရှိမှာသူ့ရဲ့အကုသိုလ်ကြောင့်မြည်မြူသွားတယ်ဆိုတာမျိုးသူ့တစ်ပါးရဲ့ညင်မလေးစမှုခံရတဲ့ဆိုတာမျိုးမရှိဘူးသူဒီမှာကြီးကြီးမားမားဆူဆူဝါးဝါးဖြစ်ရတာမျိုးမရှိဘူးဒါအရှင်ဒီဘုရားမြည်မြူတယ်ဆိုတာတော့မှကြောင်းအပြင်းပါပဲမျိုးတာနော်ဖះရှိမှမျိုးတာမဟုတ်ဘူးဒါညဆိုတော့ရှင်ရဲ့အတိတ်ကပြုကျင့်ခဲ့တဲ့ကုသိုလ်ကံကြီးရဲ့အဆုံးသတ္တိပါပဲညဆိုတော့ရှင်ရဲ့မျက်စိရှိမှပုဂ္ဂိုလ်တော်ဝတ္တုတရားဆင်းရဲဒုက္ခရောက်တဲ့ဆူကျိုးတွေကြီးကြီးခံစားရတယ်ဆိုတော့လုံးဝမရှိဘူးအမှန်တော့ဖះရှိမှနဲ့တမ်းမြေမြွားမှာပဲဒါပေမဲ့ဖះရဲ့ကုသိုလ်ကံအဆုံးသတ္တိတွေကြောင့်ပါရမီစံတဲ့ကြောင်ဖះရှိမှမမြူဘဲနဲ့ဖះမမြင်တော့တဲ့မမြင်ကိုရကြတော့မှပဲမြည်မြူသွားလေအဲ့တော့အောင်းကြီးရှိပါဇေမနာအောင်ငန်းကလည်းသင်္ကန်းစာရှိပေါ့တယောက်ပေါ်တယောက်ပြည့်ပြည့်တင်ကြမယ်ကဲ့ရဲ့ဆွဆွဲရမယ်ဆိုရင်ဘာမှညင်ရင်မရဘူးသူကဇေမနာကမဟုတ်မမှန်ဆွဆွဲတာလေအဲ့တော့ဒီညံဆွဆွဲတဲ့အပိုင်းကိုကြည့်ပြီးတော့သင်္ကန်းစာယူမယ်ဆိုရင်ဖြစ်ပြဲအမှန်ကိုမသိဘဲနဲ့ကဲ့ရဲ့ဆွဆွဲတာမျိုးလုပ်ရင်ဘရမညီရင်မရဘူးတိတိနဲ့လည်းပဲတင်မတကာကိုသူတော်ဘာကိုဂုဏ်သိက္ခာချဆင်းစီခြင်းလို့သူတော်ဘာလုပ်နေတဲ့အလုပ်ဒီမှာအောင်မြင်စေခြင်းလို့မဟုတ်မမှန်လုပ်ပြန်ဆွဆွဲတယ်ဆိုရင်လည်းပဲဘရမညီရင်မရနိုင်ပါဘူးညီရင်ရခြင်းနဲ့ဆိုရင်တော့စေသမားနာလို့အချက်မျိုးရှောင်ကျင်ရမယ်မဟုတ်မမှန်လုပ်ပြန်ဆွဆွဲခြင်းကညီရှောင်ကျင်ရပါမယ်မဟုတ်မမှန်လုပ်ပြန်ဆွဆွဲပြီးတော့ပြောတာညီရေးတာညီဖြန့်ရှိတာမျိုးတွေလုပ်နေတဲ့ကြိုးတော့ဘရမညီရင်မရညဆိုဘုရားကဒီကိစ္စမှာဘလို့အောင်လာလဲစေသမာနာကြီးကျမ်းမှာချမ်းသာပါစေလို့မေတ္တာပို့ရတာဆိုတော့မဟုတ်ပါဘူးစေသမာနာကညဆိုဘုရားရှင်ကိုသင်နေရတဲ့ကိုယ်ဝင်ဘလို့ဆန့်ချောက်မလဲမေးတဲ့အချိန်မှာညဆိုဘုရားရှင်ကတခွန်ပဲပြန်ဖြေပါတယ်သင်ပြောတဲ့စကားမှန်မှန်မှန်သင်နေချက်တော့အပြီးဆုံးပါပဲခလီတို့ကကျောင်းသားဘောရမှာဇောဝန်ဆိုတဲ့တစ်ချိန်နဲ့နားထောင်ရဘူးတယ်ဇောဝန်နဲ့အေးတဲ့တွဲထုတ်တဲ့အခွေထဲမှာလေစေသမားနဲ့ပတ်သက်လို့ပြောတာတင်းတဲ့ကျွန်တော်ကြောင့်ဒီကိုတင်းတဲ့ကျွန်တော်သာအတိဆုံးမှာကွဲဆိုတဲ့စကလုံးလေးခလေးဘွားကစကြမှုတာပေါ့ဒီစကလုံးလေးအမှန်တန်ကြိုက်တာပဲတင်းတဲ့ကျွန်တော်ကြောင့်ဒီကိုတင်းတဲ့ကျွန်တော်သာအတိဆုံးမှာကွဲဒီမှာပိဋကတ်တမှာတိုက်ရတော့တင်းပြောတဲ့စကားအမှန်မှန်တင်းတဲ့ကျွန်တော်သိပါလေအဲ့ဒီမှာစေသမားနဲ့ကတော့အသေးလေးပြန်ပြောတော့သိလို့ခက်နေတာပေါ့သိလို့ကိုဒီဘိုက်ထွက်လာတာပေါ့နဲ့ပြောတာပေါ့နော်အဲ့တော့ပြောချင်တာကတော့မြတ်စွာဘုရားရှင်ဟာတင်နေငါနဲ့ရတဲ့ကွမဟုတ်ပါဘူးတင်အားဆောင်ပြောတာပါဘာညာနဲ့ဘာညာပြုတ်ကနေရှောက်ပြောပြီးတော့ဖြည့်ရှင်းမနေပါဘူးဒါဟုတ်မဟုတ်ဆိုတာတင်နေကျွန်တော်ပြီးဆုံးမယ်လောက်ပဲပြောလိုက်တယ်ဒါပေမဲ့လည်းမျက်စက်ပြည့်ကိုကြည်ညိုတဲ့တရားမင်းနဲ့နမကြီးလေးပါလေးနာညဆိုတော့ရှင်ကဘာမှထပ်ပံနိုင်စရာမလိုသူဘောတတူတဘာဝတရားအရာဓမ္မနိယမှာပြပဲကြားမိတဲ့နာမည်လေးပါသူဘောတတူလာပြီးတော့ညဆိုပြီးမှလုပ်ထတာမရှိဘူးဆိုတော့သတိပြတဲ့နေနဲ့ကိုဘောတတူကိုပြသနာဟုတ်ပြီတင်းရဲ့ရုပ်ကိုတင်းပိုင်တာပိုင်တယ်တင်းရဲ့ရုပ်ကိုတင်းဖြစ်စီကျွန်းဖြစ်လို့ရတာဖြစ်နေတယ်ဟုတ်တင်းဒါဆိုရင်တင်းကိုမေးမယ်
သင်ကသင်ကိုယ်သင်ပိုင်ကလေးပြောတယ်အတ္တပဲလို့ပြောတယ်သင်ရဲ့ရုပ်ကိုသင်ဒီလိုမဖြစ်နဲ့ဟိုလိုဖြစ်ပါလို့သင်အမိန့်ပေးလို့ရသလားဒီမိန့်ကလေးပေးတဲ့အခါကျတော့ तू မရှိတော့ဘူးသင်ရဲ့ရုပ်ကိုသင်ဖြစ်ချင်တယ်လို့ဖြစ်ပါစေလို့အမိန့်ပေးလို့ရသလားလို့ပြီးတဲ့အခါမရှိဘာကြောင့်လဲဆိုတော့ရပါတယ်လို့ဖြေလိုက်ရင်ပြီးမှ तू ကမြတ်စွာဘုရားကိုအနိုင်ရမလို့တရားဟောအပိုင်တွေ့ပြီးတော့သူ့ရဲ့တပည့်ပေးတဲ့လက်ရှိမင်းကြီးခေါ်လာတာလေလေစံကြရကမင်းချုံမလာပါနဲ့တာတဲ့မြချုံမလာပါတဲ့သူဒီကိုယ့်ရဲ့ရုပ်ကိုဒီလိုဖြစ်ပါစီဒီလိုမဖြစ်ပါစီနဲ့တော့မိန်ပြီးလို့ရတယ်ဆိုရင်ဖြေလိုက်လို့ရှိရင်တပည့်တွေကပြောတော့လက်ရှိမင်းနဲ့ကဝိုင်းပြောကြတော့မင်းပြောဖို့လည်းကြံစီပြီလားဖန်ဆင်းလို့ရတယ်ဆိုရင်ဆရာကြီးတက်ဆက်ကကျွန်တော်တို့လူမျိုးအမှန်ချုံမလာပါအောင်အတင်းဆရာကြီးရဲ့ရုပ်ဆင်းကိုဖန်ဆင်းပြပါဖန်တီးပြပါတက်ဆက်ကဘာဘက်ကရုပ်မချုံရိုးစုတယ်လေအဲ့တော့လက်ရှိမင်းနဲ့ကအရင်ရုပ်ချောတာပေါ့အဲ့တော့တက်စကကိုလက်စွေမင်းတို့ရွှေချောင်းဖန်ဆင်းခိုင်းတော့မှသိကြတယ်ငါကလည်းမဖန်ဆင်းနိုင်ဘူးအဲ့တော့သင်ရဲ့ရုပ်ကိုသင်ဖြစ်ချင်တယ်လို့မိမိတို့ရာလာလို့မျက်စောင်ပြေးတဲ့ကောင်သူလုံးဝမရှိတော့ဖြေနိုင်သူမရပါဘူးလို့ပြောရင်သူရှိမှပြောခဲ့တယ်များကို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 ပိုင်တယ်လို့ပြောခဲ့တဲ့စကားဟာအမှားတော့ပြန်ပြီလေသူအတ္တဟောလို့ပြောခဲ့တဲ့စကားအမှားပြီလို့ဝန်ခံရရောက်တယ်သူမှဖြေရခက်တယ်လို့မဖြေဘူးဒုတိယတည်းထံပြေးတယ်သင်ကိုကိုသင်ဖြစ်ချင်တယ်လို့ဖန်ဆင်းတဲ့ချစ်ချင်တယ်လို့ဖြစ်ပါစီလို့မေးပြီးလို့ရတာမဖြစ်ဘူးပြီးတော့နေတယ်။နှစ်ကြိမ်လည်းမဖြစ်ဘူး။တကယ်လို့သုံးကြိမ်မြောက်မြည်လို့သာမဖြစ်ရင်တော့သစ္စာဘရဘရဲ့ကောင်းဟာ89ပြားကျွဲတော့မယ်။မြတ်စွာဘုရားကုသပါရမီရှိခြင်းခဲ့တယ်ဆိုတာတရဘာဝိနည်းရဲ့ကောင်းကျိုးတွေပဲ။ဖျားရှင်တဲ့ကိုယ့်ဘာသာကိုအေးအေးဆေးဆေးနေမယ်ဆိုရပါလေနဲ့အချင်းကိုပင်ပန်းခံပြီးတော့တရဘာဝိနည်းရဲ့ကျိုးတွေတရားဓမ္မတွေခေါ်ပြပြတာနဲ့ဆိုတာအများကျိုးတွေပဲ။ကိုယ်သက်သက်ဘာဘက်ကိုမေးတာလေသက်သက်ဘာဘက်ရဲ့အကျိုးစီးပွားအတွက်ပဲမေးတာကို့အကျိုးတဲ့ကိုမေးတာကိုမဖြေဘဲနေသုံးကြီးနိုင်မေးလို့မှမဖြေရင်မဖြေတဲ့သူကကောင်း89ပြား क्वे ရောမေးအဲ့ဒီမှာနေတရားမင်းကကြောက်ချာတင်းလာပြီးတော့ချက်ချင်းဆန်းလာပြီးတော့ဘလူးရောင်ဆောင်တန်တိမိုးကြီးကအလန်လန်ပဲမီးတောက်တောက်ပြီးတန်တိမိုးကြီးဟောတန်တိမိုးကဝစီရဘောရစီလက်နဲ့ကြီးပါတော့တန်တိမိုးလို့လည်းပြောလို့ရပါတယ်ဝစီရစိန်ကိုပဲဒါမြန်မာကပြောရင်ပဲဝရစိန်ဖြစ်သွားတာနော်ဝစီရစိန်ကနေဝရစိန်ဇီလီပြုတ်သွားတာပေါ့နော်စိန်ကလည်းစိန်ဖြစ်သွားတာအဲ့တော့တန်တင်းဖို့မိရဲ့တောက်တောင်နဲ့တန်တင်းဖို့တန်ဝရစိန်လက်နဲ့ဒီကန်ပြီးတော့မရှိဒီတခါမရှိတော့ဒီတင်းဖို့နဲ့အသေးစောပဲဆိုတဲ့သဘောမျိုးဟန်ပြူထားတာပေါ့တကယ်တော့ဖျားရှိမှာအဲ့လိုလုပ်လို့လည်းမရပါဘူးနော်တကယ်လုပ်ဖို့လည်းရွေးချက်မရှိပါဘူးတောတက်မှတရားမင်းပဲသူ့အသက်တက်တဲ့စိတ်စက်ကလေးမှမရှိပါဘူးဒါပေမဲ့တက်စကဘာဘာရဲ့အကျိုးကိုလိုလားတဲ့မေတ္တာစိတ်သူ့ရဲ့ကရုဏာစိတ်ကြောင့်သူ့ကောင်း89ပြားကွဲမှစိုးရင်နဲ့ဆင်းရဲဒုက္ခဖြစ်မှမလိုရတဲ့သဘောကိုကရုဏာလို့ခေါ်တာပေါ့အဲ့ဒီကရုဏာကြောင့်ပဲတန်တိဘုရားကြီးကိုပြီးတော့ဖြီးမဖြီးတော့ချမယ်ဆိုတဲ့သဘောနဲ့တန်တိဘုရားကြီးပြီးတော့စိတ္တစကဘာဘာမြင်တဲ့နေရာကရှိကနေရက်နေတာအဲ့ဒါဖခင်ရဲ့တက်ဆက်ကနှစ်ယောက်ပဲဖြစ်နေကျန်တဲ့သူတို့တော့မမြင်ပါဘူးအဲ့ဒါနောက်ဆုံးရတော့လည်းသူရှိတယ်ရတော့ပါလေကိုဖြစ်စီခြင်းလို့ဖြစ်ဖို့ကိုရဲ့ရုပ်ဆင်းကိုကိုဖြစ်စီခြင်းလို့ဖြစ်ပါစီမဖြစ်စီခြင်းလို့မဖြစ်ပါနဲ့လို့အမေမီးလို့မရပါဘူးဖခင်အဲ့လိုနေတက်ဆက်ကဘဝကိုအောင်မြင်ခဲ့ပါလေအဲ့တော့တိစ္ဆာကဘာဘယ်အောင်မြင်ရမ်းကနေသင်္ကန်းစာထုတ်မယ်ဆိုတော့သူကအတ္တဝါဒမြတ်စွာဘုရားရှင်ကအတ္တဝါဒအတ္တလို့ဆွေးကင်ရတဲ့ယူဝါဒကျွတ်တော်လေးကြည့်ပြီးတော့အတ္တကိုရှည်ရန်မတင်ရင်ဟာလေးပဲညဉ့်ညဉ့်ရခြင်းရဲ့အကြောင်းပဲတကူကောင်းမဆန်ဘူးအတ္တမကြည့်ဘူးကိုဖြစ်ချင်တာကိုလုချင်တာပဲကြည့်ဘူးသူတို့ဘာဖြစ်ချင်တာသူတို့ဘာလုချင်တာကိုလည်းထည့်စင်စားမယ်ကိုရဲ့လုံမှန်ခွင့်ရပါခွင့်ကိုပဲရှည်ရန်မတင်ဘူးသူတို့ဘာရဲ့လုံမှန်ခွင့်ရပါခွင့်ကိုလည်းထည့်သွင်းစင်စားမယ်အတ္တကိုရှည်ရန်မတင်ဘူးဆိုရင်ထာဝရဉာဏ်ကြီးတည်ကြပေါ့ရပါလေတကယ်တမ်းကြတော့လည်းပဲဒါသူ့နေပဲနဲ့သူ့ပေါ်တော့ဘယ်နေရာရဲ့လို့မဆိုလိုပါဘူးဉာဏ်ဉာဏ်ကြီးတွေမရကြဘူးဆိုတာကိုကျိုးအတ္တကိုပဲရှည်ရန်နေရလို့ကိုကျိုးစည်းဝါးကိုပဲကြည်ကြလို့အဲ့တော့ဉာဏ်ဉာဏ်နဲ့သက်ဆိုင်တဲ့ပုဂ္ဂိုလ်တွေဖွဲ့စည်းတွေနေနဲ့ကိုယ့်ရဲ့ကိုကျိုးစည်းဝါးကိုယ့်အဆုရဲ့ကိုကျိုးစည်းဝါးကိုပဲမကြည့်ပဲနဲ့ကိုယ်နဲ့သက်ဆိုင်တဲ့အများရဲ့ကျိုးစည်းဝါးကိုကြည်ကြမယ်တနင်္ဂနွေတော့နဲ့သက်ဆိုင်တဲ့အဖွဲ့အစည်းဆိုရင်လည်းနိုင်ငံသူနိုင်ငံသားအားလုံးရဲ့အကျိုးစီးပွားကိုကြည့်မယ်ဆိုရင်ဉာဏ်ရည်သိကြပေါ့ရပါလေ။တစုတဖွဲ့ဆိုလို့ရှိရင်ကိုယ်စုဖွဲ့ကောင်းယူပဲကြည်တာမျိုးမဟုတ်ခဲနဲ့ပေါ့နော်။အဲ့တော့အတ္တကိုရှင်းနေတယ်ဆိုတော့ကိုယ်တယောက်တည်းကိုဆိုတော့မဟုတ်နော်။ကိုယ်စုဖွဲ့ဆိုတော့ဒါနိုင်ငံတနိုင်ငံနဲ့ဆိုင်တဲ့နိုင်ငံကြီးနယ်ပယ်ကြီးတွေပြောမယ်ဆိုရင်လည်းဒါတိုင်းသားလည်းနိုင်ငံအဖွဲ့အစည်းတွေဆိုတာရှိရမယ်။အဲ့တော့တိုင်းသားလည်းနိုင်ငံအဖွဲ့အစည်းတစ်ခုဟာလည်းပဲကိုယ်တိုင်းသားအားလုံးကောင်းကျိုးချမ်းသာရရှိနေတဲ့စိတ်တကယ်ရှိရမယ်။ကိုယ့်ရဲ့အဖွဲ့အစည်းတစ်ခုဒါက
ကိုယ့်ရဲ့ဖွဲ့စည်းချက်ကိုကောင်းကျိုးရဖို့ပဲကြည့်တယ်ဆိုရင်တိုင်းသားအားလုံးရဲ့ကောင်းကျိုးကိုမကြည့်ဘူးဆိုတော့လည်းပဲဒါရင်းရရဖို့အဖြစ်နိုင်ဘူးနိုင်ငံသူနိုင်ငံသားအားလုံးနဲ့သက်ဆိုင်တဲ့ဖွဲ့စည်းဆိုလည်းပဲကိုယ့်ရဲ့ကျိုးကိုယ့်စုရဲ့ကောင်းကျိုးကိုပဲမကြည့်ဘဲနဲ့နိုင်ငံသားအားလုံးရဲ့ကောင်းကျိုးစီးပွားကိုပဲကြည့်မယ်ဆိုရင်ရင်းရရရနိုင်ပါလေအဲ့တော့သူ့နယ်ပယ်နဲ့သူပေါ့နော်ဘယ်ဖွဲ့စည်းပဲဖြစ်ဖြစ်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ကိုယ့်ဖွဲ့စည်းရဲ့ကောင်းကျိုးကိုယ့်ကောင်းကျိုးကိုပဲကြည့်မယ်အတ္တကိုပဲရှည်တန်းတည်နေမယ်ဒီဘုကောင်းဆံမယ်ဆိုရင်တော့ကိုကျိုးစီးပွားကိုပဲဦးစားပေးမယ်ဆိုတော့ဘယ်တော့မှညဉ့်ညံ့ကြီးမရနိုင်ပါဘူးအဲ့တော့ညဉ့်ညံ့ကြီးမရကြတာလည်းဒီကနေ့ကျတော့လည်းပဲကိုကျိုးစီးပွားကိုပဲရှည်တန်းတည်ရလို့ပါပဲမကြီးညံ့တဲ့အခြေအနေတစ်ခုကိုအကြောင်းပြုပြီးတော့ပဲကိုကျိုးစီးပွားရနိုင်ကြတဲ့အခါကျတော့လည်းပဲတချို့ကလည်းညဉ့်ညံ့မရအောင်ညဉ့်ညံ့ရအောင်လှုပ်ဆောင်ကြတာမျိုးလည်းရှိတယ်အဲ့တော့ကိုကျိုးစီးပွားကိုလုံးဝထည့်မစင်စားတော့ဘဲနဲ့အများကောင်းကျိုးရဖို့တနင်္ဂနွေကောင်းကျိုးရဖို့ဆိုတော့ကိုယ်ပဲရှည်တန်းတင်လိုက်ပြီဆိုတော့လည်းညဉ့်ညံ့ကြီးဟာအချိန်တို့အတွင်းမှာအမြန်ဆုံးရရှိနိုင်ပါလေ။ဒါသစ္စာဘရောရှုခန်းကနေရတဲ့သင်္ကန်းစာနော်။သစ္စာပြီးတော့ပါတော့။အနောပတ္တနာတကားလို့ပါ။ရှင်းပါတော့ကိုယ်တော့တရားလည်းပြီးပါပါနော်။အဲ့တော့နန္ဒပတ္တနာတကားမင်းအောင်မြင်တယ်ကျတော့တော်တော်လေးထူးဆန်းနေ။အဲ့တော့မြတ်စွာဘုရားကတာဝန်သာကြွရတယ်ကျောင်းရမြတ်စွာဘုရားနန္ဒမဏ္ဍကမြင်တဲ့အစိတ်ဆိုးတယ်။ယဟန်တော်ရဲ့တာဝန်တန်းကြီးခဏခဏကြောတော့ငါကောင်းပေါ်ချစ်မြူပုံကြတယ်ဆိုပြီးတော့ဖုံးကြတကယ်လည်းကြားလည်းမဟုတ်ပါဘူး။ဖုံးကြတယ်ဆိုပြီးတော့ဒီကိုယ်တော်ရဲ့တာဝန်တန်းကြီးနောက်ဘတော်မှမကြောက်အောင်လုပ်မယ်ဆိုပြီးတော့မြင်းမွန်တော်ကိုဒါတာဝန်တန်းကမြင်းမွန်တော်ထိတ်မှရှိတာမြင်းမွန်တော်ကိုခုနှစ်ပတ်ပတ်ထားလိုက်တယ်ဒါနာဂအကြီးဖန်ဆင်းပြီးတော့မြင်းမွန်တော်ကိုခုနှစ်ပတ်ပတ်ထားလိုက်တယ်ပြီးတော့တာဝန်မြင်းမွန်တော်ထိတ်မှရှိတဲ့တာဝန်တန်းတွေကိုပဲမြင်းနဲ့အုပ်ပြီးတော့ကိုယ်ထားလိုက်တယ်အဲ့ဒီမှာမြတ်စွာဘုရားတို့ကယန္တနာကြီးတာဝန်တဲ့နတ်ကြီးမြင်တဲ့အခါမှာဟိုတရားရဟန်းတော်တွေကလည်းဒီနေ့ကကြီးဆုံးမဖို့ခွန်းတော်မူပြီးမြတ်စွာဘုရားကနာအရှင်မမောက္ခဏကိုပဲခွင့်ပြုလိုက်တယ်အရှင်မဟာမောက္ခဏကနန္ဒောပတ္တနာနဂါမင်းတဲ့နှဆကြီးတဲ့ခန္ဓာကိုဖန်ဆင်းမြင့်မွန်တော်ကိုဒီနန္ဒောပတ္တနာနဂါမင်းရဲ့အထက်ကနေ14ခွေခွေရပ်ပါလိုက်တယ်ခုနကမြင့်မွန်တော်ကို9ခွေပဲပတ်ထားတာသူက14ခွေပတ်လိုက်တယ်ပူကြီးတဲ့ခန္ဓာကိုယ်နဲ့ဆက်လေးပဲပတ်ရတော့နားတော့ဘောအဲ့ဒီမှာနေပြီးတော့မှသူ့ရဲ့ဗပင်းတောင်ရည်နဲ့လက်ကြီးကိုအုပ်ထားတဲ့နန္ဒဝတ္တရနဂါမင်းရဲ့ဗပင်းကိုလည်းသူ့ရဲ့ဗပင်းနဲ့အုပ်ပြီးတော့မြေမို့တောင်ထိနေကြိတ်ပြီးတော့ဖိထားလိုက်တယ်တော်တော်နားမှာပဲနော်အဲ့တော့မေတ္တာတရားကရုဏာတရားခေါမလာကြီးတို့တော့ထင်စရာပဲဒီလိုလုံးမှရှင်ကြီးတော့မှာလို့ဒီလိုခေါလာမရှောင်တာလုံနိုင်ရတာအဲ့ဒါမြေမို့တောင်ထိနေကြိတ်ချီထားလိုက်တဲ့ကြိတ်ဖိထားလိုက်တဲ့ခါကျတော့နားတယ်အဲ့ဒီမှာနေဘယ်သူလဲပြီးတော့အခုငါကိုကြိတ်ချထားတာပတ်ပြီးတော့ကြိတ်ချထားတာဘာလို့လဲဆိုတော့ငါမောင်းကလန်ပဲဆိုပြီးတော့နဂါတူကိုဖြောက်ယဟန်တူကိုချက်ချင်းပြုတ်လိုက်တယ်အဲ့ဒီမှာဟိုကလေးနဲ့မှုတ်ထုတ်တာပဲစိတ်ပါတဲ့လေးနဲ့မှုတ်ထုတ်တယ်ဒါပေမဲ့ဒီသရရဇန်သမဘာဇန်သမဘာကိုဝင်စားတာလေးချင်းမျက်နှာလှုပ်နေတာဆိုတော့ကျွန်းကျင်နေတာတကူရမှာအသာဆုံးဆိုတာဒီအလကားနေလို့မဆိုတော့ပါဘူးနော်ဒါအချက်ကျွန်းနေပြတော့အလကားနေလို့ပြောတာဒီလိုအရေးကြီးစားအကျုံမမို့ပဲနဲ့တကူတွေကိုအမြဲတမ်းလေးချင်နေတယ်တကူကျွင့်ကျင်ပေမဲ့အမြဲတမ်းလေ့ကျင့်နေတာလောဘကြီးမှလည်းပဲဒါကဘာကြောင့်ဘုရားသမားတွေလို့ဘာလို့ဆိုတာဘလောက်ပဲကျွင့်ကျင့်ကျင့်သူများတဲ့ကိုအစာပေါင်းလို့ဆိုပူပူတော့လေ့ကျင့်နေဒီနဂါးကလေမုတ်တဲ့အချိန်မှာသူသာကျွင့်ကျင့်ပိုင်နိုင်မှုရှိရင်လေထဲမှာလွတ်သွားမှာပဲဒါဖန်ဆင်းနေဆိုတော့ဘီလူကတော့ယဟန်ကြီးတွေပဲမြင်မယ်သူကတော့တမဘတ်ဝင်စားပြီးတော့ကြောက်တုံးကြောက်ဆိုင်ချင်းနဲ့ဖန်ဆင်းထားလိုက်တာပေါ့အဲ့တော့လေနဲ့မှုတ်ပြီမဲ့လေမွင်းညင်းပေါက်တွေပေါက်တော့မလှုပ်ဘူးလေတကယ်တမ်းကျတော့ဘီလူမြန်မာသားယဟန်ကမွင်းညင်းလေးရှိတာဒီတဘာဝရတော့ဒါဘိညင်းတမဘတ်ရဲ့တခုကြောင့်ကြောက်တုံးကြောက်ခဲလို့ဖြစ်နေတာဆိုတော့လုံးဝလွင့်ဆန်မပါတော့ဘူးဒါတမဘတ်ဝင်စားတာအင်မတန်နှင်းမြန်ပြီးတော့အင်မတန်ကျွမ်းကျင်လို့ပဲနောက်တော့နဂါးကြီးရဲ့လက်ဝဲဘက်ကနေဝင်သွားတဲ့ညာဘက်နာဘက်ကတို့ညာဘက်နာကဝင်ပေပေနာအထွဲ့ပေပေနာခေါင်းဘက်ဝင်ညာဘက်နာခေါင်းဘက်တို့ညာဘက်နာခေါင်းဘက်ပဲဝင်ပေပေနာခေါင်းဘက်ကထွက်စတီဟန်ရှင်ပေါ်လေဒါမျိုးမျိုးတကူရိယနောက်တော့ပဇာဟလိုက်တဲ့ကရုဏဲဝင်သွားဥထဲမှာလမ်းလျှောက်ဘိုက်ထဲမှာလမ်းလျှောက်တော့တော်တော်နာတာပေါ့ဥထဲမှာဘိုက်ထဲမှာလမ်းလျှောက်တော့နာတော့အကြည့်တဲ့ခါကျတော့ဘိုက်ထဲမှာလမ်းလျှောက်ပြီးတော့ကျုပ်ကိုမနှိမ့်ဆက်ပါနဲ့ထွက်ပါဆိုလို့ပြောတာထွက်လာတာနဲ့တိုင်နဲ့သူကလည်းအမြဲတမ်းအရှိန်ကိုပြနေတယ်လေနဲ့အစိမ့်ကြီးနဲ့လေနဲ့ပုတ်ထုတ်ဖို့လို့အဲ့ဒါကတော့ထွက်လာတယ်ရှာပေါ်မှာလမ်းလျှောက်ပြီးတော့ဒီကနေ့အစိုးရလေးကိုသူအစိုးရကိုထွက်လာလိုက်ပြီးပုတ်ထုတ်တာတော့မဟုတ်ပါဘူးထွက်လာတဲ့ဒီပိုင်းနဲ့တကယ်ကိုဝါးစားမှဆိုတော့စဉ်းစားတာအဲ့ဒါကတော့အစိုးရတစ်ဖက်ကလည်းနှစ်ဖက်နဲ့ပုတ်ထုတ်ပြီးတော့အပြင်ထွက်လာတယ်လေနဲ့ပုတ်တော့လည်းခုနလိုညဉ့်ညဉ့်ဘိညာသမဘတ်တွေဝန်းစားလိုက်တယ်ဘလို့မှလုံမရတဲ့အခါကျတော့နောက်ဆုံးဟုတ်ဘလို့မှလုံမရဘူးတော်တော်တကူကြီးတယ်ဘလို့တွေးနေတဲ့အချိန်မှာပဲနန္ဒဟောရှင်မဟာမောင်္ဂလကဂလုံးအတွင်းဖန်ဆင်းလိုက်တယ်။ဒါနဂါးကိုနိုင်တာဂလုံးပေါ့ခုခေတ်လို့ပြောမယ်ရှင်နော်။ဒါမွေနဲ့သိမ့်ငက်ပါပဲ။ဂလုံးဆိုတာသိမ့်ငက်တဲ့မျိုးပဲနော်။အဲ့ဒါဂလုံးအတွင်းဖန်ဆင်းလိုက်ပြီးတော့
နာနာပါဒနာနာဂမေကိုထိုးသုံးတဲ့ဟန်ပြင်းတယ်အဲ့ဒီမှာထွက်ပြီးပြီးတော့နောက်ဆုံးကြတော့လည်းလူလီလူလီအတွင်ဖန်ဆင်းလိုက်ပြီးတော့မှရှစ်ခုတက်ပြီးတော့တကူကရဖြစ်နေစီကလိုက်ပါလေနောက်တော့လက်ဆက်သွားရှင်ကိုကိုကရရဲ့စီကတရဏကိုဆောက်ပြီးတဲ့နာဂကြီးဖြစ်သွားတာပေါ့အဲ့တော့နာနာမန္တနာနာဂမေကိုအောင်မြင်လာနာနာမန္တနာနာဂမေကြီးချမ်းမချမ်းသာပါစေချမ်းမချမ်းသာပါစေနဲ့မေတ္တာပို့လို့အောင်နိုင်တာဟုတ်ရဲ့လားမဟုတ်ဘူးဘယ်လိုလုပ်နိုင်ရတာလဲတကူနဲ့နိုင်အောင်မြင်သွားတယ်ဒါတော့ကိုယ်တိုင်လုပ်တာမဟုတ်ဘူးနော်ဒါကိုယ်တိုင်လုပ်တာမဟုတ်ဘူးပဲမြတ်စွာဘုရားရှင်အောင်မြင်လို့ပဲဆိုတယ်ဘာဖြစ်လဲဆိုတော့အရှင်မမောက္ခဏကသံသမာဓိတွေဝင်စားပြီးတော့ဒီလိုမန်ဟိုနန္ဒပန္နနာနဂါမင်းနဲ့ပြန်လန်တိုက်ခိုက်နေတဲ့အချိန်လိုပဲပြောရမှာပေါ့နော်ပြန်လန်လို့တိုက်ခိုက်နေတဲ့အချိန်မှာမြတ်စွာဘုရားရှင်ကဘေးကနေပြောပေးနေတာဘယ်လိုလေးသမဘာကဝင်စားလိုက်ပါဘယ်လိုလေးတတိထားလိုက်ပါဒီနန္ဒပန္နနာကိုရှုံတယ်နော်သူကတော့တို့ကြီးတဲ့နန္ဒဂါမင်းကြီးပဲအဲ့ဒါတကူအစီရင်ကိုဘေးကနေလမ်းညွန်တော်နေရာဖြင့်အောင်မြင်လေဒါလမ်းညွန်ကောင်းကောင်းကောင်းပြီးနေနီလန်ဥပရိသကိုညွန်ကြတော်နေရာဖြင့်ရသဒရှင်ဆောင်အောင်မြင်တာပါလက်တော်ကန္တာနဂါမေကိုရှင်မမောကလန်ကတိုက်ရိုက်ဆုံးမတော်မှန်လေဒါပေမဲ့ရှင်မမောကလန်အဲ့လိုဆုံးမတဲ့ရသဒရှင်ကဘေးကနေလမ်းညွန်ပြီးနေတယ်အနမနနနဂါမီကြောင့်ချာသာပါတယ်ကျန်သောမချာသာပါတယ်လေထိုင်မေတ္တာပို့နေတာမဟုတ်ဘူးနော်ရှင်မမောက္ကလံကိုအနိုင်ယူနဂါမီကြီးကိုအနိုင်ယူနီလန်းကြီးညွန်ပေးနေတာအဲ့တော့တခါတည်းရကြတော့လေပဲအင်းအားသုံးပြီးတော့အနိုင်ယူရတာမျိုးရှိတယ်တခါတည်းမှာတချို့လူဖွဲ့စည်းတွေမှာအင်းအားသုံးပြီးတော့မငြင်းမချမ်းဖြစ်အောင်လုပ်နေတာမငြင်းမသက်ဖြစ်အောင်လုပ်နေတာသွားလို့လာလို့မရအောင်လုံးလုံးကန်လို့မရအောင်လုပ်နေတာမျိုးရှိတယ်ဆိုရင်သူ့ထက်သာလွန်တဲ့အင်းအားသုံးပြီးတော့ငြိမ်းချမ်းအောင်အနိုင်ယူရတာမျိုးရှိပါလေတခါတည်းမှာအင်းအားသုံးပြီးတော့မငြိမ်းမချမ်းရှင့်အောင်လုပ်နေတဲ့လူဖွဲ့စည်းတွေကိုသူ့ထက်သာဝန်များစွာသာလွန်တဲ့အင်းအားပြန်သုံးပြီးတော့ဖိနှိပ်ပြီးတော့မှအင်းအားသုံးနေပြီးတော့မှတနည်းပြမယ်ဆိုတော့အင်းအားသုံးပြီးတော့အပြည့်ရှင်းမှုပြီးတော့မှငြင်းငြင်းရရအောင်လုပ်ရတဲ့နည်းမျိုးလေးပဲတခါတည်းမှာအခြေအနေချင်းကရဘလုံးချောင်းတာရှိပါလေမေတ္တာကရုဏာအမြဲကြီးမားပါလေဆိုတဲ့မြတ်စွာဘုရားရှင်တော်မှာမလွဲမချမ်းသာတဲ့အခါမှာတကူတည်ပြီးတော့အင်းအားကိုသုံးပြီးတော့ငြင်းချမ်းအောင်လုပ်ခဲ့ရပါလေနန္ဒပတ္တနာနဂါမီနီတရဏဂုံဆောက်ပြီးတော့လဲဆိုတော့ဒီယဟန္တာမီပြမတဲ့အကုသို့ဘယ်ယူလို့မှာတော့မလဲကုသိုလ်တွေရှိချောက်တူပေါ်လိုက်တာအများကြီးပဲပေါ့အဲ့တော့အင်းအားသုံးပြီးတော့အနိုင်ယူတဲ့ကိစ္စမျိုးမှာအင်းအားသုံးအနိုင်ယူပြီးတော့ညီညာအောင်လုပ်ရတဲ့ဆရာကိုနန္ဒောပတ္တနာနဂါမီကိုအောင်မြင်တော်မူကန်းကညီညာရဲ့သင်္ကန်းဆက်ယူလို့ရပါတယ်။နာဂံပကန္နတော်တို့ရောက်ပါပြီနော်။နောက်ဆုံးကြတော့နာဂံပြီးတော့ဘုသူတို့အခန္ဓာငွေရှိလိုက်တော့ဘုရားဘာသာဝင်တကယ်တော့အောင်ကြီးရှစ်ပါးရတဲ့နဲ့တော့အဲ့ဒီကလေးရတဲ့သူများမှာပါမာရန်ရက်ခံကဇန်စောရန်စိစမနင်းစာတစ္ဆကံနာဂံဘကံဇီနောဇီမီဟောတုမီဇယမင်္ဂလံကာရာရီရှင်လို့ရွတ်နေပုံမို့တိကာရာကိုရွှေနေအောင်ကြီးရှစ်ပါးလေးကိုအလွတ်ရအောင်ကျက်တဲ့သဘောမျိုးပေါ့ခေါင်းစဉ်လေးတိအောင်ရွတ်ပြီးတော့မှမာရန်စင်မန္တမန္တကိုဘလို့အောင်မြင်ခဲ့တယ်လေအဖြစ်ပြကိုအသေးစိတ်စဉ်းစားရမယ်အသေးစိတ်စဉ်းစားပြီးတော့ကိုယ့်ရဲ့လက်တွေပေါ်တဲ့လက်နိုင်ကျင့်သုံးစရာတွေထုတ်ယူနိုင်ရမယ်အခုတော့ငြိမ်းချမ်းရေးထားရငြိမ်းချမ်းရေးဓမ္မသဘင်လို့ဆိုတဲ့အတွက်ကြောင့်မလို့ငြိမ်းချမ်းရေးအနေနဲ့သင်္ကန်းဆန်ယူလိုက်တာတကယ်တော့ကိုယ့်ရဲ့လက်တွေပေါ်အတွက်ဘယ်နေရာဘယ်ကိစ္စရမှာမစို့နေယူလို့ရပါတယ်မြတ်စွာဘုရားဟောထားတဲ့ဓမ္မခန္ဓာပေါင်း8000လောက်တော့မိတ္တကသုံးပုံဤကဲ900အကုန်လုံးဟာငြိမ်းချမ်းရေးတရားတော်တွေကြီးပဲထားရငြိမ်းချမ်းရရှိနိုင်တဲ့တရားတော်တွေကြီးပဲနောက်ဆုံးဘဂဝါမကြီးဒါကြတော့ခုနတစ္ဆကနဲ့တွဲမှလို့ရတယ်တစ္ဆကကအတ္တအမှန်ကတော့အတ္တတခုတော့မဟုတ်ဘူးနော်ထင်ရှားရဖို့ပြောတာဘကကြမှာကြတော့အိဋ္ဌာမြဲဟိုအိဋ္ဌာမြဲဆိုတဲ့အယူရှိတာသူကပရမဇန်ဇမဘုံမှာပဲဖြစ်တာဒါပေမဲ့နှစ်တွေကအမနန်ကြာတဲ့ခါကြတော့လောကကြီးကမြဲတယ်ငါရဲ့ဇမဘုံဟာမြဲတယ်ဒီဇမကြီးမှာသိရဆိုတော့လုံးဝမရှိဘူးသိရင်ကင်းတဲ့နိဗ္ဗာန်ချမ်းသာဆိုတော့ဒီဇမကြီးမှာအစစ်ပဲဓမ္မကြီးကလွယ်လို့စိရခတ်တဲ့ချုပ်ကြီးနဲ့နိဗ္ဗာန်ချမ်းသာဆိုတာထွက်ရလန်းဆိုတာလုံးဝမရှိဘူးဒီလိုအယူဆကိုခံခံမြင်မြင်ဆွဲထားတာလေငါနေတဲ့ဓမ္မကြီးကမဲမြဲတယ်ဘာခန္ဓာဟာမြဲတယ်ဒီဓမ္မကြီးမှာသိခြင်းတရားဆိုတာလုံးဝမရှိဘူးပျက်စီးဆုံးရှုံးရေးဆိုတာလုံးဝမရှိဘူးဒီဓမ္မကြီးဟာအကောင်းဆုံးနိဗ္ဗာန်ပဲလို့ဒီလိုဆွဆွမြဲမြဲယူဆထားတာအဲ့ဒီမှာနေမြတ်စွာဘုရားကြောက်သွားပြီးတော့ဒါယုတ်တရားနန္တရားရဲ့မမြဲတဲ့ဘောကြီးဟောတယ်နောက်ဆုံးယုတ်တရားနန္တရားချုပ်တဲ့နိဗ္ဗာန်ရဲ့ချမ်းသာနိဗ္ဗာန်ချမ်းသာတည်သားရင်တကယ်ထာဝရဉာဏ်ကြီးအစစ်မှန်ဖြစ်တယ်ဆိုတဲ့အကြောင်းကိုအကျေတဝန့်ချစ်တွင်ပြီးတော့ဟောပါတယ်အဲ့ဒီကြတော့မှဘဂဝန္တမကြီးဒါကျွမ်းဝင်သွားတယ်
တရမဟုတ်နေတော့ကျွန်တော်ဝင်သေးဘူးနော်ဒါလည်းပဲနန္ဒဘာနာတို့ဘာတို့လူပဲဒါမမြဲတဲ့သဘောတွေကိုခေါ်တယ်ခေါ်ယူနေဘက်ကဇမကြီးကကျွန်တော်ဝင်အောင်ကို तू ကအာယုံပြောင်းတဲ့နီးကိုနီးယူဟာကိုရှင်းသုံးလိုက်သေးတယ်ညသူ့မေးလိုက်ညမေးခွန်းတွေကိုမြတ်စွာဘုရားကရှင်းဆိုနိုင်တဲ့အခါကျတော့ तू ဘာမှစကားနိုင်အောင်မပြောနိုင်တဲ့အခါကျတော့နီးယူဟာပြောင်းနေနေနဲ့တကူပြိုင်မယ်ဆိုပြီးတော့ကျွန်တော်ကိုဖြောက်ပြမယ်တင်ဟန်ကြည့်နေဆိုပြီးတော့ तू ကကိုဖြောက်ပြမယ်တို့ပြောတာပေါ့ဒါကိုဖြောက်တဲ့တကူပြတာပေါ့လေအမှန်ကတော့တကူတီးကြပြတာတော့မဟုတ်ဘူးမြန်မာတည်းရဲ့ပြိတန်တွေစနေကစားသူ့ရဲ့ရုပ်ခန္ဓာအင်မတန်နှူးညံ့သေးမွေးတယ်မြန်မာတည်းရဲ့ရုပ်ခန္ဓာပြိတန်တွေနေစင်းကရုပ်နာခန္ဓာပဂရိခန္ဓာကိုတခြားမြန်မာကလုံးဝမမြင်နိုင်ဘူးဘယ်လိုမှမြင်လို့ဘယ်သူမှဘေးမြန်မာမသိနိုင်တော့အောင်မမြင်နိုင်တော့အောင်ကိုအင်မတန်နှူးညံ့သေးမွေးတယ်ဘေးကမြန်မာတွေမြင်အောင်ကြတော့ကြမ်းတမ်းတဲ့မြန်မာခန္ဓာကိုဖန်ဆင်းလိုက်ရတယ်မြန်မာဒီမှာခန္ဓာက2မျိုးရှိတယ်ပဂရိခန္ဓာရဲ့ဖန်တီးခန္ဓာရဲ့ဖန်ဆင်းထားတဲ့ခန္ဓာရဲ့အဲ့တော့ပရိသတ်နေစနေတုန်းကလေးကရှိတဲ့ခန္ဓာကျတော့သိမလို့လို့ဘယ်သူမှမမြင်ရဘူးသူများမြင်စီခြင်းပြီဆိုရင်ကြမ်းတမ်းတဲ့ခန္ဓာမြင်တော့တဲ့ခန္ဓာအသစ်ကိုဖန်ဆင်းရတယ်မြတ်စွာဘုရားရှင်ရဲ့စကားရှိတယ်ပြောတဲ့အချိန်မှာဖန်ဆင်းထားတဲ့ခန္ဓာကိုနဲ့ပြောနေတာအဲ့ဒါသူကပဂရိခန္ဓာကိုပရိသတ်နေစနေတုန်းကပဂရိခန္ဓာကိုဖြစ်ပါစေလို့စိတ်ညွတ်မလို့ပဲရှိသေးတယ်မြတ်စွာဘုရားရှင်ကပဂရိခန္ဓာကိုယ်နဲ့ဖန်ဆင်းလို့မရပါစေနဲ့ဆိုပြီးတော့အဋိထံပြုလိုက်တာဖန်တီးလို့မရတော့ဘူးကိုဖြောက်လို့မရတော့ဘူးလေအဲ့ဒါကိုဖြောက်လို့မရတော့မမြင်အောင်ဆိုပြီးတော့အမိုက်တိုက်ကြီးဖန်ဆင်းလိုက်တယ်မှောင်မဲသွားအောင်လုပ်လိုက်တယ်မြတ်စွာဘုရားကလင်းအောင်ပြန်လုပ်လိုက်ပြန်တယ်အဲ့ဒီမှာလည်းလုံးမိလို့ရလုံးပြီးတော့ဘိမာအဝင်ပုံပရိသေအဝင်ပုံနဲ့ဟိုးဂျားတဲ့ဝင်ပုံဒီဂျားတဲ့ဝင်ပုံပုံတာပေါ့ပုံတော့တခြားပြန်မာတွေကတောင်းရတယ်လေဟိုးဘကအသင်ကတော့တင့်ကုန်တယ်ကိုဖြောက်ပြီးထိနေတာငါတို့မြင်နေဟိုမှာဇပွဲအောင်မှကရင်အောင်မှပြီးလို့ရတဲ့မှာပင်အောက်မှာနေဆိုပြီးတော့ဝိုင်းပြောရတဲ့ခါကျတော့ရှက်တာပေါ့အဲ့ဒီမှာနေထွက်လာမြတ်စွာဘုရားကသင်ကိုမဖြောင့်နိုင်ဘူးငါဖြောင့်ပြမယ်ဆိုတော့အဲ့ဒါတဏ္ဍာမဘတ်တွေဝန်စားလိုက်ပြီးတော့ဒိဋ္ဌာန်တွေပါပြီးပြီးတော့အံမဲကြိုက်ပြီးတော့ရုပ်မမြင်ပါစေနဲ့အဋိဌာန်ပြီးတော့တဏ္ဍာမဘတ်ဝန်စားကိုဖြောင့်ပြလိုက်တာပေါ့မြတ်စွာဘုရားကလုံးဝမမြင်ဘူးဒါပေမဲ့ဘဝိဝဟံဘယံလေးတို့ဟာအဆရှိတယ်ဂါထာလေးတစ်ပုဒ်ကိုရွတ်ဆိုနေတယ်ဖခင်ကရွတ်တဲ့ဂါထာအတန်တော့ကြားပြီးတော့မြတ်စွာဘုရားရှင်ကိုဘယ်မှာမှရှာလို့မတွေ့ဘူးဒါလုံးဝကိုမမြင်အောင်တကုန်းနဲ့ဖန်တီးထားလိုက်တာအဲ့ဒီကြတော့မှဘဂဇမကြီးမန်စဲကျူးပြီးတော့ဟိုမြတ်စွာဘုရားဟောတဲ့တရားကြောင့်ဇမဟောင်းတစ်တောင်းနဲ့ကျွတ်တန်းဝင်ကြတော့သောတာပန်သက္ကရကံအနာဂတ်ယဟန္တာဖြစ်ကြတယ်မေတ္တာပို့ယုံတက်တဲ့နဲ့ဘဂဇမကြီးကိုအောင်မြင်အောင်မဟုတ်ပါဘူးဘဂနဲ့မကောက်တခြားဇမကြီးကိုပါအောင်မြင်အောင်မဟုတ်ပါဘူးဟောတဲ့ဟောတဲ့တရားကိုလည်းဟောလို့သုံးတဲ့သုံးထိုက်တဲ့တကုန်းကိုလည်းတော်လို့ဒီတစ်ခါကျတော့ဟိုနန္ဒဘဝနန္ဒလို့အင်းအားသုံးပြီးတော့ဟိုဖိနှိပ်တာမျိုးနာကျင်လုပ်တာမျိုးတော့မပါတော့ဘူးပေါ့နော်ဒါပေမဲ့လို့ကိုယ့်ရဲ့အစွမ်းတတိကိုထုတ်ပြတယ်နဂါမန်တိအောင်မောက်ထောင်ဆိုတာလိုမျိုးတစ်ခါတည်းမှလိုအပ်လာတဲ့အခါမှာကိုယ့်ရဲ့အရေးချင်းကိုယ့်ရဲ့အစွမ်းတတိကိုထုတ်ဖို့ပြတာရမျိုးရှိပါတယ်အဲ့ဒီအခါမှာကိုယ့်ကိုယ်ကိုဖော်တယ်လို့တချို့ကတော့မသိနားမလည်တဲ့သူတွေကတော့ပြပြောချင်းပြောကြလိမ့်မယ်ဒါပေမဲ့ကိုယ့်ရဲ့ဂုံကိုယ့်ရဲ့အရေးချင်းကိုယ့်ရဲ့အစွမ်းတတိကိုယ့်ရဲ့တကုတ်ကိုထုတ်သုံးဖို့လိုအပ်ပြီဆိုရင်တော့ထုတ်သုံးရမှာပဲအဲ့ဒီလိုကိုယ့်ရဲ့အစွမ်းတတိရှင်ကလိုအပ်ရင်လိုအပ်တယ်လို့ထုတ်သုံးရလေညီညာကြီးရခြင်းရဲ့အကြောင်းပဲပြောတဲ့ပြည့်တဲ့စကားကိုပြောခြင်းဟာလေညီညာကြီးရခြင်းအကြောင်းပဲတကုတ်ပြိုင်မသက်သက်နဲ့မကောက်တကုတ်ပြိုင်နဲ့တရားပါဟောတာလေအဲ့ဒါအောင်ကြီးရှင်ပါစုံမတော်ဘူးလားဆုံးတော့ပါပြီနော်တချို့ကလည်းပဲဟိုတရားဝကြီးကျင်းပါတယ်ဆိုလို့ရှိရင်အချိန်ကြီးအများကြီးကုန်ခံရတယ်ငွေကြီးအများကြီးကုန်ခံရတယ်ပင်ပင်ပန်းပန်းနဲ့တပည့်တော်တို့တရားဝကြီးဖြစ်မှောက်လုပ်ထားတာတရားတူတူလေးဟောရင်မတန်ဘူးဖေရနဲ့တချို့ကပြောကြတယ်ဒါကြောင့်လို့ဒီနေ့တန်အောင်ဟောပေးလိုက်တာနော်အဲ့ဒါဆိုလိုက်ပေါ့မေတ္တာပေးမကောင်းကျိုးရာမောချငြိမ်းချမ်းမီအဲ့တော့ပုံမေတ္တာပေးမေတ္တာနှစ်ခုကိုပြည့်စုံနေဆိုရင်ဒါမေတ္တာလွှမ်းနေလို့ခေါ်ပါတယ်မေတ္တာလွှမ်းမှာဟောကောင်းစင်မှာမိကုန်ပြီတဲ့နော်ခုနမေတ္တာပေးမှာကောင်းကျိုးရတာဆံပုံမှာပေါ်တယ်ပြောတာပေါ့နော်ပုံမေတ္တာပေးမေတ္တာနှစ်မျိုးပြည့်စုံနေဆိုရင်မေတ္တာလွှမ်းနေလို့ခေါ်တယ်မေတ္တာကောင်းစင်ကမေတ္တာလွှမ်းမှာငြိမ်းချမ်းမယ်မေတ္တာလွှမ်းမှာလို့ကောင်းစင်တက်ထားလို့မေတ္တာတစ်ခုလည်းမထင်နဲ့နော်အောင်ရင်းရှိပါမှာမေတ္တာရှစ်ပါးလုံးသရှင်နားထောင်ကြည့်မေတ္တာတဲ့ဘုရားမြတ်စွာဘုရားကြီးပဲဒါပေမဲ့မေတ္တာပို့ရုံတသက်နဲ့မဟုတ်ပါဘူးမေတ္တာတက်ကြတော့အခြေခံမှန်ပါတယ်မေတ္တာတက်တဲ့နဲ့အောင်မြင်ကြတာမဟုတ်ပါဘူးတက်တဲ့နဲ့တော့ဘယ်ရမှမအောင်မြင်ဘူးနော်ထက်ထက်ပါမှာ
အောင်မြင်တာဟိုတက်တက်ထက်တက်ဆိုလို့လူတယောက်နာမည်လို့မထင်နိုင်တဲ့အောင်မေတ္တာတက်တက်နဲ့မအောင်မြင်ပညာထက်ထက်နဲ့မအောင်မြင်ပါတယ်မြတ်စွာဘုရားအမြဲတမ်းကလေးကြည်အကုန်လုံးပညာပါတာကြီးကြီးပဲအဲ့တော့မေတ္တာပညာနှစ်ခုပြည့်စုံမှသာမေတ္တာတက်တက်နဲ့မဟုတ်ပညာဉာဏ်ဉာဏ်ပညာထက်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 မြတ်တဲ့ပညာဆိုတာစင်ရင်လုံးတရားတို့စင်ရင်လုံးတရားရှိတာအမျိုးအမြင်ကြီးမာတာချေချေပြည့်ပြည့်မြင်တာအတွေ့အခေါ်ယူစာမှန်ကန်တာစသဖြင့်အကုန်လုံးကြည်ပြန့်တာပေါ့နော်အဲ့တော့စင်ရှင်တို့ကအမျိုးအမြင်တရားတွေနဲ့ပြည့်စုံမှပြီးတော့အချိန်အချိန်ခံနဲ့လည်လုံးညီထွေးစွာပြောသင်ပြောထက်တဲ့စကားကိုတိမှလုံးသိလုံးထက်တဲ့အလုပ်ကိုတိမှသာလျင်ဒါပညာရှိလို့ခေါ်ပါလေခုနကနန္ဒမရဏနေ့နေ့မို့တွေ့ဘိတကူဘိညာဉ်ဝင်စားတယ်ဆိုရင်တကယ်ကြတော့ဒါလည်းပဲပညာသဘောပါပဲတကူဝင်စားတဲ့နဲ့ပညာဉာဏ်ရှိမှရတာလေအဲ့တော့အနှစ်ချုပ်လိုက်လို့ရှိရင်တော့မေတ္တာတရားနဲ့ပညာတရားဒီနှစ်အတိုင်းနှစ်ပါးနဲ့ပြည့်စုံမှသာလျှင်ရင်းချမ်းပါတယ်မေတ္တာလွှမ်းမှရင်းချမ်းပြီပြောလိုက်ရင်အတိညာပညာနဲ့ရှင်သောမေတ္တာတရားကြီးလွှမ်းမှရင်းချမ်းပါတယ်ရင်းချမ်းကြီးလို့ပြောလိုက်ရင်မြတ်စွာဘုရားရှင်တရားတော်မှာထင်ရှားဆုံးကဟိုရောဟိဏီမြေကြီးနဲ့ပတ်သက်လို့ဖြစ်ကြတာလीတာကိဝိမင်းချင်းချင်းဒါကပိလဝေကတာကိဝိမင်းနဲ့ကောလိယကတာကိဝိမင်းချင်းချင်းရောဟိဏီဆေရီကိုအကြောင်းပြုပြီးတော့စစ်မဲ့ဖြစ်ပေါ်တော့မဲ့ချိန်မှာမြတ်စွာဘုရားဟာအိုးလူနဲ့ညီညာရေးနဲ့ငါနဲ့ဘာမှမဆိုင်ပါဘူးဆိုတော့အသာမနေပဲနဲ့လက်နဲ့ကင်ပฏิပက္ခနဲ့ငါနဲ့ဘာမှမဆိုင်ပါဘူးဆိုတော့အသာမနေပဲနဲ့ဒါစစ်တကြီးနှစ်ခုရဲ့အလဲကောင်းရင်ထက်မှထက်ဝဲတက်မလဲခွေပြီးတော့ထိုင်နေတယ်မြည်ရဲ့ဟိုတချို့ကလည်းမြည်မြည်ရဲ့မြည်အလဲကောင်မှထိုင်လာလာပြီးတယ်မြည်အလဲကောင်မဟုတ်ဘူးနော်မြည်ရဲ့ကိုဆဲဖို့ထားပြီးသားဒီဆဲရင်နဲ့ပတ်သက်လို့ဖြစ်တာဆဲရဲ့အောက်ကသဲတော်မြင်ပေါ်မှာနှစ်ဖက်စစ်ခင်းတော့မယ်ဆိုတော့နှစ်ဖက်စစ်တက်ရဲ့အလဲသဲတော်မြင်ရဲ့အပေါ်တက်တဲ့နှစ်ဖက်စစ်တက်ရဲ့အလဲကောင်တက်တဲ့အပေါ်မှာတက်မလဲခွေထိုင်တာပါပြီးတော့မှမြတ်စွာဘုရားမြတ်အာရုံနဲ့တည်ချကြရှ िख ိုးကြမြတ်စွာဘုရားကတောင်မြေပေါ်ဆင်းလာတောင်မြေမှာပဲထိုင်ပြီးတရားဟောတာနော်အဲ့တော့တရားကလည်းလူရင်းအနှစ်ချုပ်ကတော့ရေနဲ့တာကိဝင်မင်းမျိုးနဲ့ဘေဟာကပို့ပြီးတော့တံခိုးရှိတယ်ရေဟာတံခိုးနည်းနည်းပဲရှိပါတယ်တာကိဝင်မင်းမျိုးကတော့အဖိုးနဲ့ကထိုက်တံပါတယ်တံခိုးဘယ်လိုမှဆက်လို့မရပါဘူးဘာမှတံမိုးမရှိတဲ့ရေအတွက်နဲ့တံမိုးကြီးမားတယ်တံမိုးမဖြတ်နိုင်အောင်တံမိုးကြီးမားတဲ့မင်းမျိုးမင်းတွေတွေဘာဖြစ်လို့အသက်စရိယာမှာလဲဒီစကားလေးတစ်ခုနဲ့ပဲညီညာရေးရသွားခဲ့တာနော်တံမိုးကြောင့်ပြောတာအဲ့တော့ရေရဲ့တံမိုးထက်တက်ရှိလူသားရဲ့တံမိုးကပိုပြီးတော့ကြီးမားပါတယ်တက်မဲ့ဖြစ်တဲ့ရေထက်တက်ရှိဖြစ်တဲ့လူကပိုပြီးတော့တံမိုးကြီးမားပါတယ်ဆိုတာပြောတာပါဒီသဘောတရားလေးရောဟိဏီတာအထင်ရှားဆုံးလေးပဲပေါ့နော်ဒါကိုနားလည်တယ်ဆိုရင်ဒါကိုကျိုးစီဝါရီနဲ့ကိုနိုင်ငံသူနိုင်ငံသားကိုလူပဲရှိမှရှိတဲ့လူသားတက်ရှိလူသားတွေနဲ့ဘယ်ရာကပူတံမူကြီးလဲကိုရဲ့ကိုကျိုးစီဝါကိုအုပ်စုတစုရဲ့ကိုကျိုးစီဝါထဲနိုင်ငံသူနိုင်ငံသားအလုံးရဲ့ကိုကျိုးစီဝါကိုကျိုးစီဝါဒီလိုတံမူပေါ့နော်နိုင်ငံသူနိုင်ငံသားအလုံးရဲ့ကိုကျိုးစီဝါနိုင်ငံသူနိုင်ငံသားတွေရဲ့ငြိမ်းချမ်းရေးကိုရဲ့နိုင်ငံတော်ကြီးကမ္ဘာလယ်မှာတည်နေချေဝါကြီးကိုနိုင်ငံဘက်ပေါင်းစုံကနေဆင်းရဲမြန်မာကြီးဆိုတာပို့ပြီးတော့တံမူကြီးမှာပါတယ်ဒါကြောင့်တံခိုးနေတယ်ကိုယ့်ရဲ့ကိုကျိုးစီပေါ်တယ်တံခိုးကြီးမာတယ်နိုင်ငံတကာနိုင်ငံသားအလုံးရဲ့ကျိုးစီပေါ်နိုင်ငံတကာနိုင်ငံသားအလုံးရဲ့ထာဝရငြိမ်းချမ်းရေးကိုယ့်နိုင်ငံရဲ့ဘက်ပေါင်းစုံတိုးတက်ရေးကိုယ့်နိုင်ငံကမ္ဘာလယ်မှာတည်တည်ထဲဝါရေးဆိုတဲ့အဖို့နဲ့ကထိတ်တဲ့တံခိုးကိုတံခိုးထားမယ်ဆိုရင်ငြိမ်းချမ်းရေးမရနိုင်စရာအကြောင်းရှိပါဘူးဒါကြောင့်ပိုမေတ္တာပေးမေတ္တာမေတ္တာနှောင်းနဲ့ပတ်သက်နောက်ဆုံးဆောင်ပေးမေတ္တာကတော့ပိုအရေးကြီးလို့ဆိုလိုက်ပေါ့မေတ္တာပေးမှာပိုမေတ္တာပေးမေတ္တာမေတ္တာဓာတ်တည်းလွှမ်းအောင်နိုင်ငံသူနိုင်ငံသားအားလုံးကိုစီကိုစီကြိုးစားကြခြင်းအဖြစ်နိုင်ငံတော်၏အများဆုံးထာဝရညီငယ်ရပါစေမေတ္တာဓာတ်ပိုမေတ္တာပေးမေတ္တာတွေကိုအကြောင်းပြုရဖြစ်ပေါ်လာတဲ့ကြည်လင်အေးချမ်းတဲ့စိတ်စတဲ့စိတ်တွေကိုလည်းကြည်လင်နေအေးချမ်းတဲ့စသည်သတိပဋ္ဌာန်၄တိုင်းဝိပဿနာရှုပွားပြီးတော့မေတ္တာဓာတ်ကိုအခြေခံဝိပဿနာတွေဆက်လက်ရှုပွားသွားကြပြီးတော့ဝိပဿနာဉာဏ်မဉဏ်ဖုံးဉာဏ်တွေဆင့်ဆင့်တဲ့နိဗ္ဗာန်ချမ်းသာကိုမိမိတို့ရှင်မှန်းတောင်းတဲ့ဗောဓိဉာဏ်နဲ့တကွာလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းရင်းနဲ့ဦးဇင်းတို့ရဲ့မေတ္တာလွန်မှညဉ့်ညမ်းမယ်ဆိုတဲ့တရားတော်ကိုဒီနေရာမှာပဲဤကုန်းချုပ်ပါတော့မယ်တရားနာပိသမားအလုံးလေးကိုချီးထားကြပါအရေးအကြီးဆုံးစကားတစ်ခွန်းနဲ့တရားဤကုန်းချုပ်ပါမယ်အဘမဒီနာတမ္မာဒီထာအဘမဒိနာမမိမလျောမဖို့မဆပြင်းပြထက်သန်မင်္ဂန်သောတတိတရားရှင်တမ္မာဒိထသီလတမ္မာဒိပညာဥစ္စာသောဒိဋ္ဌာသုံးပါးတို့ကိုကိုစီကိုငါပြည်စုံအောင်ကျူစွာအာထုတ်နိုင်ရပါစေကုန်တတိအာဒုသာ
ပြင်းပြင်းပြတာလေကုသကောင်းမှုတွေအားယူပြီးတော့ဆုတောင်းရအမြဝေချာရအောင်အဲ့တော့ကုသပြုကြတယ်အမြဝေချာရဆိုတော့အမြဝေတဲ့အထဲမှာလည်းပဲဒါအားလုံးဓာတုခေါဏံပြောမယ်ဆိုခုနကတည်းကဥလူမောကလည်းပြောသွားတာပေါ့နော်ဥစဉ်လူကလေးလူကြီးတွေအများကြီးအောင်ဆိုပြီးတော့ပြောသွားတယ်အဲ့တော့တော့သာဝရကြီးရဲ့ရှင်မကြီးတွေဒါချက်သေးလေးတော့ဥရောပုဆိုပြီးတော့ပြီပေါ့အဲ့တော့အများကလည်းပဲသာသနာ9000ဆိုပြီးတော့ပြောကြတာဆိုတော့လေသာသနာတကယ်တော့9000နှစ်ပေါင်း9000ဒီပဲတကယ်ဒီမှာတော့လည်းမဟုတ်ပါဘူးနော်အဲ့တော့ပြောလို့ဆိုစင်ရသာသနာ9000လို့ပြောကြတော့နောက်ထပ်1000လည်းတော့9000ပြီးတော့မှာပေါ့အဲ့တော့ဒီကနေ့တရားနာပိဋကတ်လူတိုင်းရဲ့ဓမ္မပူဇာအားလုံးကိုတထရရေးရှင်မကြီးတက်လူတိုင်းမှာလည်းထပ်ရှိပြီးတော့ပေါ့နော်တရားနာပိဋကတ်များအားလုံးလူတိုင်းရဲ့ဓမ္မပူဇာကိုနောက်ထပ်ဥစဉ်ရဲ့တရားနာဝကမ္မရည်နဲ့ထပ်ရှိပြီးတော့ထာဝရရည်ရည်စီရင်မကြီးတွေတက်သိန်း1000ထပ်မှန်ပြီးတော့လူထမ်းပါလေအဲ့တော့သာသနာ9000နဲ့ကိုက်သွားတာပေါ့နော်အဲ့တော့အမြဝင်ရတာလည်းပါတော့မှာပေါ့အဲ့တော့အားလုံးပဲလဲဆိုပါဣဒံမေပုံညံနိဗ္ဗာန်တပစ္စယောဟောတုဘုရားတပည့်တော်သူယနေ့ယခုပြုလို့အားထုတ်ရသောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ဝိယဝိသကုသိုလ်ဓမ္မတဝနာကုသိုလ်ဓမ္မဒီလနာကုသိုလ်အစရှိသောကုသိုလ်ကောင်းမှုအစစသည်စည်ငြိမ်ရာနိဗ္ဗာန်ချမ်းသာ၏အထောက်အပံ့ဖြစ်ပါစေသတည်းဤကောင်းမှုတို့ဤအဖို့ပါကားကိုဤပဝင်းကျင်၌ရှိကြကုန်သောပုဂ္ဂိုလ်တ ত্ত্ব ဝါများနှင့်တကွာစေတဝလာနန္ဒ၌ရှိကြကုန်သောလူနည်းမြမတ ত্ত্ব ဝါအလုံးတို့အားအမြပြီဝေပါကုန်၏အမြရရ၏တတဝါလုံးကိုစိတ်နှရှာခြင်းမချမ်းသာ၍လူရာဆန္ဒပြဝရပါစေအမြဝီလိုက်ဟာလုံးကြာကြာမြာအမြာအမြာအမြာရောမူကြပါကုန်လုံးအမြာအမြာအမြာယူတော်မူကြပါကုန်လုံးသာဓုသာဓုသာဓုအစစ်စင်ကအရာဗုဒ္ဓသာသနာစိတ္တတထုသုံးရင်းဆိုပြီးဓမ္မသဘင်ယုတ်တဲ့ရန်ဖြစ်ပါသည်တို့ဖြစ်ပါ၍ကြောက်တော်မူလာရကုန်သောဆရာတော်ရှင်သူမြတ်များနှင့်ဓမ္မမိတ်ဆွေပေါင်းတို့ကဗုဒ္ဓသာသနာစိတ္တတုသုံးရင်းစီဓမ္မသဘင်ယုံသိမ့်ပြီးတော့မူကြပါရန်တောင်းမှဆောက်ထားပါသည်ဆရာတော်ရှင်သူမြတ်တို့ဗျာဗုဒ္ဓသာသနာစိတ္တတုဗုဒ္ဓသာသနာစိတ္တတုဗုဒ္ဓသာသနာစိတ္တတု